မင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေပရိသတ်ကြီးရေတိုင်းဆောင်လေးများဖက်ချမယ့် channel ကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဒီကနေ့မှနားဆင်ရမယ့်ဇာတ်လမ်းကတော့ဆိုင်းရီးသူဝနအောင်ရေးသားထားတဲ့ဓာတ်ပုံမြင်ဆိုတဲ့အတိုင်းဝတ္ထုဇာတ်လမ်းလေးပါရှင်။ကဲဒီတော့ပရိသတ်ကြီးရေစိတ်ဝင်စားဖွယ်ရာဇာတ်လမ်းလေးစီကိုတူလိုက်ပါလို့နားဆင်ကြည့်အောင်လားရှင်။ညာလောင်ဝါဆိုရင်ကောင်းကင်ပေါ်မှာထိန်ထိန်သာနေတယ်သို့တော်လေထုထက်သိသည်စွာဖြင့်ကြာဆဲနေသောစင်းနေများကြောင့်လောင်ဝန်းကကဘာမီပြင်အောင်ကောင်းစွာအလင်းရောင်မပေးနိုင်ပါ။ဆောင်းကြ၏မြောက်ပြန်လျာဆိုရင်ဓာတော်ပမာထမြန်လာပေတယ်။ဆိုးရွားလွန်းလာသောရာသီဥတုထိုင်ကိုခံစားရင်ရှင်ချမ်းကြေးရွာသူကြေးရွာသားများဆိုရင်အိမ်မောကျနေပြီ။ညသည်တစားတစားအိုမင်းရင်ရော်လာပြီ။ဓာတော်ပမာထမြန်လာတဲ့ရေခဲစာရေမုံတို့အားဆိုရင်မြောက်ပြန်လေးနဲ့တူရောထွေးပါလာတယ်။ရှင်ချမ်းရွာစုံတွင်တိတ်ဆိတ်ခြင်းကပူရိပ်ကြီးစိုးနေတယ်။ထိုချိန်မှာအဝေးစီမှပြေးလွှားလာသောခြေတန်တန်ကတိတ်ဆိတ်သောညဉ့်ရံကိုဖောက်ထွက်ကထွက်ပေါ်လို့လာတယ်။ခြေတန်နဲ့တူအဖြူရောင်လူရိပ်တရရဆိုရင်ရှင်ချမ်းကြီးရွာ၏မြောက်ဖက်သို့ဦးတည်ပြေးလွှားနေတယ်။လောင်ဝန်း၏အလင်းရောင်ကြောင့်ထူလူ၏မျက်နှာကိုထင်ရှားစွာတွေ့မြင်နိုင်နေအသက်30ခန့်ရှိသောလူလက်ပိုင်းအရွယ်ဖြစ်ပြီးဤမြဆိုးဝါးလာသောရာသီဥတုတွင်သူ၏ခန္ဓာကိုယ်ပေါ်၌ပါးလွှာသောအဖြူရောင်ဝတ်စုံတစ်စုံသာဝတ်ဆင်ထားလေသည်ယခုချိန်တွင်သူတို့လုံခြုံနှွေးထွေးသောနေရာတစ်ခုသို့ရောက်ရှိရန်အလွန်ပင်အရေးကြီးလိုနေသည်ဒါကြောင့်ရွာကလေးစုံရှိမီးရောင်ပြပြထွက်ပေါ်နေသောအင်္ဂလိပ်စီသို့ဦးတည်ပြေးလွှားလိုနေသည်မကြပါအင်္ဂလိပ်ရှိကိုရောက်ရှိလာပြီးအင်ရှင်တို့အင်ရှင်တို့တိတ်ဆိတ်သောညရန်တွင်သူ၏တန်ကကျဲလောင်စွာထွက်ပေါ်လာသည်အတန်နှင့်မရှိမနှောင်းပါပဲတစ်လုံးအင်္ဂလိပ်တကားပွင့်သွားပြီးအညိုရောင်ဝစ်ဆင်ထားသောလူတစ်ယောက်လှမ်းထွက်လာသည်သူဟာဆိုရင်အဖြူရောင်ဝစ်ဆင်ထားသူကိုစူးစမ်းသလိုကြည့်ကခင်ဗျားဘယ်သူလဲကျုပ်နာမည်ရှောင်ကျင်းမဘာကိစ္စရှိလို့လဲကျုပ်ကခေးသွားတယောက်ပါအပြင်မှာနှင်းတွေတိတ်ကြနေလို့ဒီတ냐တာခင်ဗျားတို့အိမ်မှာဒဲကိုခွင့်ပြုပါဟုတ်တယ်အပြင်မှာတိတ်အေးတယ်ခင်ဗျားဒဲကိုဝင်တော့ရပါတယ်အိမ်ထဲကိုဝင်ပါဗျာကျေးဇူးတင်ပါတယ်ဗျာအဲလိုပြောပြီးတစ်လုံးအိမ်ထဲကိုလမ်းဝင်သွားတယ်အင်္ဂလိပ်ထဲမှာဆိုမီးလင်းဖို့တခုဖို့ထားသည်ကိုလည်းတွေ့မြင်ရတယ်မီးလင်းဖို့ကြောင့်အင်္ဂလိပ်အတွင်း၌နှွေးနှွေးထွေးထွေးရှိလို့နေတယ်မီးလင်းဖို့နေပြီးမှအမျိုးသမီးတယောက်ထိုင်နေတယ်အမျိုးသမီးဤပေါင်ပေါ်မှာတနှစ်သားအရွယ်ကရှိကလေးငယ်တယောက်အိပ်ပျော်လို့နေတယ်။ဒါအပြင်မီးလင်းဖို့ပြီးရှိကျန်းပြင်ပေါ်မှာဖျားတစ်ချက်ခင်းထားတယ်။ထိုဖျားပေါ်မှာဆိုသုံးနှစ်သားကရှိကလေးတယောက်နှစ်ချိုက်စွာအိပ်ပျော်နေတယ်။ထိုမျိုးသမီးကနှင်းရည်များဆူရွှဲနေသောရှောင်းချင်းကိုကြည့်ကဂရုဏာတန်အဖြစ်အညိုရောင်ဝစ်ဆင်ထားသူကိုလမ်းပြောလိုက်တယ်။အခုသူ့အတွက်အဝတ်စားတစ်စုံပေးလိုက်ပါ။နောက်ပြီးအရက်တိုးနဲ့စားစရာလည်းပေးလိုက်ပါဦး။ရှောင်းကျင်သည်အဝတ်စားရီကိုလဲလဲ၍ဝတ်ဆင်လိုက်တယ်။အဲဒီနောက်အယိုးကွေးမတက်အေးစိတ်မှုကိုကောက်ွယ်ဖို့ထိုးလူပေးသောအရက်နှင့်အမဲကြော်များကိုယူ၍စားတောက်လိုက်လျော်တယ်။အမျိုးသမီးကရှောင်းကျင်ကိုကြည့်ပြီး"ကျမရဲ့နာမည်ကလူမေလို့ခေါ်ပါတယ်။သူကတော့ကျမရဲ့ခင်မချမ်းစီပါ။ကျမတို့ကိုမိတ်ဆွေလို့သဘောထားနိုင်ပါလိမ့်ရှင်။ဟုတ်ကဲ့။ကျုပ်ရဲ့နာမည်ကရှောင်းကျင်မခေးသွားရင်မိုးချုပ်သွားလို့ဒီတ냐တာဒဲကိုကွေတောင်းခံတာပါ"တကနာကြမှာတော့စားတော့ရပြီးစီးသွားတော့ကြောင်းလူမိကချမ်းစီကိုကြည့်ကအခုညင်လဲတက်လာပြီဧည့်သည်တို့အိယာပြင်ဆင်ပေးလိုက်ပါဦးမိတ်ဆွေတို့မီးလင်းဖို့ပြီးမှာပဲအိယာကိုပြင်ပေးမယ်ရပါတယ်နော်ရပါတယ်ဗျကျုပ်တို့နဲ့မိတ်ဆွေတို့ပြင်ပန်းနေပါပြီအခုလို့တဲကုတ်ကိုရတာကိုပဲကျေးဇူးတင်ပါတယ်ဗျတကနာကြမှာတော့လူမိကနှုတ်ဆက်ကကလေးငယ်ကိုချီပူပြီးအတွင်းဘက်မှာအခန်းစီသို့ဝင်သွားတော့တယ်ချမ်းစီသည်အိမ်ကားများကိုလိုက်လံဆက်ဆေးလိုက်ပြီးလုံခြုံစွာပိတ်လျက်ကျန်ကလေးတစ်ယောက်ကိုချီပူကအခန်းတွင်သို့ဝင်သွားတော့တယ်။အလင်းရောင်မေးမိန်တော့တော့လေအနှွေးထက်ပြပြမတော်ပါ။ရှောင်းကျင်မှာခရီးပန်းလာခဲ့ခြင်းကြောင့်တဖြည်းဖြည်းမျက်ခုံများလေးလံ၍အိပ်ပျော်သွားလျော်တယ်။ဝင်းကျင်တစ်ခုလောက်တိတ်ဆိတ်နေတယ်။တိတ်ဆိတ်လုံလာသောအခြေအနေကြောင့်ရှောင်းကျင်ရုတ်တရက်လန့်လို့လာပြီးသူအတွင်းဘက်ကိုလမ်းကြည့်လိုက်တယ်။အတွင်းဘက်မှာဆိုမောင်မဲနေပြီလူရိပ်လူရောင်မတွေ့ရပါထိုစင်မှာပင်အဝေးမှာမြင်းခွတန်တဲတဲကိုကြားလိုက်ရတော့ဟင်မြင်းခွတန်တွေပါလားသူ
အိယာထဲမှာလဲနေရစက်ကနေထထိုင်လိုက်တယ်။တစက်ထဲမှာပင်အိမ်ရှိကိုထွက်ဖို့ဟန်ပြန်လိုက်စဉ်မြင်းကွာတန်တွေကတစားတစားကျေလောင်လာတယ်။အိမ်ကလေးနေလဲနီးကပ်တည်နေနီးကပ်လာတယ်။ရှောင်းချင်ရဲ့ရင်နဲ့လှလှရှာရှာဖြစ်သွားပြီးချက်ချင်းပင်ပတင်းပေါက်ကိုဖွင့်ကအပြင်သို့ထွက်လိုက်တယ်။ပဝင်းချင်းကိုအကဲခတ်ကြည့်လိုက်ရမြင်းကွာတန်ကြားရတော့လဲမောင်နဲ့မဲမဲဖြစ်တော့ကြောင်းဘာမှမမြင်တွေ့ရပါသူဟာရှိရှိဝေးဝေးစဉ်းစားမနေပဲကုဖော့ပညာကိုအတောင်းပြုရင်းအိမ်ခေါင်းမူပေါ်သို့ပေါ်ပါစွာခေါင်းတက်လိုက်တယ်။ထို့အခါအနောက်ဘက်စီမှဒုံဆိုင်နှင်လာနေသောမြင်းစီသမားတစုအားတွေ့မြင်လိုက်ရတော့တယ်။မြင်းခွအတန်းများကျဲလောင်စွာထွက်ပေါ်လာပြီးမြင်းစီသမားတစုဟာဆိုရင်အိမ်ကလေးအနီးသို့ရောက်ရှိလာတယ်။ယခုချိန်ရောက်မှအိမ်ခေါင်းမူပေါ်မှဆင်း၍မဖြစ်တော့သောကြောင့်အိမ်ခေါင်းမူပေါ်၌ဝင်နေလိုက်တယ်။ထို့အခါတကားဖွဲ့ဆန်းကျဲလောင်သောစကားတံများထွက်ပေါ်လာလေ။တစက်ထဲမှာပင်မိအောင်များထွက်ပေါ်လာပြီးခြံစင်နှင့်လူမေတို့၏စကားတံများလည်းထွက်ပေါ်လာသည်ကိုကြားလိုက်ရသည်။မြင်းစီသမားမှာငါးယောက်ဖြစ်ပြီးရှောင်းချင်းတွေးနေတယ်။မြင်းစီသမားငါးယောက်နဲ့နှစ်ယောက်မှာမြင်းပေါ်မှာဆင်းလိုက်ကြပြီးကျန်သုံးယောက်ကတော့မြင်းပေါ်မှာပဲဆက်ထိုင်နေတယ်။မြင်းပေါ်မှာဆင်းလာသူနှစ်ယောက်ကခြံစင်ခင်ဗျာဒီမှာပုံနေလို့လည်းပိုးပဲအခုချက်ချင်းထွက်လာခဲ့စမ်းအိမ်ထဲကိုချောင်းမြောင်းတိုက်ခိုက်ဖို့တော့မကြိုးစားနဲ့အပြင်ကိုထွက်လာခဲ့ပါရင်းစကားတံများကိုကြားလိုက်ရတော့ခါရှောင်းချင်းကြောင်အံ့အံ့ဖြစ်သွားပြီးမင်းစီသမားများနဲ့ခြံစည်းတို့မိတို့မိဘဆက်ဆက်နေသည်ကိုစဉ်းစားမရဖြစ်နေမိတယ်ထို့စင်မှာပင်ခင်ဗျားတို့ချက်ကိုတတ်တတ်မအထင်လွင်နေတာပဲတစ်ဆက်ထဲမှာပင်ချမ်းစီထွက်လာပြီတိုက်ကြရဲ့ညာတန်များပြီးကတခဲနဲ့ထွက်ပေါ်လာသည်ကိုကြားလိုက်ရတယ်။ဒတိငှချိန်လေးမှာပင်မြင်းပေါ်၌ထိုင်နေသူ၃ယောက်ကလည်းလမ်းထဲကိုစီဆွဲထုတ်ပြီးမြင်းပေါ်မှာအခုံဆင်းလာသည်ကိုတွေ့လိုက်ရတယ်။ဒုက္ခပဲချမ်းစီတော့ဘေးတွေ့ပြီထင်တယ်။ရှောင်းချင်းစိုးရိမ်ဘူပန်ကနေညူမိတယ်။သူ့ပေါ်ဂျေဇူးရှိသည့်အတွက်ဂူညီရန်လေးစိတ်ကူးမိတယ်။ဒါကြောင့်ပုံကွေနေရာမှာထွက်ဖို့ဟန်ပြန်လိုက်စင်မှာချန်စီဤစူရှာကျဲလောင်စွာထွက်ပေါ်လာသည့်အတန်းကိုကြားလိုက်ရတယ်။ရှောင်းချင်းဤတကူလောင်တောင်းတင်းသွားတယ်။ရှင်တို့တရားလုံနေပြီ။စကားတန်နေတူလူမေအိမ်ထဲမှထွက်လာတယ်။သူမရင်လက်ထဲမှဓာတ်တလက်လဲပါတယ်။လူမေခင်များတို့နှစ်ယောက်ကျောက်တုကိုမလိန်တပတ်လှုပ်သွားတာပဲခင်များတို့လည်းရှင်းမထားဘူး။မြင်းစီသမား၅ယောက်မှတယောက်ကလူမေကိုစတင်၍တိုက်ခတ်လိုက်တယ်။လူမေကလည်းပြန်လည်၍တိုက်ခတ်လိုက်တယ်။တိုက်ခိုက်နေရင်မလူမိကရှင်တို့ဘာအတွက်လာလဲဆိုတာကျမသိတယ်ရှင်တို့အလိန်ခံနေရတာကျမတို့ကရှင်နှစ်ကိုမလိန်တပတ်လို့စီအကြောင်းမရှိဘူးဒါဆိုရင်မင်းတို့နှစ်ယောက်ကဒီရွာလေးမှလာပြီးဇက်မြုံနေရတာလေမင်းတို့နှစ်ယောက်ကကျတို့လိုက်ရှာနေကြပြီသူတို့တည်အဲ့လိုပြောပြီးလူမိကဝိုင်းရတိုက်ခိုက်ကြတယ်ငါးယောက်နဲ့တယောက်ဖြစ်နေတော့ကြောင်းမိတို့များမရှင်နိုင်မရှင်နေတယ်မင်းစီသမားများဆိုရင်အညိုကြီးစွာဖြင့်တိုက်ခိုက်နေကြတယ်ရှောင်းချင်းသည်သူတို့ကိုကြည့်၍ဤသူလောက်ရမှန်းမသိဖြစ်နေတယ်။မတဲမကွေညီညူတန်တဲ့သူလူမေသည်မြေပေါ်သို့လဲပြူကျသွားလေတော့တယ်။မြေကြီးသမားများသည်ယခုမှကျေနပ်သောဟန်ဖြင့်ရှီမော၍မြေပေါ်သို့ခုန်တက်ကဒုံဆိုင်ထွက်ခွာသွားကြလေတော့တယ်။ချမ်းစီသည်အသက်ဝိညာဉ်ကဲမဲ့စွာဖြင့်မြေပေါ်တွင်လဲကျနေပြီးလူမေသည်လည်းမြေပေါ်တွင်လဲကျနေတယ်။သို့တော်လည်းသူမသည်အသက်ဝိညာဉ်ချုပ်ငိမ့်ခြင်းတော့မရှိသေးပါ။သူမရဲ့နှပေး၌ဒူးထောက်ထိုင်နေသောရှောင်းကျင့်ကိုအာကူတကြီးမော့ကြည့်ပြီး"ကျမကိုကူညီပြောပါညီမ၊ကျုပ်ဘာကူညီပေးရမလဲ။ဒါ၊ဒါလေးနှစ်ယောက်ကိုစောက်ရှောက်စိတ်ချပါ။ညီမကလေးနှစ်ယောက်ကိုကျုပ်စောက်ရှောက်လိုက်ပါမယ်။ဝမ်းဝမ်းသာလိုက်တာရှင်။သူတို့ကဘာဖြစ်လို့ညီမတို့ကိုရရဆက်ဆက်တိုက်ခိုက်ရတာလဲ။သူတို့အကြောင်းတွေကိုနေပြတော်စီကျမတို့တည်င်းပို့လိုက်တယ်ဆိုပြီးအထင်လွဲ။သူမသည်စကားပင်ဆုံးအောင်မပြောနိုင်ပေခေါင်းငိုက်ဆိုင်ကြသွားလေတော့တယ်။ရှောင်းချင်းသည်အိမ်ကလေးအတွင်းသို့ပြန်ဝင်လာ၍အသင်တွေ့ရသောပေါက်တွေးကိုယူကချန်စီနှင့်လူမီတို့၏အလောင်းကိုကောင်းမွန်စွာဗေးမြုပ်တချို့ပေးလိုက်တယ်။အဲဒီနောက်အတွင်းဘက်အခန်းသို့ဝင်၍ကတင်းပေါ်၌အိပ်ပျော်နေသည့်ကလေးနှစ်ယောက်ကိုပူချီလိုက်ပြီးထိုအိမ်ကလေးတစ်လုံးစီမှကြောက်ခိုင်းကထွက်လာခဲ့လေတော့တယ်။ထိုချိန်တွင်ရောင်ဒီများလေးအရှိတ်မှပြူအံလာလေတော့တယ်။လေးပြီလေးကြီးများဟွေရန်တိုက်ခတ်နေတယ်။ကောင်းကင်ဘုံ၌တိမ်ညိုတိမ်မင်းများလေနှစ်တူလွင်မျောနေတယ်။မိုးသားတိမ်လေးလှုပ်ခင်းသွားသည့်တကနာတွင်
兄弟问了道：“哪样偏在哪里？”哪样偏在哪里呢？毛地长得到边边来，山梁树边的特别苗，保暖于在朝来转，急忙拉到山人家的楼内，陈文姐姐的哥哥对面也别来。这是天马呗？在朝转时，山人西头里面说情感来的，爸爸端来到七蛋苗，抓包拉的过来砸了牙的。绿叶的姑娘说：“来那朵绿苗来的喽。”特别名字马片语，三英吉安尼都要写哪里多人？六月的三英吉安尼都要哪地带？立刻呢，别多里的。三英吉都要找，找哪个的名马不得呗？叫人的干部嘛，一波车上鱼，我让他跑到口袋来的。出路嘛，这公路安尼样为啥哩个为三他比？刚无奈，他毛子啷个来上他的？对一看嘛，他的来才衰他的。出差一趟有吗？满皮你到这等那的搞，帮得他穿出差嘞。出那样路也要算，毛衣照样都里面算干来的。对面老手嘛嘞，一样的配备到位，收下来嘞。对收下到这个，三爷问的干嘛子不来？才说他的计划三宝的苦度要许多嘞。三宝宝嘛，是能够爷爷面对面来呢。的天机，江山三爷。安尼样会生差多的，这个马子安尼都请个月，这上的苦皮，格啷个碰来的？这个哪家马路？这个马子年头上碰到的，都一转眼就要到，这个马子我偏生差来的。我这话林阳比较会多多讲，一转眼来忙的偏你的，小弟安尼样会生差多的，楼下木个年头拢那边的，阿忙多的呢，你那算是多的阿伯。天马马扬了昂背，阿那样会生他都个老乡来你的。这个哪咋马路？阿看的看是狗咬谁那边？图看的看过来，阿是这个马子泥土，绿绿鼓鼓边破烂开的。再往东，阿看上的狗撇的路，阿看伊阿是白头男，隔天的老西边，隔天婆妈就露的腰，奶奶猜猜阿毛长的这个对面伢的。阿那样会生他都，东山门那边，隔天阿泥土，谁给你钱给到的？来这拍阿婆苗呀，看来出他到大学头有赶上他比拍照，对面伢的。大样嘛，你样给都闻了照片里的。阿那样会生他都，隔天某阿泥土个靠半步，还变来的，多多哩，七千，那边有个阿泥土那边个大片头插来的，这是天马呗。这天马，真是。就讲路地下我打招没说，白罗马勒场面没得钱，打仗哎呀的样的，他来帮我们呀。一边你到头的，谁肯来弄多哩罗哩？俺那样我先查对阿面了，太难多安睡的。都多哩，那片马是个蛋，穿破烂多卡，早有太难不给买你哩。兄弟，这个打来没说，给面转。老太，要是我们这口都多那个乱呗，爸妈出差了嘛，好不？一时时打杂的，盘看来高没，见面不露马皮，不露耐多巴布。俺那样会生他都一看那个，啥个人都看到了，都看他到他嘛，给他毛细路那边的，俺那眼观察你的，都看那马边，给他毛毛驴个有钱，便宜差来的，这三天马边，一些呢，俺老板都冷出多了，这人家爱米多多，俺那样会生他都一东边木家里来面那里，在这边，空竹啊，他皮盘差来的。一些变了多大只嘛，空出来多多多啊，不搞这个乱炒大饼，给人家一个那半边昂半茶来多嘞。兄弟，看明来少来把喽。都一时个阿蛋嘞，不是没那毛病，里边里的嘛，没样样有钱出包拉嘞。阿看瑞那，里边你们查，零零千千别多多看，阿看瑞那，里面人那个是阿爹干上他家做的，都是跟水泥厂的个对面来呀嘞。俺那样会生他多着，老王庙里没他多，一片片的烟塞堆来压在背。隔天宝妈搞出来大堆是疙瘩，全包那边。这话你比我谁留来的？没也没，这下路子嘛，兄弟，俺可真要啥呗？今年俺走盘来把呗。兄弟，米多面没得难着吧？搞爱塞吃个，俺盘看来压力大嘞。今晚到看的那，不离我家面，是你的家，看见他嘞？阿看来是十八年，六年要面对青山台内站嘞。
เตี้ยมาเสียงอย่างเวสามีก็เวสันทับีสีเดียดจางกูอังวิตาทองทองท่าลาดีดีมาเพียดะพวานิดีซาเปลิงาไลซานิตุเดียวอีเชื่อเตียงมิวชิตาลูยังยีทำยาตุเดียวเพียจังเลยมียงเพียตีนายไปดีโทรลูมาสบวยกูนายนิชิลามยาทันเกฮันตุเดย์โทรลูมาซีจิเป็นเพียดีซีจิตีตุยชิตาเดนายไทนิโตตัดทีจีเจนสันกูอเกะกะจิไลเดย์ เจ้าสุดในใจเปล่าโน้มอยน่ะดีใจจบมีที่ได้หูช่องนี้แล้วไปเจ้าสาวลืมตามาเชื่อเสียงเอ็มตันเจ้าเสียงก่อนในรถเตรียมจีนีราเชื่อเสียงเตรียมจีนีเราอันแม่ไม่ที่เนี่ยเท่มาตุลาเช้าจังลุงอาอยากตีแกจ้าไปท่านในสกามาสันไม่ยอมไปตัวขี้มีสิวลาไปแล้วจังเลยไม่สุดเลยจ้าไปลุลบอยู่เตรียมยาเกล้าเลยท้องเสียงใจสกามาในใจไป เจ้าสันติฉันตาจัวว่าตลุอาศัยตัวกลางตัวปีปีดาวเวนชิติซีเจนจูทันตุทายใหญ่เสียตัวปีอากูนีดาวแข็งแกลีเลยวีบอกเปล่าวีเปย์ป้ามาสูบเช่นไหนเนี่ยมาล่ะเจ้าก็ตัวมีอะไรปูปีปีไหนเดี๋ยวนี้ประตูปีอย่างมาเลยฮะดาวมาเปล่าเปล่าสิเนี่ยเปล่าพับเชลูเลยเจ้าอยากเสียตัวเรียตัวรู้ยังลองจอยลีทามาตัวบ่จาราเปล่า เขมย่าดาวเวนติดใจเรื่องเดียวสวยทุกพบเปียเปียแต่ในสุราโกน่าเลี้ยงกันก็ไม่ยอมเสียใจที่ติดใจติดหาตัวดูใจโลกาตาเดียวพี่ยามไม่รู้เจ้าเทนัยตัวประตูเลสุราเจ้าติดใจเนยยอมเสียงอูพันยองเนยดูใจโลกาติเป็นสิทธิ์ตัวรามเขาผู้วันนี้มาเดียวเป็นนี้เนี่ยมาเจอยอมมาเปียไหนมือตัวเจ้ากูเกินเงี้ยเลยด่าเจ้าตัวเจ้าสู้ใจกูเลยยอมมาไปเขมย่าติดใจเนาะกูว่าตากูสงสารอยู่ปะเขมย่าเอ็ดไปเชื่อเชื่อเราเจ้าจังในตัวเดียวเขาละ ก็ไม่เลยตัวเจ้าพบยายทายยันชาวมาด้วยเจ้าในยามเขาละเจ้าว่าแต่สงสารอยู่ไหมเจ้าตัวที่เอาอุบลีบอกด้วยอันนี้ไปกูนี่บอกเจ้าในตัวเรศรอเขมยาไปร้องมาเลยไม่แน่ที่เอาอุบลีกูไม่เก็บจุลายเจ้าตัวในยันสายยามมาไปทุเจ้าแค่นั้นก็เปลี่ยนตัวไปลูกเดียวแล้วเวลาละกูจุลายเดย์ทุเรศมาไม่ยังเป็นเช่นเดย์เสียใจก็เจ้าสั่งอยู่จีก็แกเจ้ามาเล่าด้วยชีวิตเลยเขมยาตัวไม่สวยตัวไหนมาไป เจ้าสั่งเลยชัดเจนไปทายามาทาไปนอกจากจะกาสูกาทว่าตัวรู้เองไอ้นี่นะไม่ยันดีสีเจนเชิดตัวชาวลาบีแล้วนั่นเป็นสกาการว่าจุไรเดย์สีเจนก็นอกจากจะนอรูปันสยามเมตัวตัวเว็บเชลานายเนยตัวเป็นลูกสาวมิวเลสุระเจ้าเลยเจมีบาร์เลยทายไหมตัวก็เปลี่ยนไปใครบ่เราเล่าเดตตีเท่าทายเลยรู้ดีเดียมเขาละเก๋ทายทายไปแล้วเจ้าสั่งเชนี่ก็เปลี่ยนมาเอาโอเค จะไปด้วยตัวกูเสียในมาวะตัวใหญ่ทายาเลยตัดตาเจ้าแกงต่อมาไปตัวจะรอเจ้าเสียก่อนในสุราคู่มาไปเจ้าโจนอเลยเจ้าดูดีตัวเลยเสียมกังเสียไปเขาบาดเจ็บตัวเป็นลมมะเป็นลมยาวไหนมุสุราตีไปไหมเลี้ยจ่าต่อเลยที่คู่กันได้ใครแค่บาดเลยตัวเล็กเจ้าจะนอนรู้ลุงอาเจ้าตาสองปีเชี่ยวเทียนยาเกเรลีมีอาตมาลีตามาเจ้าเจ้ามุสุยตัวหัวเชี่ยแผ่ไม่บุ่มเลยรอบุอินลี ตัวจ้วยตีแรงอ่ะเลยพี่จะชาบ้ามาชิมาหมอบุตัวจ้วยใส่ชายาบิสุรอเจียนยามอยู่กับพี่พี่ตีแรงใกล้สาวเลยก็ไม่ใส่พี่ก็ลุกเชนเลยไม่รู้งาเทนัยเสียยองเสียงคิดเรื่องมหัศลุตัวกูก็มีปีเดียดที่จะนอนที่มาเวนิจมาตีเลยอ๋อไม่อยากเล่าดังไม่สวยนี่นะกูตัวกูมีอย่างพันนายแค่พี่เบจะนอนรีกูจู่ไม่อยากสลบไปสิงาใส่เทมาร์โรไม่ใช่เลยจ้วยเจียนยามอยู่มากระตังกันในดูพี่ก็มีเนตีเนย ชงเสงก็มีปีติที่สังเจริญตัวเลยเจียนยามอยู่ตัวเพียงตัวบุสมเชลลาลีโรเลยก็มาวิเศษที่นี่ยันนี่เวจะนอนตัวว่าไหมเอ๊ะไม่หมดทางสุระเปียวยามันนี่เปียวยามันนี่ยามเป็นเผาละเก๋เป็นตัวไหนไหมมีอะไรอุ้ยโยการว่าผิวบีอาการด้วยมาทับขวาลาเกเรตัวอีเจริญยามาในกุยลีลาในลีโรเลยแต่ก้าเข้าตันทับบอลาเลยจูบันสุดดี สักเนธากะจะก้าวเพื่อนไปไล่เดจะก้าวเพื่อนตัวบีเอพยัญชนะมาเย็นในตัวเมียเนาะจูบันดีพอมาพยานในละอ่ะวันตาตัวเราเลยฮิเอโกจิไม่ยังมาละจะน้อยกูลาเลียละเทวินเลยเชื่อชีลาดีเอเดมาไม่ยังเป็นเช่นเดงานนี้เนี่ยจะก้าวเบี้ยวยานในในชิลูลาเกล้าบ้างานนี้อะไรมาละอาบาริโกจิไอเนวเวมาอ๋อจูบันเดียวทายเกมยาเพียงเซนเบบีจะเซเทมาบีตัวเองมีบางอย่างในเลยไม่เซเป็นไรเดจ้าจะน้อยพี่เจนเหล่านี้ไม่อ่อนเลยมาจ้าเราจะน้อย จ้าเราจะน้อยเสียเลยเขาเด้อกูเลยเขาเด้ไม่ยังสุดาบาเพ่เพ่เจ้าเราเนี่ยอ่อนเลยยังดูดีไม่ยังกูพิงงานสัวนอกเสียจู่จู่จ้าเลย
သူတို့သည်မင်းရမအကြောင်းရှိ၍လာခဲ့ခြင်းဖြစ်မှန်ရိပ်မိလိုက်တဲ့အတွက်အလိုက်သည့်စွာဖြင့်ကျင်းလုံကထိုင်ရာမှထားလိုက်ပြီ။ကဲ၊သားတို့စကားပြောနေကြအောင်ဖေဖေတို့သွားပြီးတော့အနားယူလိုက်အောင်မေဟုတ်ပြီလား။ကျုပ်တို့ကိုခွင့်ပြုပါအောင်။အေကန်နဲ့မှဆိုနှစ်ယောက်တည်းကြံရည်တော်မှာဂျူးပန်ကောင်။အခုကြည့်ဒီယိုလာခဲ့တာအကြောင်းတစ်ခုခုရှိတယ်ထင်တယ်။ဘယ်လိုကိစ္စများလဲပုံမှန်လည်းပြောနိုင်ပါလေဗျာ။ညီလေးပြောတာမှန်တယ်။အခုကြည့်လာတာတကယ်ကိုအရေးကြီးတဲ့ကိစ္စရှိလို့ပါ။ဘလူကိစ္စများလဲဟင်16ရက်နေ့မှာရွန်စိန့်ကိုကုမျက်မယ်မဟုတ်လားဟုတ်တယ်လေဒီကိစ္စအတွက်အဆက်ဆက်အရာရာအဆင်သင့်ပြင်ဆင်ထားပြီးပြီပဲအဲ့ဒီချိန်ကြုတ်ဒီမှာရှိနေမှာမဟုတ်ဘူးကျင်းရံမြေကိုရောက်နေမယ်လက်ဆက်တတော့ဒီကိစ္စအတွက်အကိုကြီးကစိတ်ပူနေတာကိုစိတ်ချပါကိုကြီးရွန်စိန့်ကိုလူလူရှိမှဂျိုးပေးကုမျက်ပြင်မယ်ဘယ်သူမှမနှောက်ယှက်ရအောင်စီစဉ်ထားပြီးပါပြီညီလေးရဲ့စီစဉ်တွေကိုအကိုကြီးသိပြီးပါပြီရွန်စိန့်ဘယ်နည်းနဲ့မှလုံမသွားနိုင်ဘူးဆိုတာကိုလည်းရှုံးပါတယ်ထပ်ပြီးမယ်တကယ်လို့မမျော်လင့်မဲ့ဖြစ်ရတဲ့ခုပေါ်ပေါက်လာမယ်လို့အကိုကြီးရဲ့ရင်နဲ့ခံစားနေရလို့ပါအကိုကြီးရဲ့စိတ်ထဲတခုခုဖြစ်မယ်လို့အကိုကြီးကတန်တရားဝင်နေအစီအစဉ်တွေကိုပြောင်းလိုက်မယ်လေဒီလိုဆိုရင်တော့ဖြစ်ရှင်းစရာတွေအများကြီးပေါ်ပေါက်လာလိမ့်မယ်လူသိရှင်ချာကြီးညာထားပြီးပြီဆိုတော့ဆရာစည်းစိမ်ကလည်းသဘောကျမှာမဟုတ်ဘူးဒီတော့အစီအစဉ်တိုင်းဆက်လုပ်ပါလုံခြုံရေးကိုတတိကျကျအစီအမံပါရန်သူကိုမပေါ်ဆောင်နဲ့ရွှန်စရာခေတ္တလူမဟုတ်ဘူးဆိုတာတတိပေးခြင်းနဲ့စိတ်ချပါကိုကြီးသူ့ကိုဘယ်နည်းနဲ့မှလွတ်မြောက်မသွားစေရဘူးလို့ကျွန်တော်အာမခံနေငါးနေကိုစိတ်ချပါလေအကိုကြီးလာတာတခြားကိစ္စကောရှိသေးလားတခြားကိစ္စတော့မရှိဘူးငါးနေကိုတတိပေးစံလို့တမင်လာခဲ့တာပဲတကယ်လို့ယွန်စင်အောင်လွတ်မြောက်သွားပြီဆိုရင်တတိကြီးကျန်းစံနဲ့ချယ်ရီစားတောက်ဆိုင်ကအလိုမပေးနဲ့တော့ချယ်ရီစားတောက်ဆိုင်ပိုက်ရှင်ရတကယ်တန်တရားရှိတဲ့နယ်လူပဲကောင်းပါလေကိုကြီးကဲအကိုကြီးကိုတွားခွင့်ပြုပါအောင်ရှင်စင်ကိစ္စနဲ့ပတ်သက်ပြီးတတိလာပြီလို့အကိုကြီးကိုအပြစ်မတင်နိုင်အောင်နော်ညီလေးတာဝန်ယူထားတဲ့ကိစ္စလေးဝင်ရှုပ်တော်လည်းမဟုတ်ဘူးရှင်စင်ကဘလို့လူစားမျိုးလဲဆိုတာညီလေးသိပါတယ်ကဲတော်မင်းညီလေးရဲ့မိဘလေးကိုနှုတ်ဆက်သွားရလို့ပြောပေးပါစိတ်ချပါကိုကြီးကျွန်တော်ပြောလိုက်ပါမယ်သူသည်အိမ်ဘဝတည်းလိုက်လံပို့ဆောင်ပေးလိုက်တယ်မင်းရဲ့သည်တကားဝါရောက်မှကျူးဖုန်ကိုလက်ကြည့်ကညီလေးရဲ့မိဘလေးကိုလည်းကြယူဆိုင်အောင်နော်စိတ်ချပါကိုကြီးကျွန်တော်အမြဲတမ်းကြိုးစိုက်ပါမယ်မင်းရန်တည်နှုတ်ဆက်စကားဆိုရင်ထွက်ခွာသွားလိမ့်ရောတယ်ကြောက်ပြားခင်းထားသောလမ်းပေါ်သို့လောက်ရောင်ဖြားကြနေတယ်ကြောက်ပြားခင်းထားသည့်လမ်းကလေးအတိုင်းရှောက်လန်းလာနေသူမှာကျူးဖန်ပင်ဖြစ်တယ်ကျူးဖန်သည်ခြေလမ်းမှန်မှန်ရှောက်လာရင်မကြာခင်ကစည်းကျင်နဲ့တွေ့ဆုံခဲ့ပြီးပြောကြသောစကားများကိုပြန်လည်တွေ့တော်စင်စားနေမိတယ်စီချင်ကသူ့အားခေါ်ယူ၍မနှက်ဖြန်မနှက်တွင်ကုမျက်မြည်ယွန်းစင်အကြောင်းပြောဆိုခဲ့ခြင်းဖြစ်ပေတော့လေစီချင်ပြောကြားခဲ့သောစကားများကိုစဉ်းစားရင်ပြန်လည်ကြားရအောင်လာပြီတဲ့မင်းဟာအရေးကြီးတဲ့တာဝန်ကိုထမ်းဆောင်ရမယ်ဆိုတာနားလေတယ်မဟုတ်လားမင်းရန်ကိုကျင့်ရံမျိုးလွှတ်လိုက်ပြီးယွန်းစင်ကိစ္စမင်းမဲ့တာဝန်ယူရလိမ့်မယ်ဟုတ်ကဲ့ကျွန်တော်နားလေပါလိမ့်ဆရာအေးယွန်းစင်ဟာခေတ္တမဟုတ်ဘူးကြီးစားလောကမှာသူ့ရဲ့မိတ်ဆွေတွေရှိနိုင်တယ်သူကကဲတင်ကောင်းကဲတင်ကြလိမ့်မယ်လုံခြုံရေးအတွက်ကျွန်တော်စီစဉ်ထားပြီးပါပြီရွှန်စင်အတွက်စိတ်ချပါစရာမင်းကငါရှုံပါလေဖြစ်နိုင်ခြေရှိတာကိုပြောတာပါဒုဘက်ကတတိထားကြရင်ကောင်းမှာမဟုတ်လားဟုတ်ကဲ့ငါလည်းခရီးထွက်စရာရှိတယ်ဒီတော့အဆဆအရာမင်းကြူးဆိုင်ပါအခန်းတွင်း၌တစ်ချိန်လုံးထိုင်နေတတ်သောစီးကျင်ခရီးထွက်ပြီဆိုတော့ကြောင့်ကျူးဖန်အံ့ဩသွားမိလေတော့တယ်သို့တော်လေစီးကျင်သည့်အကြောင်းမရှိပဲခရီးထွက်တတ်သူမဟုတ်ပါထူးခြားသောအကြောင်းကိစ္စတစ်ခုရှိနေပြီဟုနားလည်လိုက်မိတယ်။ဒါကြောင့်ဘာမှမမီတော့ပဲကာရဝပြူ၍ထွက်လာခဲ့လိုက်တယ်။သူအိမ်ပြန်ရောက်တော့ကအတော်ကလေးညံ့တယ်နေပြီ။ပဝင်းကျင်ရှိအိမ်များကလည်းတကားပိတ်မီးမိတ်ကအိတ်ဆက်ကောင်းကြပြီ။ကျူးပန်ဤအိမ်တစ်လုံးသာမီးရောင်များထွက်ပေါ်နေတယ်။ညတော်တော်နဲ့နေပြီ။မမေစိတ်ပူပြီးမအိပ်သေးပဲစောင့်နေတာဖြစ်ရမယ်။အိမ်ရှိကိုရောက်တဲ့နေ့မမေမအိပ်သေးဘူးလားမနေ့ပြန်အတွက်အလုပ်ရှိလို့တာနောက်ကျသွားတယ်။အတွင်းဘက်မှာတုံ့ပြန်တယ်မကြားရပဲတကားကိုပွင့်သွားတယ်။အိမ်ထဲ၌မိအိမ်ထုံးထားသောကြောင့်လင်းလင်းချင်းချင်းရှိနေတယ်။အိမ်တော်ပရိဘောကပစ္စည်းများသူ့နေရာနဲ့သူရှိနေတော့လေဖွားခင်ဖြစ်သူနဲ့မိခင်ဖြစ်သူအားရှာမတွေ့ပါ။ဖေဖေမမေအိမ်ထဲကတခန်းဝင်တခန်းထွက်ကတ်တွက်တွက်လေးရှာဖွေလိုက်တယ်။ဝဲဘက်ရှိအခန်းတစ်ခုအတွင်းမှာညင်းညူတံများထွက်ပေါ်လာသည်ကိုကြားလိုက်ရတော့ကျူးဖန်ရှိရှိဝေဝေတွေးတော်စဉ်းစားမနေတော့ဘဲပြေးသွားပြီးအခန်းတကားကိုကန်ပွင့်ကအတွင်းဘက်သို့ခေါင်ဝင်လိုက်တယ်။အတွင်းဘက်မှာ
မြင်လိုက်ရတဲ့မြင်ကွင်းကြောင့်သူ့ဤတစ်ခုလုံးကြောက်ရွံ့ပေါ်မှာတောင်းတင်းသွားပြီ။ဖေဖေကျူးပန်သူ့ဖေကျင်းလံကိုပွေထူလိုက်တယ်။ကျင်းလုံဤအဝတ်အစားများမှာစုပ်ပြဲနေသလိုမျက်နှာမှာလည်းအညိုအမဲဆွေးကဖူးယောင်နေတယ်။နှက်ခမ်းများလည်းပေါက်ပြဲကသွေးများစီးကျနေတယ်။တစုံတယောက်ဤပြင်းပြင်းထန်ထန်နှိပ်စက်ခြင်းခံရကြောင်းထင်ရှားပြီးတယ်။ကျူးပန်တောက်ခေါက်မိလိုက်တယ်။ထို့စဉ်ကျင်းလုံမျက်လုံးပွင့်လာတယ်။တာမိမိကိုသူတို့ခေါ်သွားကြပြီ။ဖျားမိမိကိုသူတို့တွေဖမ်းဆီးခေါ်ဆောင်သွားတယ်ဟုတ်လား။သူတို့ကဘသူတွေလဲ?ဖေဖေဘာဖြစ်လို့ဖမ်းဆီးသွားရတာလဲ။ဖေဖေလည်းမသိဘူးသူတို့စာတစောင်ပေးခဲ့တယ်။ကျူးပန်ကြည့်လိုက်တော့ကစပွဲပေါ်မှာစာတစောင်တင်ထားသည်ကိုတွေ့လိုက်ရတယ်။စာထဲမှာဆိုကျူးပန်မင်းရဲ့မိကိုအသက်ရှင်လျက်တွေ့ကျင်နေဆိုရင်တော့ယနေ့ညတကောင်ချင်းမျိုးပြန်တော့အုပ်ထဲကိုလာခဲ့ပါ။အဖေါ်ခေါ်လာရင်မင်းရဲ့မိကိုတွေ့ရမှာမဟုတ်ဘူး။ကျူးပန်အခြေချင်းဒေါသဖြစ်သွားတယ်။သူ့ရဲ့မိခင်အောင်လူတစုကဖမ်းဆီးသွားပြီ။ညတကောင်ချင်းမှာသွားရမည်ဖြစ်လို့သူ့အတွက်အချိန်ရသေးတယ်။ချက်ချင်းပင်သူ့ဖခင်အောင်ဝေဒနာများတက်တာပြောက်ခင်အောင်ပြုစုပေးလိုက်တယ်။တက္ကနာအိပ်ပျော်သွားအောင်စေးများတိုက်ကြွေးကတိတ်ထားလိုက်တော့တယ်။ကျူးပန်သည်ဖခင်ဖြစ်သူအားတယောက်ထဲထားကသွားရမည်အရေးကိုလည်းရှင်းလင်းနေမိတယ်။သို့တော်လည်းမတမာသူများလက်ထဲကြားရောက်နေသည့်မိခင်အားကဲ့တင်ဖို့ပို့ပြီးအရေးကြီးကြောင်းနားလည်မိတယ်။ဒါကြောင့်မတက်တာပဲအိမ်တကားများကိုလုံအောင်ပိတ်ကဖခင်ကိုထားပြီးမြို့ပြင်သို့ထွက်လာခဲ့လိုက်တော့တယ်။ကျူးပန်သည်မြို့ပြင်တောအုပ်ထဲသို့ရောက်တော့ပုံချောင်းကိုတရီရလာတယ်။ဒါကြောင့်ပဝင်းချင်းကိုခဲခက်ကပုံချောင်းရှိရာသို့ဦးတည်လာခဲ့တယ်။သူ့ဤစိတ်ကိုမှန်ကန်သွားသည်ဟုဆိုရပေမည်။ပုံချောင်းဤသို့မရောက်မီအဝေးမှပင်မီးရောင်တလက်လက်ထွက်ပေါ်နေသည်ကိုတွေ့မြင်ရသည်ဒီပုံချောင်းမှာအဆောင်လည်းမရှိတော့ဘူးဘာကြောင့်မီးလင်းနေရလဲအေကန်တော့ငါ့ကိုချိန်တဲ့လူဟာဒီပုံချောင်းမှာစောင့်နေရပဲဖြစ်ရမယ်သူပုံချောင်းဤသို့ရောက်တော့အတွင်းဘက်မှမီးရောင်များထွက်ပေါ်နေသည်ကိုထင်ထင်ရှားရှားတွေ့မြင်နိုင်နေပဝင်းချိန်ကိုအကဲခတ်တော်လေးလူရည်လူရောင်မတွေ့ရပါကျူးပန်သည်ပုံချောင်းပေါ်သို့လှမ်းထက်သွားဖို့ခြေလှမ်းပြင်လိုက်စဉ်မီးရောင်လာပြီကောသူကအနောက်ဘက်မလဲမကန့်နိုင်လူတစ်ယောက်ရပ်နေသည်ကိုတွေ့မြင်လိုက်ရတယ်။သူ့လူမှာအနေရောင်ဝတ်စားများကိုဝတ်ဆင်ထားပြီးမျက်နှာဖုံးတစ်ခုကိုလည်းဆွတ်ထားတယ်။ကျုံ့မေကိုဖမ်းသွားတာမင်းလား။ဒီကိစ္စအတွက်မင်းကတော်တော်မကြည်မနှက်ဖြစ်နေတယ်နဲ့တူတယ်။ဟုတ်တယ်အခုကျုံ့မေပဲမလဲ။ပုံချောင်းပေါ်၌သူ့ဤမိခင်ရှိနေမည်ဟုထင်မိတယ်။ဒါကြောင့်မေးပြီးသည်နှင့်ရုပ်ချင်းပင်ခြောက်ကနေလှိတ်ကပုံချောင်းပေါ်သို့ပြေးတက်သွားတော့တယ်။နောက်ကျောပံမှာအနေရောင်ဝတ်ဆင်ထားသူ၏ရှီမောတံများထွက်ပေါ်လာတယ်။ကျူးပံလုံးဝအေးမဆိုင်ပဲပုံချောင်းပေါ်သို့လှစ်ကနေပြေးတက်သွားတော့တယ်။နေရန်၌လူတစ်ယောက်ကိုကျူးများဖြင့်ခြေနှောင်ထားသည်ကိုတွေ့တယ်။ထိုလူမှာကျူးပံ၏မိခင်အော်လျံပင်ဖြစ်တယ်။မေမေသူအော်ခေါ်ရင်းပြေးသွားတော့လေလမ်းတစ်ဝက်တွင်ခြေလှမ်းရပ်တန့်လိုက်တယ်။အကြောင်းမှာသူ့၏မိခင်ပေးတာရုပ်ဖြတ်ထားသောအနေရောင်ဝင်တဲ့လူတစ်ယောက်ရှိနေပြီးဓာတ်တလက်ဖြင့်မူပြီးချိန်ရွယ်ထားသည်ကိုတွေ့မြင်နေရခြင်းကြောင့်ပင်ကျုံ့မေကိုလွှတ်လိုက်စမ်းမင်းရဲ့မိကိုလွှတ်ပေးစေခြင်းလွယ်ပါတယ်မင်းခေါင်းတစ်ချက်နှိမ့်လိုက်တာနဲ့လွှတ်ပေးလိုက်ပါပါမင်းကိုဒုက္ခမပေးတဲ့အပြင်မင်းအတွက်ရှံငွေ3,000တောင်ရအောင်မယ်ဘာကျုပ်ကခေါင်းထဲရမယ်ဟုတ်လားဟုတ်တယ်ကျုပ်ကဘာကြောင့်ခေါင်းထဲရမှာလဲကျုပ်တို့ခိုင်းတာလုပ်မယ်ဆိုရင်ခေါင်းလေးတစ်ချက်ညှိယုံပေါ့ကျူးပန်တောက်ခေါက်လိုက်ပြီးအနေရောင်ဝင်တဲ့လူထံကိုပြေးဝင်တိုက်ခိုက်ပြုဟန်ပြင်လိုက်တယ်။သူတို့လေသူ့ဤမိခင်မှာရန်သူလက်တဲကြားရောက်နေတော့ကြောင့်စိတ်ကိုချုပ်တီးထားလိုက်ရတယ်။ကျူးပန်ဒီချိန်မှာမင်းမိုင်မင်းနေလို့အကျိုးမရှိဘူးဆိုတော့နားလေပဲကောင်းနေ။ချုပ်ပြောတာကိုလက်ခံလိုက်စမ်းပါ။မင်းကြောင့်မင်းမိဒုက္ခကြောင့်မအောင်ကြည့်စင်တော့လား။ဘာဗျကျုပ်မိဒုက္ခကြောင့်ခင်များတွေပဲလှုပ်ခဲ့ကြတာမဟုတ်လား။ကျုပ်မိကိုလှုပ်ပေးမလားမလှုပ်ပေးဘူးလားဆိုတာကိုပဲပြောပါ။မင်းခေါင်းထဲရင်တော့လှုပ်ပေးလိုက်တာပေါ့။ကျုပ်ကိုဘယ်တော့မှအသုံးချလို့မရဘူးဆိုတာမှတ်ထားပါမင်းတကယ်ပြောတာလားကျူးပန်ပါဆက်ပေးလိုက်တယ်ထိုလူကလက်တစ်ချက်ကိုဝေရမ်းလိုက်ပြီးတက်ပြစ်လိုက်တော့ဘလောက်နဲ့သူ့ရဲ့မျက်စိရှင်းလိုက်ပြီးသူ့ရဲ့မိခင်အသက်ခံရမိကိုသူမကြည့်ရနိုင်ပါအနေရောင်ဝင်တဲ့လူသဘောကျစွာရှင်မောလိုက်တယ်ကျုပ်မိတစ်စုံတစ်ခုဖြစ်သွားမယ်ဆိုရင်ကျုပ်ကိုယ်တိုင်ခင်ဗျားကိုတက်ပြစ်လိုက်မယ်ဆိုတာမှတ်ထားစမ်းပါဟာမင်းကတော်တော်ဒေါသကြီးတာကိုငါပြောတဲ့စကားလက်ခံလိုက်မင်းအတွက်ဘာမှမပူနဲ့မင်းခေါင်းတစ်ချက်ညှိလိုက်တာနဲ့သူ့ကိုလှုပ်ပေးလိုက်ပါပါဒါမှမဟုတ်ရင်တော့မင်းရဲ့မိဘနှစ်ပါးစလုံးမင်းမြင်တွေ့ရတော့မှာမဟုတ်ဘူးကျုပ်ပြောတာကိုမင်းသဘောပေါက်မယ်ထင်တယ်
ကျိုးစကားနားမထောင်ရင်တော့မင်းရဲ့မိဘတွေအတွက်ဘယ်တော့မှစိတ်အေးရတော့မင်းမထင်နဲ့အခုလုံးလုံးစင်မင်းရဲ့မိအသက်ဆုံးမယ်ပြီးတော့မင်းရဲ့ဘေးအသက်ခံရမယ်ဒီလိုဆိုရင်ခင်ဗျားလည်းတည်သွားမှာပေါ့ကျုပ်ကအထက်စီးရနေပြီဆိုတော့မင်းမေ့နေတာကိုကျုပ်တို့အနစ်နာစရာဘာမှမရှိဘူးမင်းဟာမိဘတွေရဲ့အသက်နဲ့ရင်ပြီးအလောင်းအစမလုံးဘူးဆိုတာကျုပ်သိတယ်မင်းရဲ့မိဘတွေကိုမင်းဘလောက်ထိချစ်မြတ်နေလဲဆိုတာလည်းကျုပ်သိတယ်ဒါကြောင့်ကျုပ်ခိုင်းတာကိုမင်းလုံးရတော့မယ်ကျုပ်ဘယ်တော့မှမလုံးကျူးပိုင်စကားသာတိမ်ဝင်သွားတယ်။သူ့ရဲ့မြောင်အစုံတိုင်းမျက်ရည်များလေးရှည်ဝိုင်းလာလေတော့တယ်။ကျူးပန်မှာအသက်20ကျော်လူရွယ်ကလေးတစ်ဦးဖြစ်တော်လေ။သူ့ရဲ့အတွေ့အကြုံနဲ့သူရင်ဆိုင်နေရသောပြဿနာများမှာမများမတာဖြစ်လို့နေတယ်။အခုမင်းရကျုပ်တို့ကိုတိုက်ခိုက်ပြီးမင်းရဲ့မိကိုကယ်တင်ဖို့စိတ်ကူးကောင်းစိတ်ကူးလိမ့်မယ်။မင်းရဲ့စိတ်ကူးဖျက်မြောက်လာနေပဲထားပါဦး။အိမ်မှာကြံရိတ်ခဲ့တဲ့မင်းဖေကိုတော့အလောင်းမဲတွေ့ရတော့မယ်။ကျုပ်လူတွေကသူတို့စောင့်ကြည့်နေကြတယ်လေ။အကြောင်းတစ်ခုကိုထူးတော်တယ်သူတို့လက်နေကြမှာမဟုတ်ဘူးခင်ဗျာကျုပ်တတ်မယ်မင်းကျဲတယ်လို့ပြောနိုင်တယ်ဒါပေမဲ့မင်းရကျုပ်ရဲ့စကားကိုနားထောင်ရတော့မယ်မင်းနားထောင်မယ်မဟုတ်လားမင်းပေါ်ဘလို့အပြစ်မျိုးမှမကြောက်ရောက်စေရဘူးလို့ကျုပ်တာဝန်ယူတယ်ကျုပ်ပြောတဲ့အတိုင်းလိုက်လို့ရုံပဲဟေ့သူ့ကိုချိုးဖြစ်ပြလိုက်ပါချိုးပန်ရင်မိခင်ပေးနိုင်စောင့်ကြံနေသူကချိုးဖြစ်ပြလိုက်တယ်မိခင်လွတ်မြောက်လာခြင်းကြောင့်တိုက်ခိုက်မည်ဆိုတာကတိုက်ခိုက်နိုင်အောင်လေကျူးပန်ကတိုက်ခိုက်ဖို့အစိမ်းမကူပါချေအိမ်နိုင်သူ့ရဲ့ဖခင်တယောက်တည်းကြံရိတ်ခဲ့သည်မဟုတ်ပါလားကျုပ်ဘာလုပ်ပြရမလဲပြောပါမင်းလုပ်ရမယ့်အလုပ်ကအနေရဝတ်ဆင်ထားသူသည်အေးဆက်စွာဖြင့်တလုံးချင်းပြောပြလိုက်လျော်တယ်လေးလပိုင်း16ရက်နေ့ရာသီဥတုခြေလင်းသားရနေပြီမြို့ထဲနိုင်လေလူစီကားနေတယ်အထူးသဖြင့်မြောက်ဖက်ရေခမ်းတိုင်းကြိတ်ကြိတ်တူစီကားလို့နေတယ်လူစီကားရခြင်းအကြောင်းရင်းမှာယနေ့မိုးတဲ့ချိန်မှာတိုင်းလောကတွင်နာမည်ဆိုဖြင့်ကြော်ကြားနေသည့်ခြေစားရတမယွန်စင်အားကုမျက်မိဖြစ်ကြောင်းသည်ယွန်စင်ကတိုင်းလောကသားများကအလွန်ကြောက်စရာကောင်းသည့်ခြေစားလူတသမားတရားကိုစူနိုင်ပေတယ်ယွန်စင်ရဲ့လက်ချက်ကြောင့်သိဆုံးသွားရသောထိတ်သည့်တိုင်းသမားများအတော်များများရှိပေတယ်ယခုဆိုတတိကြီးကျန်းစံအားလောက်ကျန်တက်ဖြဲရန်ကျန်စီကျူးစားခြင်း၌ဖန်စီခြင်းခံခဲ့ရသည်ရွှေစိတ်အားဖန်စီခဲ့သူမှလည်းရှန့်ရှန့်တောက်ကြောကြသူတူဖြစ်တယ်။ထို့လူမှာအနှံ့ရောင်တိုင်းလောကသားများကဖိမ့်ဖိမ့်တုံအောင်ကြောင်ရွံ့ကြသည့်ထောက်လန်းရည်မှုမင်းရန်ဖြစ်တယ်။ယနေ့မွန်းတဲ့ချိန်၌မြောက်ဖက်ရေကန်ပေတွင်ကြီးစားသမားရွှေစိတ်အားကျူးပီးကုမြတ်မိဖြစ်ရာလူစီကားနေခြင်းဖြစ်တော်တယ်။တဖြည်းဖြည်းနေမြင့်လာပြီ။ကျူးပီးကုမြတ်မိနေမွန်းတဲ့ချိန်တဖြည်းဖြည်းနေကက်လာပြီ။ဝန်တဲ့ချိန်ရောက်ခါနေတွင်လမ်းဖဲ့ပြီပါလမ်းဖဲ့ပြီပါ။အော်ရဲတံမြောင်းမင်းခွာတံမြောင်းထွက်ပေါ်လာသည်ကိုကြားလိုက်ရသည်။ဟောအချုပ်ရထားရောက်လာပြီဟဲ့။ကျိုးပီးခံရမယ်ဂျေးစားရတမရုံစင်ရောက်လာပြီလမ်းဖဲ့ပြီစားဟဲ့။လူအုပ်ကြီးမှတယောက်တစ်ပါးပြောဆိုရင်လမ်းဖဲ့ပြီလိုက်တော့တယ်။ဆင်းမြင့်အနေရောက်တဲ့နည်းမင်းမှုတံမြောင်းကပပက်လေမှလူများကိုနောက်ဆုတ်ခိုင်းလိုက်တယ်။အဲ့ဒီနောက်မိသူများရှေ့တိုးမလာစေနိုင်အောင်စောင့်ကြံ့နေလိုက်တော့တယ်။တစက်တည်းမှာပင်မင်းလက်တကားပွင့်သွားပြီးမင်းမူတန်တယောက်ကခေါင်းစွန်းနဲ့ဆွတ်ထားသူတယောက်ကိုစင်မြင့်ပေါ်ဆွဲခေါ်သွားပြီးစင်မြင့်ပေါ်ရောက်တော့ထိုလူကြီးခေါင်းစွန်းနဲ့ကိုမဖြုတ်တော့ဘဲတွဲလောင်းကျနေသောကျူးကွင်းနဲ့ဆွတ်လိုက်လျော်တယ်။ထိုချိန်တွင်ရုပ်ရည်တန့်ပြန့်သောလူရွက်တူစင်မြင့်ပေါ်တက်လာတယ်။ထိုလူကြီးလက်ထဲစက်ကူလေးတစ်ခုကိုလည်းကင်ဆောင်ထားတယ်။စင်မြင့်ပေါ်ကိုရောက်တော့အားလုံးနားထောင်ကြပါ။လူရွက်ကစာရွက်လိုက်ကိုဖွင့်၍ကြေးစားလူတသမားရွန်စင်သည်ရာဇဝတ်မှုပေါင်းများစွာကိုကျူးလွန်ခဲ့သောကြောင့်တည်တဲ့အမိန့်ချမှတ်လိုက်သည်ပုံစီကျင်ဆံရက်ကိုပြန်လဲ၍အသင်ရက်ဆောင်နေသောမင်းမူတန်းများဘက်သို့လှည့်၍လက်ဝေးရံပြလိုက်တယ်မင်းမူတန်းတစ်ယောက်ကတစ်သားထောက်ဖြုတ်သည့်ခလုတ်ကိုဆွဲချလိုက်တော့ကျေလောက်သောအသံတစ်ချက်ထွက်ပေါ်လာတယ်ခေါင်းစွန်းနဲ့ဆွတ်ထားသူရက်နေသည့်ကျမ်းပြင်ပေါ်မှအပေါက်ကြီးပေါ်သွား၍ထိုလူအောက်သို့ကျတော်လေတော့တယ်သူသည်လေပင်၌ကျိုးကွင်းဆွထားခြင်းကြောင့်လေးလံတွဲလျောင်းကျနေတယ်။ခြေလက်များကိုကျိုးချီထား၍လေထဲ၌လူးလွန်နေပြီးတဲ့နောက်ငြိမ်ကြတော်တယ်။ပရိသတ်များထံမှအာမေရိသတ်များထွက်ပေါ်လာတယ်။တချို့ကတော့မကြည့်ရတဲ့အတွက်ခေါင်းငုံထားကြတယ်။စင်မြင့်ပေါ်မှာဇက်ကူလေးကန်ဆောင်ထားသည့်လူရဲ့ခက်သွက်သွက်ဆင်းလာတယ်။တပံမြင်းလေးပေါ်ခေါင်းထည့်လိုက်တယ်။မဲမှုတန်းများကငြိမ်သက်နေပြီဖြစ်သောအလောင်းကိုကျိုးခွေးမှဖြုတ်ယူပြီးထမ်းချသွားကြတော့တယ်။အလောင်းကိုမြင်းလဲပေါ်တင်ပြီးတည်နေမဲမှုတန်းများခြံရံ၍ပြန်လဲထွက်ခွာသွားတော့တယ်။လူအုပ်ကြီးများလည်းတယောက်တစ်ပေါက်ပြောဆိုဝေဖန်၍ထွက်သွားကြတော့တယ်။
မကြပါချင်းမြောက်ဖက်ရေကန်တပင်း၌လူရှင်းတော်လည်းလူရှင်းတော်မှာရေကန်ဤဝေဘက်ရှိသစ်ပင်ကြီးတပင်အောင်၌တစ်ချိန်လုံးမလုံမရှက်ရဲ၍အချိန်ဤစောင့်ကြည့်နေသူလှုပ်ရှားလာတယ်။ထိုလူမှာမူကြည့်ပင်ဖြစ်တယ်။မူကြည့်ဤမျက်နှာတွင်အပြုံးရိပ်များပေါ်လွင်နေပြီ။မဆိုးပါဘူးမင်းကငါခိုင်းတဲ့အတိုင်းလုပ်ခဲ့ပြီကိုဒီလိုမှပေါ့နောက်တော့မင်းကိုတုံးချစရာအများကြီးရှိသေးတယ်ကျူးဖန်မင်းသာငါနဲ့စိတ်တူသဘောတူဘူးပေါင်းလိုက်မယ်ဆိုရင်ခဏလေးကြီးပွားချမ်းသာလာလိမ့်မယ်လို့ငါအာမခံနေတကူတည်းကျေနဲ့နှစ်သိပ်စွာရေရွတ်လိုက်ပြီးထူနီယာမှခြေလက်ခတ်သွက်သွက်ဖြင့်ထွက်ခွာသွားလေတော့တယ်တလန်ချင်းလှမ်းလာနေသောခြေတံမှာဝေးရံမှတဖြည်းဖြည်းနီးကန်လာတယ်အဲ့ဒီနောက်တကားဝါရှိသူရောက်တော့ရက်တန်သွားတယ်။မိတန်နဲ့တူတကားပွင့်သွားတယ်။အခန်းဝ၌ရက်နေသူကဝေယုံရှင်ဖြစ်တယ်။ဝေယုံရှင်ကအခန်းတွင်းသို့ဝှေ့ကြည့်လိုက်တယ်။ပြီးတော့အတွင်းမှတ်ကဝင်ကအခန်းတကားပြန်ပေးလိုက်တယ်။အခန်းတောင်၌ကတဲ့တလုံးရှိနေပြီးလူတယောက်လဲလျောင်းနေသည်ကိုတွေ့မြင်နိုင်တယ်။လဲလျောင်းနေသူသည်ခြေတန်ကြောင့်လူလွန့်လှောက်ရှားလာပြီးခေါင်းထောင်ကဝင်လာသည်ကိုကြည့်လိုက်တော့ခေါင်းအုံပေါ်ပြန်လဲနေလိုက်တယ်။သူတို့မှာရွံစင်ပင်ဖြစ်တယ်။ဝိယုံရှင်ကကတိအနီးသို့ချင်းကပ်သွားပြီးကလထာတလန်းကိုဆွဲထိုင်ကမင်းနိုးပြီလား။ဝိယုံရှင်စကားတန်သည်အလွန်ညင်သာပြောပြောင်းလာတယ်။ရွံစင်ကစူးရှထက်မြင်သောမျက်လုံးများဖြင့်သူ့အားစိုက်ကြည့်နေပြီးမြည်သည့်စကားမှမပြောပါ။ဝိယုံရှင်ကပြုံးလိုက်ပြီးမင်းဟာတော်ကြီးတက်တာသွားပြီပဲ။တရက်နှစ်ရက်ကြာလူကောင်းပကတိဖြစ်သွားမယ်လို့သမားတော်ကြီးကပြောတယ်။အေးရတယ်လဲနေစရာမလိုတော့ပါဘူး။ခင်ဗျားဘာလို့ကျင်လို့လဲမင်းကထဲထူးမိတာကိုပြောဖို့စောပါသေးတယ်ခင်ဗျားမှာအချိန်ရှိပြီမင်းကျုပ်မှာအချိန်မရှိဘူးကိစ္စမရှိဘူးမင်းအတွက်ကျုပ်အချိန်ပေးပါမယ်ကျုပ်ကတော့ခင်ဗျားအတွက်ကျုပ်အချိန်ကိုမပေးနိုင်ဘူးဘယ်ကိစ္စမဆိုအပေးอยู่ရှိတယ်မင်းရဲ့တက်ကျုပ်တန်ဖို့ထားတယ်ဆိုတာမင်းသိမှာပါမင်းလိုလူဟာတည်သွားတာထက်အသက်ရှင်နေတာကပိုပြီးတော့အသုံးကျတယ်မဟုတ်လားခင်ဗျားကျုပ်ကိုအသုံးချဖို့ရည်ရွယ်ထားတယ်ပေါ့ဟုတ်တယ်မင်းရအသက်ဖို့ပြန်ပေးမယ်လို့ငါထင်တယ်ကောင်းပြီဘယ်လောက်လဲအသက်3ချောင်းကျုပ်သက်ကဒီလောက်တောင်တန်ဖိုးရှိလားဒီထက်မကပါဘူးဗျာဝိညာဉ်ရှင်အဲ့လိုပြောရင်သဘောဆားစွာရည်မွန်လိုက်တယ်မင်းအသက်ဟာအခြားအသက်10ချောင်းထက်တန်ဖိုးရှိတယ်လို့ကျုပ်ယုံကြည်တယ်ဒါပေမဲ့အသက်3ချောင်းလောက်အကျွေးပြန်ဆိုင်လုံလောက်ပါပြီကျုပ်ပြောတာဘယ်လိုသဘောရလဲကျုပ်ကသူများခိုင်းတိုင်းလုံမဲ့သူလို့ထင်ခင်ဗျမှားသွားမှာပေါ့ဟာရှင်စင်မင်းဟာကြီးစားတယောက်ပါကြီးစားတယောက်ပါသူများခိုင်းတာမလုပ်လို့ဘာလုပ်မှာလဲပြောစမ်းပါသူများခိုင်းရင်လုပ်တာမှန်ပြီမဲ့ကျုပ်လုပ်ချင်မှလုပ်မှာပေါ့ကောင်းပြီအခုလေကျုပ်ခိုင်းတာမှန်ပြီမဲ့မင်းကိုယ်တိုင်လုပ်ချင်လို့ပဲဖြစ်ရမှာပေါ့ခင်ဗျတေချာပေါက်တွေ့ထားတာကိုမင်းဟာဘလို့လူစားမျိုးလဲဆိုတာကျုပ်သိပါတယ်ကျုပ်ရဲ့စိတ်ကိုခံမှန်းလို့ရမယ်တင်မှားသွားမှာပေါ့စိတ်ကြောင့်ကျုပ်ကမင်းကိုတတိချယုံကြည်ထားတာမဟုတ်ဘူးဒါပေမဲ့မင်းကအသက်ယောကြည်ပေးမယ်ဆိုတာကျုပ်ယုံကြည်တယ်ကောင်းပြီလေကျုပ်ပေးမှာပါဒီလူမပေါ့ကျွင်းချက်တစ်ခုတော့ရှိတယ်ပြောပါကျုပ်ကိုတလားချိန်ပေးရမယ်ဝိယောင်ရှင်မျက်မှောင်ကျုပ်သွားပြီးယုံစိတ်ကိုစိုက်ကြည့်ပြီဘာကြောင့်လဲတလားတွင်ကျုပ်လုံးစရာရှိရပြီးလောက်ရအောင်မင်းဘာလဲမင်းကကျန်းဆန့်စီကိုပြန်သွားမလို့လားဟုတ်တယ်မင်းကမပြီးဆုံးသေးတဲ့အလုပ်ကိုဆက်ပြီးလုပ်ချင်တာမင်းအတွက်ဘာကျိုးထူမှလဲအနည်းဆုံးတော့ကျုပ်အလုပ်အပ်ခဲ့တဲ့လူအပေါ်မှာဂတိတည်ရဲ့လူတယောက်ဖြစ်သွားတာပေါ့မင်းကိုတထေးကြီးကျန်းဆန့်ကိုအပြည့်ရှင်းပြလိုက်ဖို့အလုပ်အပ်ခဲ့တဲ့သူကဘယ်သူလဲဘယ်သူလဲဆိုတော့ကျုပ်မသိဘူးကျုပ်ကဂျားနဲ့တစင်အလုပ်လက်ခံခဲ့တာပါကောင်းပြီလေမင်းရဲ့ဆန္ဒပြေဝပြေတော့ကျုပ်ခိုင်းတဲ့အလုပ်ကိုလုပ်ပေးရမယ်ပြောပါကျုပ်ရောက်ကြည့်ပေးရမယ်အသက်3ချောင်းကဘသူတွေလဲကျုပ်ဒီကိုပြန်လာပြီခင်ဗျားပြောပြတဲ့စကားကိုနားထောင်နေဖို့အချိန်မရှိဘူးအခုတခါလေးပြောလိုက်ပါဝိယောင်ရှင်ခေါင်းဆိုင်လိုက်တယ်ရောစင်မှာမိသူတော်လူစားမျိုးဖြစ်ကြောင်းသူတည်ကောင်းစွာနားလေသဘောပေါက်ထားတယ်ကျုပ်ပြောတဲ့စကားကိုအသေးချာနားထောင်ပါအပေါ်ရီပြောမနေပါနဲ့အဓိကစကားကိုသာပြောပါမင်းရောက်ပေးရမယ်အသက်3ချောင်းကပထမအသက်ကဘန်းဝင်ကဘာတခင်မလေးစုမဒုတိယအသက်ကရနာတောင်ကြမူကြုံပဲမင်းဘလို့သဘောရလဲခင်ဗျားရဲ့စကားမဆုံးသေးဘူးမဟုတ်လားတတိယကတော့ထောက်လန်းရေးမှုမင်းရံပဲရွှေစင်ရဲ့ခန္ဓာကိုစက်ကနေတုန်ကားတော်တယ်ခင်ဗျားကြောက်အတော်တင်ကြီးနေပါလားဟာ
ကျောက်ကမင်းကိုအထင်ကြီးတာမဆမ်းပါဘူး။ဘာကြောင့်လဲဆိုတော့မင်းလိုလူမျိုးကလောကပေါ်မှာနှစ်ယောက်မရှိဘူးဆိုတာသိထားလို့ပါ။ကဲကျောက်ပြောစရာစကားရှိတာပြောပြပေး။မင်းလည်းနားထောင်ပြီးပြီ။ဒီတော့ကြိုက်တဲ့ချင်းဒီကနေထွက်သွားနိုင်တယ်။မင်းရဲ့သဘောနဲ့မင်းကြိုက်တယ်လို့လုံးနိုင်တယ်။ကျောက်တွေအချိန်အများကြီးပေးရလိမ့်မယ်။ဟာဒါတော့မဖြစ်နိုင်ဘူး။လူအပ်တဲ့လောက်ဆိုရင်တော့မကောင်းဘူးလား။လူအပ်တဲ့လောက်ဟုတ်လား။လူအပ်တဲ့လောက်ဟုတ်လား။ဘလောက်လူအပ်မယ်လို့ခင်ဗျားထင်တယ်လဲ။တနည်းဆိုရင်လုံလောက်မယ်ထင်တယ်။တနည်းဆိုတာကဘာမှလုပ်မနေပါနဲ့။တနည်းချိန်ပေးမယ်။တနည်းတွင်ဖြစ်အောင်လုပ်ပါ။မဖြစ်နိုင်ကော။ဝင်းရောင်ရှိရင်မျက်နှာတဲမှသွားတယ်။ရုံစင်တံမှထိုစကားမျိုးကြားရမည်ဟုသူမထင်ခဲ့ပါ။မဖြစ်ခဲ့မင်းရဲ့အသက်ကိုပြန်ယူမယ်။ရုံစင်သဘောကျစွာရှင်မောလိုက်တယ်။ပြီးတော့ခြေတံပြင်းပြင်းနှင်းကထွက်ခွာသွားလေတော့တယ်။နေမောတဲ့ချိန်ဖြစ်တယ်။နေအောင်ကြီးမှာကမ္ဘာလောကတစ်ခုလုံးသို့လွှမ်းခြုံထားတယ်။ပူပြင်းသောနေအောင်ကြီးတန်းကြောင်လမ်းများပေါ်မှာလူရှင်နေတယ်။လမ်းဆောင်လမ်းကွာပြီးရှိခြံဝင်းကြီးအတွင်း၌လှပခန်းကြသောအိမ်ကြီးတစ်ဆောင်မှာနေအောင်ကြီးအောင်၌တိတ်ဆိတ်ငြိမ်သက်စွာရှိလိုနေတယ်။ခြံဝမှာဆန်အိမ်အထိကျောက်ဖြူများခင်းကျင်းထားတယ်။ကျောက်ပြားများအပေါ်မှာနှင်းကလျှောက်လာသောခြေတံများထွက်ပေါ်လာသည်ကိုကြားလိုက်ရတယ်။လူတယောက်ရှောက်လန်းလာတယ်ထိုလူမှာတတိကြီးကျန်းဆန်ပင်ဖြစ်တယ်ကျန်းဆန်သည်အိမ်ရှိသူရောက်တယ်နေဟေးဘလူဖြစ်ကြတာလဲငါပြန်လာတာတောင်တယောက်မှထွက်မကြိုကြပါလားဒေါသတကြီးဖြင့်အော်ပြောလိုက်တော့သူ၏အတန်သည်ကျဲလောင်စွာထွက်ပေါ်လာတော့လေမိသူတဦးတယောက်များကြောင်ဟန်မတူပါဘလူလေးကွာတယောက်မှမရှိတော့ဘူးလားအားလုံးတေကုန်ကြပြီလားကျန်းဆန်ဒေါသထွက်ကအိမ်ထဲသို့ခြေဆောင်နေပြီးဝင်သွားတော့အိမ်ထဲကိုရောက်တဲ့ခြေလန်းတုံနေရက်သွားတယ်။အเจ้าမဧကန်အတွင်ရှိအိမ်တောင်ပရိဘောကပစ္စည်းများမှာလေးဖြူချနေသည်ကိုတွေ့မြင်လိုက်ရသောကြောင့်ပဲ။ဘာတွေဖြစ်ကုန်ပြီလဲ။အတွင်းဘက်ကိုရောက်သွားတော့ကျမ်းပြင်ပေါ်၌မှောက်လျက်လေးချနေသူတယောက်တွေ့မြင်လိုက်ရတယ်။ကျမ်းဆန်ချက်ချင်းပြေးသွားပြီးကြီးလိုက်ရာကျမ်းပြင်ပေါ်လေးချနေသူမှာသူ့ဤတပည့်တယောက်ဖြစ်လေတယ်။သွေးမြောင်အိုင်ထုံးနေပြီတိတ်ဆုံးနေပြီဟင်ဘသူကငါ့အိမ်ထဲဝင်ပြီတောင်းကျမ်းသွားတာလေရုံစင်ရောက်လာပြီးချိန်မှစာရွေးကျန်းဆိုင်ကလရွေးစင်တိုင်းသမား900ခုအခါချင်းငွေအမြောင်များပေးကသူ့အားကောက်ခွေဆောက်ရှောက်ဖို့ငားရထားခဲ့တယ်ယခုလဲကြတိတ်ဆုံးနေသူမှာတတ်တော်ဆောင်တိုင်းသမားတယောက်ဖြစ်တယ်လူဆိုးတမျှတွေငါ့အိမ်ထဲဝင်လာပြန်ပြီထင်တယ်ဒုက္ခပဲငါ့ပစ္စည်းတွေကုန်ပြီနဲ့တူတယ်သူအပေါ်ထက်ကိုရောက်တော့လေကားနှစ်ပေ၌လေးကြသိဆုံးနေသူတယောက်ကိုမြင်တွေ့လိုက်ရပြန်တယ်။ဒုတိယမြောက်လေရွေးစင်တိုင်းသမားဖြစ်တယ်။တိုင်းသမားနှစ်ယောက်စလုံးသိဆုံးနေပြီးအိမ်ပေါ်များလေးပျောက်ဆုံးနေတယ်။ကျန်းဆန်မျက်စိမျက်နှာပြတ်သွားပြီ။အိမ်ထဲ၌နေရသည်မှာလုံခြုံမှုရှိတော့ဘူးတွေးလိုက်မိတယ်။ဒါကြောင့်သူ့ရဲ့ခန်းရှိရာသို့ခြေလမ်းတွတ်တွတ်ဖြင့်ရှောက်လန်းလာတယ်။သူ့ရဲ့အခန်းမှာဟင်းလင်းပွင့်နေပြီ။အကန့်တောင်ရှိကတင်ပေါ်၌ရွှေငွေကြောက်တံပရံများနှင့်ငွေဆက်ကူများပြန့်ကျဲနေသည်ကိုတွေ့မြင်လိုက်ရသောကြောင့်ပင်ကျန်းဆန်တွေ့တော်စဉ်းစားနေခြင်းမပြုပဲကတင်ရှိရာသို့ပြေးသွားလိုက်စဉ်ရှင်မောတန်တစ်ချက်ကနောက်ကျောဘက်မှထွက်ပေါ်၍လာသည်ကိုကြားလိုက်ရသည်သူကြုံအံ့အံ့ဖြစ်သွားပြီးတကားနောက်ကွယ်မှထွက်လာသည်လို့လူတယောက်ကိုတွေ့လိုက်ရသည်ထိုလူကိုမြင်တော့ကျန်းဆန်၏မျက်နှာသွေးဆုပ်သွားသည်လို့ဖြူဖက်ဖြူရော်ဖြစ်သွားပြီးမေမေတစီတရေများလားတကားနောက်မှာထွက်လာတော်သူသည်သဘောကျစွာရီမောလိုနေတယ်။ကျန်းဆန်နောက်သူတရွေ့ရွေ့ဆုတ်ခွာတော်ရဂတိအနည်းတို့ရောက်သွားတယ်။မေမေရွှေစင်ဟုတ်တယ်ရွှေစင်မေမေမင်းသေးပြီမဟုတ်လားကျုပ်ကိုမြင်နေရတာတောင်သေးပြီလို့ပြောချင်သေးတာလားမင်းဘယ်လိုလုပ်ပြီးဒီကိုရောက်လာတာလဲခင်မကိုတတ်ဖို့လေပထမတစ်ချိန်ရောက်လာတော့ခင်မကြောင့်ကျုပ်ဒုက္ခရောက်ခဲ့ရတယ်ဒီတစ်ချိန်တော့ခင်မကိုဘယ်သူမှမကယ်နိုင်တော့ဘူးမင်းမင်းစိတ်ချပါဒီနေ့ရခင်မရဲ့နောက်ဆုံးနေ့ဖြစ်စေရမယ်ခင်မအတွက်အခွင့်အရေးတစ်ခုပေးလိုက်မယ်ကျုပ်ရေတွက်လို့သုံးချိန်ပြီမှခင်မကိုတိုက်ခိုင်းမယ်လွတ်အောင်ပြေးပြီးတော့ကဲစပြီကျန်းဆန်ထွက်မပြေးပါလက်နှစ်ဖက်ကိုကပြရင်ကျုပ်ထောင်းပန်ပါလေဟောဒီမှာရှိသည်မရှင်ငွေတွေယူသွားပါကျုပ်သက်ကိုတော့ချမ်းသာပေးပါဗျာရွှေစင်သူ့ဤတောင်းမစကားကိုလုံးဝအေးမဆိုင်ပဲနံပါတ်စင်ကိုထပ်မံရေယူလိုက်ပြန်နေ။ချက်ကိုမတက်ပါနဲ့ဗျာ။၃
She trappy, she go to dwelling. Maloba nebia. A kuma, the yama, zangi abo. Kemia located, Macamu, do say long yoni, Pianzi bow. Kemiata, may ye bow singing, Janke yaduri. Pisi osa, social, Piasi kanka yaduri, at that they song yaduri, do native she desura, Kemiati mabo, a kuma zangi one eh. Shon say, she go to dobby, dabshi, huyan, cochalo, hampshire light eh. Jansen, now so like be, but in bound now to, so like say, but in the camp went to be, a shame lowly, outpatu, joja dolly. Jansen ate sushata, oheda, trouble lally, outpatu, home in a jojata, trouble lally. She'll sing a, jupe, piacinito, but in bama, out to, ngozi like to a car. Jansen, ma, leave on a quick quickly, later, nitigo, dreaming like yarrow ring. Do eat a gulo, do it chinchin, ni ye nitigo, do like yarrow. She'll say, the bean talabi, talking it literally. Jansen, they song to a day she machine, sissibu, do say maguba, do to it, doasia, the nea she did down, say tema, long song, which she needs in town be. A candle and I, they say needy. Jupa, melomache yanity. A danza, gong on jenny bima, see tingo, matimata, moti lady, see tima, melomache, yang danza tiny. สุชาดาบาดอตุยมีลอมยาพี่จูแปงก็มาไม่ต้องใส่จีนี่เลยญาลอเจนส่งมีรอจูแปงอ่ะชัดเจนกางเอาทาราเดซีเจนอ่ะเลยญาวิไม่อยากจะตุกางสอนตีลูนี่เลยอตอกะเลจามาตะเพียงชาตันตะเตทั่วบอลาบีจุกขี้ทั่วตอเลยเฉยด้วยทีมากระตังเงินเพชรตอเลยทีเกษาไม่อยากชื่อด้วยกางเนละขนาดหมอพูสรตีเดมเอาล่ะจะน้อนาเลยบาเลยเสีย เมียนบีเมียวจอกก็ใส่ชายาจองสรอรอเมนติเดมเอาล่ะเฮาเก็บตีวาเลยเสียทาพี่ตะทีจีจั้นซั่นเลาะจั่นคันลายาเลยเกษาเมนบลูพี่ชิมเลยทาดาตะทีจีจั้นซั่นตะเจ็งเลาะจั่นคันยาเลยทาบิเมจ้าวตุละอูแกลูอะแต่ช้ำตายาเกเรอะคูตะเจ็งเนาะตูอาตียะกันพอทอพุจนออสวยกงจูซานี่บาเลยทีเกษาตั่วเมนบามาซูยิมนี่บาเนาะตียะกันพอทอพุจ้าวซีเซนปี้บาบิ เจ้าตัวเรียลูดิเอาเย่เลยสามมือกูแค่ไรยานาเบ่ท่านี้เจ้าว่าจะให้ตัวตัวเลยสุดหรอเมนดีล่ะจูแปงก้าวยันเปล่าเลยเด้ซีจิงก้าเจ้าสิ่งกูซาร์ซาวยาวเลยเอริสานี่มาเมียเตยสงตัวบิลูยิทาร์เลยท่าจะเมียชีเดจะยังมือกูเจ้าเลยตัวละเบ่เสียกูจีเมียจะเก็บเตยสงตัวบิลาจะเก็บรอเมียจะยังจะยังเนี่ยมาเตยในมือสุดหรอเจ้ามีตัวเลยพี่ท่าพี่กูจีเมียฮะ เจ้าด้วยนี่เลี้ยงสวยนี่นะกูเจ้าเดียวน้าเจ้าเป็นมาสิกาแต่จะทับบอลอะไรจูบไปขนาดกูดีสักเนี่ยต้องเดินตัวไปน้าน้าเพื่อตัวชาเกเนเลจิไลเดย์ถูกกับอาการด้วยตัวจะเล่นเซนแลนด์วิหุ่นยักษ์นั่นเองต่อไม่ยังกูจะมีอะไรอยากได้ยอดเลยไม่ยังมาซีจันจะผู้พิจารณาการตุ้มชนิดเลยไม่ยังอ่ะเป็นไงบีที่เกิดซะนี่เลี้ยงมาพิมพ์ชีบาบุตัวมีอาทางเจ้าเที่ยวเจ้าอยากตัวเรื่อยๆเจ้าเทนี่ พี่จุดจุดน้องไม่ยังมีบารีเนี่ยเจ้าตัวบีบีไม่เป็นลูกข้าราชการไม่สุดหรอกเจ้าตีบารีคุณใจมั้งก้าวส่งงานรู้ไม่น่าอยู่ว่าเบ้จุดน้องมั้งพี่ชื่อเรื่องสุดหรอมันยังไม่หวังข้ามาเลยจุดน้องก็ทายทายแต่ไหนพี่บีบุเลยต้องสูบยาเสียเจ้าว่าเป็นลูกสาวเลยสุดหรอนี่เลี้ยตีบารีคุณเลยนี่เลี้ยพี่ตัวพี่พี่เอาตัวเสียจะในสวยเนาะก้าวส่งนี่เลี้ยที่คุณรู้ชีวาดีเลย เจ้าเชื่อเชื่อไม่เปล่าเลยไหมดีเลยอ่ะตัวเนี่ยเสพผู้บ้างในยาเลยไหมถ้าไม่ไหมดีเลยบาเบลล์ลูกเจ้าดูตีไปยาเลยไหมไม่อ่ะเจ้าดูตัวแต่ชูโลกไปยาไหมแล้วจะกลีเรตุชาวโตจูบันเชื่อเรื่องยาไรเดนและเทม่าสาวเยลัยเกือบพ่วยวิตะเข่าแทบแพ้ไม่ไรเดนในมุ้งเดจิซีซ่าซาดาวไซทูซารุกุ ตัวเล็กขนาดใหญ่สิเกติมามาจ้าดีบ้างยังคือตัวนี้มีหน้าเช่นสายนั้นซีซ่าซาดาวไซชินีบินจูบันพามาเส้นสารบีซีซ่าซาดาวไซตัวแล้ววันไล่ตัวเลยจูบันดีมูจิชิยาตัวขัดตัวแล้วตัวไล่เดมูจิกาตัวอ่ะเปียงเพี้ยนนกสไลตัวเลยเขมยาเชยแมนนาเบย์เมียว่าจังจะกูจุ้ยเส้นอะไรไทม์เอาเปล่าเก๋เพียวเสียชีวิตเปล่าจังมาเชยชีวิตมาเขาผู้ ใส่ถ้าว่าเจ้ากาลีพิโอเซนลูกเขมียวจะไม่ใช่ไรด่าว่าเขมียวเจ้ากูทุกข์กับพี่บุลูพี่ลาลาเจ้าเขมียวทุกข์กับพี่ดำเขาบุเขมียวจะเกเรทุกข์กับพี่ดักเสียจูเกเมตัวเลย
ဝိယုံရှင်ရဲ့ခိုင်းစိမ်မှုကြောင့်ခင်မကိုဒုက္ခပေးခဲ့ရတာပါအခုမင်းဘာပြောချင်တာလဲဝိယုံရှင်ကခင်မကိုထပ်ပြီးတော့အတုံးချတော့မယ်ဆိုတာကြိုတင်ပြီးတတိပေးချင်လို့ပါအရင်တခါကကျုပ်ကကြိုကင်ကအတုံးချခဲ့တယ်အခုဘာဖြစ်လို့ဝိယုံဒီကကျုပ်ကိုအတုံးချချင်ရတာလဲသူနဲ့ပတ်သက်စရာဘာကြောင့်မှမရှိဘူးဆရာကြိုခင်နဲ့တဆေဖြူ၃ယောက်ကသူ့ရဲ့လက်ချက်ကြောင့်တည်ဆုံသွားခဲ့ပြီ။ဒါကြောင့်သူကခင်မကိုအတုံးချဖို့စီစဉ်ခဲ့တာပါ။ဘယ်လိုကိစ္စလဲ။သူနဲ့တွေ့တော့ခင်မသိရမှာပေါ့။ကောင်းပြီ။ဘယ်မှာတော့တွေ့ရမလဲပြောပါ။ခင်မသူခိုင်းတာလုပ်မယ်ပေါ့။ဒါကတော့အချိန်နဲ့ကြည့်ရမှာပေါ့။သူဘယ်မှာရှိတယ်ဆိုတာကျုပ်ကိုယ်တိုင်လိုက်ပြပါမယ်။သူ့ကိုရှင်းပြဖို့နီလန်ခင်မစီမှာရှိမယ်နဲ့တူတယ်။သူမရှိတော့ဘူးဆိုရင်တော့ခင်မကိုဘယ်သူမှဒုက္ခပေးနိုင်မှာမဟုတ်တော့ဘူး။ကဲကျုပ်တို့သွားကြစို့။ကျူပန်ကလည်းစင်စာတွေ့ဝေခြင်းမပြုတော့ဘဲနောက်မှလိုက်ပါသွားလိမ့်တော့တယ်။လမ်းမကျဲဆုံးကန်နေတာဝဲဘက်သို့ချိုးပွေသွားတဲ့လမ်းလေးတစ်ခုရှိတယ်။မူကြီးထိုလမ်းကလေးရဲ့သို့ချိုးပွေဝင်သွားလိုက်တော့တယ်။ချမ်းသာကြွယ်ဝသူများစုယုံနေထိုင်ကြသောနေရာတစ်ခုဖြစ်တယ်။မူကြီးရှိမှခက်သက်သက်လျှောက်သွားတယ်။အတော်ကလေးကြောင်လျှောက်သွားပြီးမှမူကြီးကလှပခံကြသောခြံဝင်းကြီးတစ်ခုရှိတွင်ခြေလမ်းရက်လိုက်တယ်။ကျူပန်ဆဲလုံရှာတော်တယ်မူကြီးခိတရက်ခဲ့တော်ခြံဝင်းထဲတွင်ဝိယုံရှင်ရှိနေမှန်သိလိုက်ပြီဖြစ်တယ်အเจ้าမှာဝိယုံရှင်ရှိသောခြံဝင်းရှိကိုရောက်တော့ခိတရက်ပြီးအချက်ပြမည်ဟုမူကြီးကပြောခဲ့တော်ကြောင်းပဲခြံဝင်းအတွင်းတွင်ကြီးမားခန့်ညာလာသောအဆောက်အုံကြီးတစ်ခုရှိတယ်ကျူပန်ကအဆောက်အုံကိုလှမ်းမြောင်ကြည့်လိုက်ပြီးခက်သွက်သွက်လှမ်းထွက်သွားလျော်တယ်အဆောက်အုံအတွင်းဘက်သို့ရောက်တော့တိတ်ဆိတ်ခြောက်သွေ့မှုကိုပူ၍ခံစားလာရတယ်။လူသူတစ်စုံတစ်ယောက်မှမရှိဘူးဟုလည်းအလိုလိုခံစားလာရတယ်။ဝိယုံရှင်ခင်ဗျားပင်ပါလေကျောက်ရောက်လာပြီလေကျောက်ကိုထွက်တွေ့ပါအောင်။ကျူဖန်ဘဝင်းကြီးကိုတစ်ချက်ဝေးကြည့်ပြီးဝိယုံရှင်ခင်ဗျားထွက်လာမလားကျောက်ဝင်လာရမလား။ကောင်းပြီလေကျောက်လာခဲ့ပါမယ်။ကျူဖန်သည်တုံ့ပြန်တဲ့မကြားရတဲ့အတွက်အနည်းရှိအခန်းတစ်ခုအတွင်းသို့ခက်သွက်သွက်လမ်းဝင်တော်တယ်။တကားကိုစိတ်ယုံသာစီထားတဲ့အတွက်ဟုံးကနဲ့တုံဖွင့်၍အတွင်းကိုရောက်သွားသည်နှင့်တိုက်ခိုက်ဖို့အသင်ပြင်ထားလိုက်တယ်။မြည်သည့်တစုံတစ်ယောက်ကိုမှမတွေ့ရတော့သောကြောင့်နောက်ထပ်အခန်းတစ်ခုအတွင်းသို့ပြေးဝင်လိုက်လေတယ်။ထိုအခန်းထဲ၌လည်းလူသူတစုံတစ်ယောက်မှမတွေ့ရပါ။တယောက်မှမရှိပါလား။ဘယ်ရောက်ကုန်ကြပြီလဲ။သူသည်အခန်းတွင်သို့လမ်းဝင်လိုက်စမှာပင်သူ၏ခြေလက်များမြဲမြံစွာမရက်နိုင်ပေကျဲမြင်ပေါ်ဒူးထောက်ကျသွားလျော်တယ်။အကြောင်းမှာအခန်းတွင်၌လူနှစ်ဦးရှိတယ်။ထိုလူနှစ်ဦးမှာသိဆုံးနေပြီဖြစ်သောသူ၏ဖခင်ကျင်းလုံနှင့်မိခင်အော်လျံတို့ပင်ဖြစ်လေတယ်။မူကြည့်သည်မျက်လုံးဖြက်ခနဲဖွင့်လိုက်တယ်။မြင်းခွာသည်များသည်ခက်မှန်မှန်ထွက်ပေါ်နေတယ်။မူကြည့်မိခင်နှင့်အိပ်ပျော်သွားရမှပြန်နူလာခြင်းပင်ခေရတော်ပေါက်လာပြီထင်တယ်။ဟေ့တော်တော်ဝဝေးကိုရောက်ပြီလား။မြင်းလဲမောင်းသူထံမှာတုံ့ပြန်စကားတမ်းမစားရပါ။ဟေ့ကြုံမိတာကြားရလား။ထို့စဉ်မြင်းလဲတုံ့ငင်ရက်သွားတာကိုတွေ့လိုက်တယ်။တစ်ဆက်တည်းမှာပင်မြင်းလဲပေါ်မှာလူတယောက်ပေါ်ပွားစွာခုန်ဆင်းသွားသောခြေတံကိုမူကြည့်ကြလိုက်ရတယ်။ဘာရီဖြစ်နေကြတာလဲ။အဲလိုတွေ့မြင်းလဲတကားကိုဖွင့်ပြီးဆင်းလိုက်တယ်။ရီမောတိုင်များကျေလောင်စွာထွက်ပေါ်လာတာကိုမူကြည့်လမ်းကြည့်လိုက်တယ်။ဟင်ဝိယုံရှင်မင်းတိတ်အံ့ဩနေလား။ခင်ဗျဘလို့လုပ်ပြီးဒီကိုရောက်လာတာလဲ။မင်းစရာတောင်ကျုပ်ကမရှင်းနိုင်ဘူး။မင်းဆိုရင်တော့အပြော့ပေါ့မင်းဘာလုပ်နေလဲဆိုတာကျုပ်ကမျက်ခြေမပြတ်စောင့်ကြည့်ပြီးနေခဲ့တယ်ဆိုတာမင်းမသိဘူးလား။ရုံးစင်ကလေသူ့လှုပ်စရာရှိရာလှုပ်ဖို့သွားပြီ။သူ့ကိုဘယ်သူမှဟန်တားနိုင်မှာမဟုတ်တော့ဘူး။စီးကျင်တဲ့မင်းရံလေမျက်ခြေပြတ်သွားကြပြီ။မင်းရလွယ်ပြီကျုပ်ရဲ့အကြောင်းကိုဘယ်သူမှဖော်ထုတ်နိုင်မှာမဟုတ်တော့ဘူးခင်ဗျဒီလိုတည်းမှားသွားမှာပေါ့အခုနေသားခင်ဗျပြန်သွားရင်ကျူးပန်ကခင်ဗျကိုဖမ်းဆီးဖို့အစင်နဲ့စောင့်ကြည့်နေမှာပဲခင်ဗျရှိရနေရကိုကျုပ်ကညှို့ပြပေးလိုက်ပြီမင်းရကျုပ်ကိုအခုထိအယူတရားလိုထင်နေတော့မဲ့ကိုကျူးပန်ကိုကျုပ်ရှိရနေရလွတ်လိုက်မယ်ဆိုတာသိလို့သူ့ရဲ့မိဘတွေကိုကျုပ်ကတည်းကကျုပ်အိမ်မှာတတ်ထားခဲ့တယ်အခုဆိုရင်ကျူးပန်ကသူ့မိဘတွေကိုဖတ်ပြီးငိုနေလောက်ပြီးနောက်ပြီးကျုပ်ကလည်းအဲ့ဒီအိမ်ကိုတသက်လုံးမပြောင်းတော့ဘူးမူကြီးထိတ်လန့်တုန်လှုပ်သွားတော့တယ်သူသည်ဟန်ဆောင်နေလိုက်ပြီးဘာပဲဖြစ်ဖြစ်ဒီနေ့နေ့တော့ရုပ်စင်ကတက်ရမယ်စင်းနေမှာခင်ဗျပါလာမှာပဲဟာသူကလေးဘာထူးသေးလဲမင်းတို့လိုပဲကွက်ကြော်မြင်တဲ့တကောင်မဟုတ်ဘူးတတိကြီးကျန်းဆိုင်ကိုလောက်ကြံခိုင်းပြီးစီးကျင်ကိုသတင်းပေးခဲ့တာကြောက်ပဲ
နောက်ပြီးမှကျုပ်ကသူ့ရဲ့တက်သခင်ဂျေစုရှင်ဖြစ်ခံယူပြီးကျုပ်လူရှိအောင်ကိုခိုင်းခဲ့တာပေါ့။ဒါဟုတ်သူကကျင်းဆိုင်ကိုတတ်ခိုင်းပြီးတရေပို့ခဲ့တဲ့သူကိုမသိဘူးဖြစ်နေတယ်။ခင်ဗျအတော်ရုံမာတာပဲ။မြင်းလဲမော်ကိုမင်းတက်သွားမှကျုပ်တက်ပို့ပြီးအဆင်ပြေသွားတယ်။အခုနေမြင်းလဲကိုကျောက်ထဲကျသွားအောင်လှုပ်ဖို့ထက်လွယ်လေးလှုပ်ပါရှိအောင်မလဲ။စကားဆုံးတာနဲ့ဝေယုံရှင်သည်လက်တစ်ဖက်ကိုမြောင်းလိုက်တဲ့သူ၏လက်ထဲ၌ကြာဘုတ်တစ်ချမ်းကိုကင်ဆောင်ထားပြီးကြာဘုတ်မှာပီကနဲ့မြည်ပြီးမြင်းကြောကုန်းပေါ်ရွှဲကနဲ့ကြာရောက်သွားတယ်။ယခုမှဝေယုံရှင်သည်ဟောင်းနှံသောအဝတ်စားများနဲ့ခမောက်ဆောင်ထားသည်ကိုသတိပြုမိလိုက်တော့တယ်။သူသည်မြင်းနှင့်သမားအဖြစ်ရုပ်ဖြက်ကအိနီယာတို့ရောက်အောင်သူ့အားခေါ်ဆောင်လာခြင်းပင်ဝေယုံရှင်ကမြင်းလယ်မောင်သမားဖြစ်နေလျင်မြင်းလယ်မောင်သမားအစ်စ်ကမိတိနေအောင်ရောက်ရှိနေပြီးသူသည်ကိုမေးစရာလိုတော့မည်မဟုတ်ပါ။ကြာဖို့ရက်ချက်ကြောင့်မြင်းလယ်ဆွဲသည့်မြင်းလယ်ထခုံလိုက်တဲ့အခါတောင်ကုန်းထိပ်ဖြာကြောက်ကပါပေး၌ရထားသောမြင်းလဲအိမ်လှုပ်ရမ်းသွားတော်တယ်။မူကြည့်မြင်းလဲပေါ်မှာခုံစင်းဖို့ဟန်ပြင်လိုက်တော်လဲနောက်ကျသွားချင်ပြီ။ကြောက်ကပါအတွင်သို့အရှိန်ဖြင့်ထူးကျသွားတော်တယ်။မြင်းရည်တံများရှေလျားစွာထွက်ပေါ်လာပြီးမူကြည့်အထိတ်တလန့်အော်လိုက်တန်သည်လဲကျေလောင်စွာထွက်ပေါ်လာတော်တယ်။မြင်းလဲမှာအပိုင်းအစများအဖြစ်ကြောက်သေးကိုကြသွားတော့လေဝိယုံရှင်ဤသဘောကျစွာရီမောတံမှာအဝေးသူတိုင်းလွင့်ပြန်သွားလေတော့တယ်ကျူးပန်ဤမြောင်းအစုံမှာမျက်ရည်များစီကြလာတယ်သူဤတစ်ခုလုံးတဆက်ဆက်တုန်နေပြီးသူဤအချစ်ဆုံးမိဘနှစ်ပါးကွယ်လွန်သွားခဲ့ချီပြီးမင်းရန်ထံမှာတပြင်းချတဲ့တဲ့ထွက်ပေါ်လာတယ်တဆက်ထဲမှာပဲညီလေးမင်းအနားယူဖို့ကောင်းပြီမင်းရန်နဲ့စည်းကျင်တို့နဲ့သူ့အားစိုက်ကြည့်နေသည်ကိုမြင်တွေ့လိုက်ရတယ်။အကိုကြီးနဲ့ဆရာစည်းကျင်ကိုကျွန်တော်ကြည်ညိုလေးစားပါတယ်။ဂျေဆုပြုပြီးကျွန်တော်အလုပ်ထွက်ခွင့်ပြုပါ။ကျွန်တော်မိဘတွေတက်သွားတဲ့လေကိုကျွန်တော်ကိုယ်တိုင်လက်ရဖမ်းဆီးခွင့်ပြုပါ။ကဲကျွန်တော်ကိုသွားခွင့်ပြုပါ။စည်းကျင်ကမင်းရန်ကိုစိုက်ကြည့်ကမင်းဘလို့သဘောရလဲ။သူ့အတွက်ကျွန်တော်တာဝန်ထားပါ။သူကအတွေ့အကြုံနုနယ်သေးတာမို့အမောင်းရင်ဖြစ်ခဲ့တာပါ။မင်းကတော့ဘယ်တော့မှဆိုသူ့ပေါ်တန်ကြရဲဆိုတာကျုပ်သိပြီးသားပဲ။ကဲ၊ဒါရီထားပါအောင်။ယုံစင်ကိစ္စဘယ်လိုလုပ်မလဲ။သူအသက်ရှင်နေသေးတာအမှန်ပဲ။ဒါကိုကျွန်တော်တို့သိထားပြီးပြီပဲ။သိနေတာနဲ့မပြီးသေးဘူး။သူပဲရောက်နေလေဆိုတာသိဖို့အရေးကြီးတယ်။အခုပဲကြည့်လေ။တတိကြီးကျန်းစံတည်ဆုံးသွားပြီမဟုတ်လား။မှန်ပါလေ။ယုံစင်အသက်ရှင်နေတဲ့များကာလပတ်လုံးဒုက္ခရောက်ရမယ့်လူတွေကတနေ့တခြားများလာမှာပဲ။အေးဟုတ်တယ်ဒါပေမဲ့ယွန်ဆင့်လက်ချက်နဲ့တည်ဆုံးသွားတဲ့လူတွေရောမတရားတဲ့လူရုပ်မာတွေလူကြီးလူကောင်ဖြစ်ဟန်ဆောင်နေရဲ့လူလေလူညာတွေကြည့်ပဲအခုသူ့ကိုပြန်ပြီးဖမ်းဆီးဖို့မင်းတာဝန်ရှိမလားကျွန်တော်တာဝန်ရှိပါတယ်ကောင်းပြီအခုချိန်ရစားပြီး၃လတွင်သူ့ကိုဖော်ထုတ်ဖမ်းဆီးရမယ်သူ့ကိုဖမ်းပြီးတာနဲ့နောက်ကွယ်ကကျိုးကန်လှုပ်ရှားနေတဲ့ဒုစိုက်အဖွဲ့ကြီးတစ်ခုကိုပါဖြိုခွင်းနိုင်မယ်လို့ကြိုးယုံကြည်တယ်စိတ်ချပါကျွန်တော်ကြိုးစားပါမယ်ကျွန်တော်ကိုသွားခွင့်ပြုပါဦးမင်းရတဲ့ခွင်တောင်းကခြာကနေလှဲ့ထွက်သွားလေရောတယ်မင်းလဲမှာတွေ့၍ဝေးသွားပြီဖြစ်တယ်တာယာလှပတော့တောင်ကုန်းပေါ်သို့တက်သွားသည်ကိုတွေ့လိုက်ရတယ်မင်းရန်တပြင်းကိုခြားလိုက်ပြီအတော်ထူးဆန်းတာပဲဒီကိစ္စစုံကန်းတိုင်အောင်လိုက်ကြည့်တာကောင်းလိမ့်မယ်သူတကူတည်းရေယူမိပြီးမင်းလဲနောက်သို့လိုက်ပါသွားဖို့တစ်ပင်နောက်ကွေမှာလှမ်းထွက်လိုက်တော့တယ်ထိုအခါလူတယောက်ပြီးလွားနေသည်ကိုတွေ့မြင်လိုက်ရတယ်။ထိုလူသည်မင်းရန်ပုံကွယ်နေသောတစ်ပင်အနီးမှဖြတ်၍တာယာလှပသည့်တောင်ကုန်းရှိရာသို့ဦးတည်ပြီးလွားသွားတယ်။မင်းရန်မျက်တောင်မခတ်ဘဲအကဲခတ်ကြည့်လိုက်တော့ထိုလူကိုမြင်တော့သူ့၏မျက်လုံးအစုံပြူးကျဲသွားလေတော့တယ်။ကို့မျက်လုံးကိုမယုံနိုင်အောင်လည်းဖြစ်သွားတယ်။ဟင်ရုံးစင်မလား။မှန်ပေတယ်။ဖြတ်ကျော်ပြီးလွားသွားသူမှရုံးစင်ပင်ဖြစ်ပေတယ်။တာယာလှပသောတောင်ကုန်းကလေးစီသို့အရောက်သွားဖို့ဆုံးဖြတ်လိုက်လျော်တယ်။ရုံးစင်ကျုပ်ကမင်းကိုလိုက်မရှာရတော့ပါလား။သူအဲလိုရေရွတ်လိုက်ပြီးတောင်ကုန်းသို့သွားနေသည့်ကြောင်ရိုင်းနှင့်တူနေသည့်တိုင်းလောကတွင်နာမည်ကြီးနေသည့်ကြီးစားတတ်သမားရုံးစင်ရဲ့နောက်သို့လိုက်ပါသွားလျော်တယ်။ရုံးစင်ကိုတည်တံ့အဖြစ်ပေးပြီးလူဘုံအလယ်၌ကုမြစ်ခဲ့တော်လေသူမသေးခဲ့ပါ။ထိုချက်ကိုမင်းရန်ကောင်းစွာနားလေထားတယ်။ဒါကြောင့်လိုက်လံရှာဖွေနေခြင်းပင်ယခုတော့မမျှော်လင့်ပဲတောင်ကုန်းသို့သွားရလမ်းပေါ်တွင်ရုံးစင်အားတွေ့မြင်လိုက်ရချီပြီ။ဒီတခါတော့မင်းဘယ်ကိုပြေးမလဲ။အဲလိုကျိန်းဝါပြီးရင်တော့ရုံးစင်ရဲ့နောက်သို့ချီရခံ၍လိုက်ပါသွားလျော်တယ်။
လေးပြည်လေးညင်းများဖွေးရန်တိုက်ခတ်နေတယ်။ပန်းရက်နဲ့များမွေးကြိုင်တင်းပြန်နေတယ်။ပန်းရက်နဲ့များကြား၌ဆူးရှသောအမွေနံတစ်ခုကလည်းထွက်ပေါ်လို့နေတယ်။ဤသည်ကိုယွန်းစိန်ချက်ချင်းတတိပြူမိလိုက်တယ်။ပန်းဝင်ကပါသခင်လေးဆုမကဘယ်ဆွေးလို့လဲ။ဝင်ကပါအပြင်အစိတ်ပညာလေးတက်မြောက်ထားတာကိုတကူရေကြည်နဲ့နှစ်သိမ့်စွာရေရွလိုက်တယ်။ဤနေရာသည်ပန်းဝင်ကဘာသခင်လေးစုမနေထိုင်ရာနေရာပင်ရွန်စင်သည်စုမအားတုတ်တဲ့ရှင်လင်းရမည်လူသုံးယောက်ထဲမှအရင်ဆုံးရှင်းပြရန်ရည်ရွယ်လိုက်ခြင်းပင်သူသည်တာယာလပသောပန်းတောင်ကုန်ကိုဖြတ်ကကြော်လိုက်တယ်။အဆောက်အဦးရှိတွင်ပန်းဝင်ကဘာမှကျူဆူပါ၏ဟုစာတမ်းရေးသားထားသည့်ဆိုင်းပုံဖြစ်တယ်။မင်းတို့နေရာကဝင်ကဘာတက်ပညာဒါကုံမလားအဲ့လိုဒီတို့ရေရုပ်ကရှေ့ဆက်လျှောက်သွားဖို့ဟန်ပြင်လိုက်စင်ပါပင်ခဏနေပါအောင်ရှင်စကားတန်ထွက်ပေါ်လာရာဝဲဘက်စီသို့ခေါင်းငယ်ကြည့်လိုက်တဲ့ထို့ကမင်းကလေးတယောက်သူ့ထံသို့လျှောက်လာနေသည်ကိုတွေ့မြင်လိုက်ရသည်ဘန်းဝင်ကဘာကိုသွားမလို့လားရှင်ကျုပ်တီဟုလာခဲ့တာဘန်းဝင်ကဘာကိုသွားဖို့ကလွယ်ပြီတခြားဘာကိစ္စရှိသေးလို့လဲအော်ရှင်ကဘန်းဝင်ကဘာရဲ့ဧည့်သည်ကိုကျူစွပါရရှင်ခင်ဗျဘန်းဝင်ကဘာကလားဟုတ်ပါတယ်ရှင်ကျမရဲ့နာမည်ကမေရှန်လို့ခေါ်ပါတယ်ဘန်းကင်းကိုဖြတ်ကျော်ပြီးဝင်ကဘာဆိုင်ကိုရောက်လာတဲ့လူတွေကိုကျူစွဖို့တောင်းယူထားပါရရှင်ကောင်းပြီလေမင်းကဘယ်လိုပုံစံနဲ့ကျူစွတတ်တယ်လဲပြောပါဒါကတော့ဧည့်သည်ပေါ်မူတည်ပါရရှင်ကျုပ်ပေါ်ဟုတ်လားဟုတ်ပါတယ်ကဲပြောစမ်းပါဦးရှင်ကရင်ရင်ကြီးကြီးကျူစွတာကိုသဘောကျတယ်ဆိုရင်ကျမရင်ရင်ကြီးကြီးကျူစွပါတယ်။ရှင်ဖြစ်စေခြင်းနဲ့နီလန်တိုင်းဖြစ်စေရမယ်ဆိုပါတော့ရှင်။ကျုပ်ဖြစ်စေခြင်းနဲ့နီလန်တိုင်းဟုတ်လား။ဟုတ်ပါတယ်ရှင်။ကောင်းပြီလေစုမအောင်သွားပြောလိုက်ပါ။ तू ကဒူးထောက်ပြီးကျုပ်ကိုကျူစွဖို့ထွက်လာစေခြင်းနဲ့ဘယ်နဲ့လဲ။မေရှန်ရဲ့မျက်နှာပြတ်သွားပြီးနောက်ကိုလည်းခြေလမ်းဆုံးလိုက်တယ်။ तू မကလက်နက်ပတ်ကိုဝေရမှုဟန်ပြန်လိုက်စမှာ။အခုကြီးတတိထား तू ကအစိတ်လက်နက်ပုံနဲ့ပြစ်လိုက်မယ်။ရုတ်တရက်တတိပိစကားတန်ထွက်ပေါ်လာသည်ကိုကြားလိုက်ရတော့အဝါရောင်အဝိစာများဝစ်ဆင်ထားသောမိန်းကလေးတယောက်ပြေးထွက်လာပြီးမေရှန်ထံပြေးဝင်တိုက်ခိုက်တော်တယ်။မေရှန်မှာရိုစင့်အားတိုက်ခိုက်ဖို့ဟန်ပြေနေရမှအဝါရောင်ဝစ်ဆင်ထားသည့်မိန်းကလေးပြေးထွက်လာသည်ကိုတွေ့ရတော့မျက်နှာခွက်ခနဲပြတ်သွားတယ်။ပြေးထွက်လာသည့်မိန်းကလေးအားပြောင်း၍တိုက်ခတ်လိုက်တော်တယ်။ရုတ်တရက်မှအဝါရောင်ဝစ်ဆင်ထားသောမိန်းကလေးကြောက်အံ့အံ့ဖြစ်သွားတယ်။လက်နက်ပုံများသည့်သူမ၏ယုံဝါသို့တန်တန်မှန်မှန်လွင့်လာသည်မဟုတ်ပါလား။ထို့စဉ်လူရဲတစ်ခုသူမ၏ရှေ့သို့ရောက်လာပြီးထိုလူသည်လက်ဝဲရန်လိုက်ရာလက်နက်ပုံကလေးများရုတ်ချင်းပြောက်ကွယ်သွားတော်တယ်။အဝါရောင်မိန်းကလေးရှေ့သို့ရောက်လာသူကရုံစင်ပင်ဖြစ်တယ်။ရွှန်စင်ကလက်နက်ပုံများကိုဖမ်းယူထားလိုက်ပြီးမေရှန်ကိုပြောင်းပြလိုက်တယ်။မေရှန်ထိတ်လန့်သွားပြီးနောက်သူလည်းလျင်မြန်စွာဆုတ်ခါသွားတော့တယ်။မင်းရဲ့လက်နက်ပုံတွေပြန်ယူမသွားတော့ဘူးလား။မေရှန်အဆောက်အုံအတွင်းသို့တဟုန်တူပြေးဝင်သွားပြီးလှည့်မကြည့်တော့ပါ။လက်နက်ပုံများသည်နောက်မှထကြမကွာလိုက်ပါသွားတော့မေရှန်၏လူရဲ့ပြောက်ွယ်သွားပြီးတဲ့နောက်ဆူးရှသောအော်ရဲတန်တချာထွက်ပေါ်လာသည်ကိုကြားလိုက်ရတယ်။အဝါရောင်ဝစ်ဆဲထားသောမင်းကလေးကတပြင်းကိုချလိုက်ပြီးသူ့ကိုထိသွားပြီးသူကတော့သွားပြီမင်းကောင်အဝါရောင်ဝစ်ဆင်ထားသောမင်းကလေးကောင်းကောင်းထားလိုက်တော်တယ်တောင်ချေရင်တို့ရောက်တဲ့နေ့မေးရန်ခြေလမ်းရတန်းလိုက်တယ်တောင်ကုန်းပေါ်၌တာယာလှပသည့်ပန်းကင်ရှိနေသည်ကိုအတိုင်းသာတွေ့မြင်ရတယ်ဒီတိုင်းလိုက်သွားရင်တော့ရှောင်းတိန်သွားမှဆိုရင်လေမဖြစ်ဘူးငါဘေးကနေပဲပြီးသူ့ရှိကိုရအောင်ကြိုသွားနေတာပဲပိုကောင်းမယ်အဲလိုတွေ့ရင်တောင်ကုန်းပေါ်မတက်တော့ပဲဘေးမှကိုိကဘက်ကရှောက်သွားတော်တယ်မင်းလည်းတောင်ကုန်းဘုံဒီလမ်းအတိုင်းတက်သွားတာပဲဖြစ်ရမယ်စင်ချေလျှော့အတိုင်းအပေါ်ဘက်ကိုတက်မိတော့ခါရှေ့တွင်လမ်းဘက်ရက်နေသူတယောက်ကိုတွေ့မြင်လိုက်ရတယ်ထိုလူမှာတကယ်လို့အနေရဝယ်စားတွေဝတ်ဆင်ထားပြီးခါမှလည်းတတလက်ချိတ်ဆွဲထားတာကိုတွေ့လိုက်ရတယ်မင်းရန်ကိုစိုက်ချနေတယ်ခါထောင်ရက်နေသူကိုပြောပြရင်အတော်ပဲကျောက်ကလည်းတယောက်ယောက်ကိုတွေ့ချင်နေရတယ်မိတ်ဆွေဒီတောင်ကုန်းဘုံကိုမင်းလည်းတစ်စီးတက်လာတာများမတွေ့မိဘူးလားမင်းရဘသူလဲဗျာမင်းမသူလဲဒီနေရာကိုဘာလာလောက်တာလဲပြောစမ်းမအောင်ကျုပ်ကလူတယောက်ကိုလာရှာတာပါဒီမှာဘသူမှမရှိဘူးမင်းဒီကအမြန်ဆုံးထွက်သွားရင်အန္တရာယ်ကင်းလိမ့်မယ်ဗျာဒီမှာဘသူမှမရှိဘူးပြောပြီးခင်ဗျကြောင့်ဘာဆောင်ရှိနေရလဲအေကနာကျုပ်တို့လိုက်ရှာတဲ့လူကိုခင်ဗျဝတ်ထားပြီနဲ့တူတယ်ဘာပြောတယ်ခါထောက်ရက်နေသူကြားရောက်တကောင်ပေါ်မှာပြေးဝင်လာပြီးတိုက်ခိုက်လန့်သည့်အချိန်ဟောမှာကြောက်မက်ဖွယ်ရာပြင်းထန်လို့နေတယ်မင်းရမှာလက်ကနေရှောင်းလိုက်တယ်မင်းရန်
Mẹ biểu biểu yên, quê bác chế đọc hiệu quả yu gần lại thế. Ở hiện những dự tạm nhạc, chế lăng xóa trọc bộ là rồi đấy. Anh ấy dặn với xe thả tù mà, mẹ dạy anh đi tù dây kênh này giáo sư tòa rồi đấy, ta sẽ thế mà bì. Cảm thông là thì anh ấy dặn với xe thả tù lê gốc bảo tù, lâu hoa giáo sư không xa lại rồi đấy. Anh ấy dặn với xe thả tù, sang đây vụ chú ra tòa lê, nào cho tòa chế bì. Mẹ tên mẹ quên những dự yên, dì bộ lê cho tòa rồi đấy. Mẹ dạy ngọ, nào thể trái khai bộ mà chú ra rồi bà. Im nhà này bé, lâu lâu bị phiền chào, nó lấy tờ báo thoa bì, tập phát tu, lấy nhà hàng bia lái xe. Lát cậu đi tìm nhà, trả bộ là thì cậu trả lại nhà đi. Thôi cả, lưu đi học, lát nào này thì cậu truyền miệng lại nhà đi. Thôi lưu mà, anh ta tống dạy cảnh sĩ, lưu yên đi học bì. Em bia nhà ôi sáu đi cậu với sáng thả bì, lát thế mà lấy nhà trong trọng cảnh sáng thả đi. Kim nhà mà xô bảo, lâu hóa xong được chân này, tư cậu lấy trả tòa, đã khai này nghe là bì. Kim nhà, lâu hóa xong được đồ bế mô nhà đi. Châu yên là hóa xong ngạc phía nào mà hợp vụ, tù ạ, nữ của nữ lũ nào mà bà. Tù ạ, nữ thì hậu là. Hậu trẻ lý, châu yên là hóa xong được chặt trọng mà khả năng nào, khi mẹ mẹ nhận ra bê. Tù ạ, nữ thì xuống, dì xe con này bị, tù ạ, châu trốn vô rằng, con này tay khuế này nè bà. Hậu là. Tù ạ, châu trốn thả mà đi, khi mẹ, tù thả mà đi bộ, mà xưa vụ, châu cả lý khi mẹ lưu lưu mưu của mà tù bó ra đó. Kế, khi mẹ thì mà nè bị, bán nguyên của bà trao mình của thái xong ngạc mẹ xuống, khi mẹ ở bà lâu bí à mà lê. Thì nè, bán nguyên cơ bản hậu là, hậu trẻ lì kìm nhá mất tì bù là, mất tì bù. Trạp dễ kìm nhá bà là lâu trả lì, lưu thiên ngủ lại xa là, bà tù lì. Cú yê, lấy xa tạch rõ, cú yê cổ lấy xa nè à cô. Hậu trẻ, bà giọng thủ truy xa nhá là lì. Tù á, cháu phiêu cử cổ phô bì à mẹ bà rèm nhá rì cô, bèo phía tòa lưu, lấy xa nè à bà. Lấy xa tạch rõ thì lưu cô, trạp dễ kìm nhá, cháu cử gà lưu bò, hậu trẻ. Kìm nhá, cú yê nào cổ lấy là cô, xí tòa ngủ lại mình lì à lì. Đến nhà nào về, cô nào cô, lưu trí ạ, lấy là rằng tìm bộ mẹ vô. Đi bảo, khi mẹ cháu phiêu cụ mà bà lâu ra ra lì. Thế sắp phao trì cô, xa vui phá thô bì ra lì. Thì lưu lâu trọ, khi mẹ trẻ bà cháu chú mà lì. Thú là bọ, thế sắp phao trì hào rồi, anh ấy rồi, người ta táo nào ra lì. Cô dạy lưu xa mưu rồi nọ, nó táo nào ra lì. Khi mẹ, bà mẫu trẻ người trẻ lâu lâu này hả tụi cô. Bà bảo đi. Người ta táo nào trọ, tế gì mẹ gì, bên mẹ khả bì, lấy xa này xa mà lưu bà hụt bà. Hù mà, lễ này là cô lễ chi ra. Từ thì nhà mà khá trọng này dùng này, đó là cô, ngã tao nào dạng này. Chẳng đủ cháu phiêu cô mà rồi nọ. Từ á, thiên quê gì khá trẻ lâu cô bè lâu dạng mà bọc dạ. Thá bà rộ, khi mẹ ngả rộ, cú dây cô lại xa bì mà, xa mẹ nguyên tạo thật, mà bè mẹ nhà mẹ nguyên tạo tên bè hạ bù lưu xin lý. Khi mẹ, trẻ mẹ tạo thật, nguyên tạo tên bì mẹ nó mà thề mù, châu lê, ạ bọc xong nó mà lâu khai mù. Cháu tì mà đi, khi mẹ lưu lưu mưu à, tạ khen bì nà mà bè xí tên nà bọ. Bây giờ tất cả lời lời. Khi mẹ tập bố trùi, khi mẹ ấy lâu xem phía làm mẹ tù bố. Kê, châu biểu rằng khi mẹ bà lưu tù bố giả lì. Lấy xe tất rõ, tất cả lời dù là bán nguyên cả bà bánh xuyên gồ. Hào tế. Bán nguyên cả bà mà. Ở lâu lâu nhà mẹ xuyên mà xú bà bù lì. Trả phía khi mẹ tập bố trùi lì bố. Thì lưu lấy mô hậu tì bù. Khi mẹ ấy tất cả mà lì nè trùi bì mà châu sống phía mẹ. Cáu mì lì, khi mẹ ấy tất cả mà lì nè trùi bì bà mẹ. Thà bì mẹ bà thà mà ưu xong khi mẹ ấy sáng tài chì à lì mẹ. Bà ưu sáng tài mà lì. Châu yê yê tàng hù tì thà bà. Sự khá sâu nạn này, ạp dạy dàng vứt sẻn thả tù, xa trẻ tách khai lại rồi đấy. Từ lúc nha sở lộ, lên nhà, tôi là tụi mẹ phía lý đấy. ạp dạy dàng vứt sẻn thả tù thì, bắt thăm mà tăng quẹt ở trên niềm hàn tì này, tăng quẹt bằng gà thăm mạng tách khai rồi đấy. Tăng quẹt, nạc sẻ khả, tách khai lại tì này, chê làng đó tàn trả trả bỏ là đấy. Mấy giờ này, ạp dạy dàng vứt sẻn thả tù nha sở lộ, nào tù, bàn tù sâu lại rồi đấy. ạp dạy dàng vứt sẻn thả tù như nào, tì chì lý nè này đấy. Từ giờ xu xa trong bà tòa nhà lâu nhà gạo, cây xong tha tô, chết tròn của chị đi đấy, chết mà, sâu bèn đi chú bí. Khiêm nhá hả? Cháu phiêu cử gà lưu sử rạc, bèn đi nè mắm trên này mưu sử rạc châu tì đấy. Thà bì mê, tức kênh lý xìu bố bí bà mê, châu nào của lại khe bà. Ê đi nào, mê nhàn tì, áp dạy dàng với sàn thà tù nào tù, lại bà tòa lì đồ đấy. Nì yong chi mẹ, phía chà nì đấy, là bà tòa bàn kê nè. Bạn nhìn em nhàng cả lì, mùi chàng lụ lãn sàn đi đi. Chuyện xem thì, ta bảo vọng là cô lạc có, bảo vệnh chàng cô lạc có, xây mùi xa bảo. Từ xây mùi xa thì mà, tư ý xuyên nạy dành đi thô, ở hoa yàng với xem thả thì mẹ ngay lì cụ tạp chứ đi. Chuyện xin ngờ, tư mơ ổ chì gà, mẹ ngạc bà tư lì. Chà mà, xin ủ đâu khá bì mẹ lì mà hốc bà bù xin. Châu gà ế rào mì đà mà hốc bù, mẹ bà tư lì xu ra cô mì đà bà. Chà mà yên em mẹ, xu xu lù khó bà lì xin. Mẹ thì ủ bà là lâu trả lì. Chà mà, ở cửa trời là kia là bà. Chà mà, ở cửa gồ, thì á lưu đi phán toa lưu, bèm bí rô kê tê mà lưu bà, xuyên á, thì á lưu mà hậu trả dây mì lô.
Chúc cả mấy người cô nhìn này mà không hợp vụ. Xe. Chúc cây xa này chúc là kia đó bà. Chúc này là bị đó bắt tay. Mấy nào bố bị đâu khai cho tòa này thì đấy. Thì đó. Bố bị gặp tòa bị đó. Chúc nào vô lấy khe bố lấy mà xem xa này. Cái này đi bảo hông xe. Chúc cho bí bí mà hợp là. Chúc này bắt tay. Mấy nào đâu khai cho tòa này này. Chứ mà. Mấy người con sống ở trên khu bì mê. Nhìn nhìn lý xong đi. Bán nguyên các bạn xa hình đi. Chúc bình là cửa trùy. Ở thế nguyên bì. Mấy nhà cửa của lấy xa bì đó. Chúc bình trọng là vụ rồi. Thì ở này em nhận cho tòa đó. Sẽ gá sâu nào này, lên một chi đồ về thoát khóa tòa đồ đấy. Từ cụ, xe ta vì giá mì mà hậu dòng sư sư nà lê thả đấy. Dương sĩ ngạ, xe tử chi lăng tòa tuệp chế, xeo tòa bì, bán nguyên các bạn xa hình truyền tụ lăng nguyên tòa đồ đấy. Sư mà, tập biến gồ trả lại đấy. Tập phát tù lê gà, bán nhau nhà trả tù chi lại đấy. Thu gà, bán nhau trả mà, bán nghe lý tìa, lăng thuở là tì gồ truyền miên lại nhà đấy. Thu mấy nghe lý mà, mì xoan bèm chế đấy. Mì xoan ý lê thập phần này, bất tì mẹ xin nào thả tì gồ truyền nhà đấy. Thế nhà nhà sĩ thả tù lê, mì xoan ý mẹ nà mà, bèo nhau tàn ý đấy. Bè lưu lê nhà mà, chú giá lưu mẹ hùm hào là. Tù hạ, trò quá cho lê lưu ế. Bà bè phía phía, nán nào đây gồ quần tòa bì mà rộ, tù hạ, xây xì đẹp mùi đường phía mà tòa bì. Bà nguyên gà bà gồ, phía xí mẹ tự phía khe ảnh gó. Tự khen lý ế tay phía nhà, ạ xây mẹ nè sụ rạc mẹ mà rì, thà bì mẹ, tư ủ trùy lại nhà gà rì ạ, trực khu chê lệnh mẹ thế nghe mì đi. Bà, bà mẹ lệ tập hẹt đầy nhà nhà kê lù lạ. Nhà mẹ đi lù thế, mà tòa mà bò. Thà phía ế, ý lì, ạ xây nhà giá ấy nữa cho bị bán nguyên cả bà sẽ anh bắt được lấy gì lại đấy cả bán nguyên cả bà sẽ anh truyền tụ cho xe nguyên nhau cho quê tòa bị xử lý rồi đấy. À khán đông người cô phải cho bị điện nào khán mà chế tụ yêu xử lý đấy. À bây giờ nguyên nhân lúc đó chỉ là nhà trang lại bị mấy nhà mày cứ lấy đi mà cái nào sau này nhà mày rồi cái nào sau này em hậu là cha bà đi phải lấy xem xí bà vừa tập gì cái nào sau này bà phải mà cha bà chứ à truyền bà mà à bây giờ nguyên này lưu biến thua là đấy. Mấy nhà cửa ở đây mẹ phụ thì tập bộ phía. Ở trái cửa quần tòa bà phía. Cảm ơn bì. Ở khán nguyên tù huyền mẹ tì này, ở khán nè gà bày tòa rồi đấy. Mấy nhà chọn lại đây. Lưu mẹ xì bê, sắp với cái lời thang chì bê suy đề xù rộ. Châu cửa, thay xong khánh này tập bộ bộ. Cảm ơn lý, thay xong rồi lời thang xong ngầm mà bộ. Ấy lưu bà bì, ở trên bà tù huyền vì, thay ngon khu gồ xoay cả thay xa lại thế. Vì đó, mấy người đi học thuốc là thì gửi trên miền này à đấy. Thu mấy người là thế này, xa tao phải làm nhà thay thả tàu, lên mà đất chạy cổ lệ cảnh sáng thả đấy. Tức khi mà lý à mà chả ghen thuốc là bà lê mê, xin khả năng lao xong mà hồ, xa tao hình sáng đi bộ mà lại bà đấy. Mấy người tức khi mà lý à, châu cửa phiêu sư vụ mấy người lưu lại đà là. Hốc bà đi xin, lưu át ra xin tìm nhạc khai này mà đấy. Châu bà khai ngành lòng mê bó, hốc bà đi xin. Thì kia lưu nhá, châu cả mấy nhu, tì thó dây chân này xuống anh có. Xế. Phải lưu lê, châu mỹ nạp phía bảo. Mấy người lì tập biến trả lại bì, gắng cái lì cử ngầu gì, ạp phía mà bì bảo. Mấy tất kê mà lì ạ, bảo mạng cho lại bù lạ. Xế châm mạng ở tì dây chân này xuống, châm mạng tì bộ quên mà lì bảo bù xế. Mấy tì kê bảo là, tì kê bảo. Châu cả mấy nhu mà tì dây chân mà bù quá, tì lê mà tì này mà bù. Thạp xế. Châu trẻ lâu bí giả được về xí bảo đi. Chỗ bà chuyện, chẳng mà bà lâu bì làm lê. Họ đi xa tao trời cô, xa lê yếu mà bê. Mấy người lấy ý khẩn nà cô, xa khẩn này trong gà tòa đâu đấy. Tôi tòa lê, chất chiến bình, tư mà anh mẹ nà bò nà, ếp dông nhìn mẹ bò luôn nà đấy. Tư mà, nhìn bè mì hữu, mấy nhàng trên mặt thà đấy, tư giá trời, nhìn bè chế mà bưu bê. Cảm mà bì xin. Bếp bếp sợ sợ, xa tao khuya mẹ cô, nay yếu xa tao lại đấy. Rất xa thế mà bê, ấy giá khoai cô lê, nghe tao lại đồ đấy. Chính đã bị là xin. Cảm ơn, châu dễ nhà đề. Sự khá sâu nặng này, tôi cố gắng ý ra khoai cô nghe dưới tóc trả lại đó đấy. Thưa xin, chị thêm nhà tất xếp mì dưới thấp bỏ là tí cô trả lại nhà đấy. Chị thêm nhà thấp bỏ là bì mì xì mì nàng mà bì. Khi nhà, tôi sẽ gạo dòng dì lại đó, em nhá chì mà tòa bì phiêu. Mấy nhà, áp bà thịa xa tạo bì xì tòa tí cô trả lại nhà đấy. Mấy nhà, áp bà thịa xa tạo bì xì tòa bì phía, xa tạo mù cô lấy xa tạc cả lãn dì lại đề, thưa cả. Ở khán nguyên tự lưu tiêu yếu xì là tì cô trùy lại nhà đấy. Châu mà tòa bì, hào là. Ở bà yàng với xe đà thù, gáo này bà lại đấy. Hào đấy. Khi mẹ hả, cô, yông chế mù lòng kê đấy. Tư mẹ bỏ lì yông chế đấy, đà khi mẹ mà bỏ. Đi lưu yu xa tòa, châu cả trầm mình lâu kê là xô hình gó. Bà. Châu cả, xa tóc xèo rì cô, xa bia lại đà, ở xe kẹt thả mà gó mà chào lù bê. Tì cháu hẹt là. Lưu mì tà xù, tâm hà rò chì nè châu hả, em đà nhé nì đè xô hình, khi mẹ lại khả mà là. Ở bà yàng với xe đà thù,
ပစပိတ်ထားလိုက်တယ်။လူမီသားစုမှာတိုင်းလောက၌ဈေးပညာနှင့်ပတ်သက်၍အလွန်ကြော်ကြားတယ်။အထူးသဖြင့်အစိတ်အမျိုးမျိုးကိုတတ်တာပြောက်ကင်းအောင်ကုသပေးရ၌ထင်ရှားတော်တယ်။ထို့စဉ်စူးရှသောအောရတန်တချာထွက်ပေါ်လာသည့်စားတောက်ဖွေရများယူဆောင်လာသည့်မိန်းကလေးမှာတစ်ချက်အော်ပြီးကျဲမြင့်မော်ခွေကနေလဲကျသွားသည့်ကိုတွေ့မြင်လာရတော့တယ်။မိန်းကလေး၏နှာခေါင်းနှင့်ပါးစပ်မှသွေးမဲများယူစီးချလာတော့တယ်။ကျုပ်ကိုစမ်းသက်ချင်တာနဲ့သူတို့ရဲ့လူတယောက်ဆုံးရှုံးသွားရတာနှမျောစရာပဲကောင်းပါလေဗျာကျုပ်တို့စီမှာလူတော်လူကောင်းတွေများသည့်ရှိပါသေးတယ်ဒါပေမဲ့ခင်ဗျားလူလူတယောက်ရမယ်ဆိုရင်တယောက်မဟုတ်ဘူး၁၀ယောက်ဆုံးရှုံးသွားလေဝမ်းနည်းစရာမလိုပါဘူးခင်ဗျားကိုနောက်ဆုံးချိန်စမ်းသက်လို့စိတ်ချပြီဆိုတာနဲ့တကယ်လို့ဒီနေရာမှာတကားမရှိတာမရှိဝင်ထွက်နေထိုင်ခွင့်ပြုမှာတည်ကြပါလေခင်ဗျားကတခြားလူတွေထပ်ပို့ပြီးဝင်ငွေကောင်းမယ်ဆိုတာကျုပ်အာမခံနေကျုပ်ကိုထပ်ပြီးတော့စမ်းသက်အောင်မင်းဟုတ်လားဟုတ်ပါတယ်ဗျ။ကဲဘလို့စမ်းသက်မယ်ဆိုတာပြောစမ်းပါအောင်။ကျုပ်နောက်ကိုသာလိုက်ခဲ့ပါ။ခြေတံများထွက်ပေါ်လာတယ်။အခန်းရှိသူရောက်တော့ရုတ်တရက်ရပ်တန့်သွားတယ်။တဖန်တီတူစကားတံများထွက်ပေါ်လာသည်ကိုကြားလိုက်ရတယ်။အတွေ့အကြုံတစ်ခုအရအပြင်ဘက်တွင်လူနှစ်ယောက်ရှိနေကြောင်းယွန်းစင်သိထားတယ်။ထိုလူနှစ်ယောက်အနက်တစ်ယောက်မှာထိတ်တန့်တိုင်းပညာရှင်ဖြစ်ရမည်ဟုလည်းခြေတံကြားကြောင်ဖြင့်သိထားပြီးဒါကြောင့်တတိထားယူနေလိုက်တယ်။ပန်းဝင်ကဘာအတွင်းသို့ဝင်လာခဲ့ပြီးတဲ့နောက်သူ့အားမိန်းကလေးတစ်ယောက်ကလာ၍ကြိုဆိုတယ်။ယခုသူ့ထိုင်နေသည့်အခန်းတွင်သို့ခေါ်ဆောင်ကနေရာချထားပေးခဲ့ခြင်းဖြစ်တယ်။သူ့အားလာရင်ကိစ္စကိုမိသူများမမေ့ပါ။သူတွေ့ခဲ့ရသည်မှလည်းကြိုဆိုခဲ့သောမိန်းကလေးတစ်ယောက်ထဲသာသို့တော်လည်းပန်းဝင်ကဘာရှိမှအဖြစ်ပညာကြောင့်သူရောက်လာရသည့်အတိတ်ပဲကိုသိရှိထားပြီးဖြစ်သည်ဟုယုံကြည်ထားလေတယ်။ရွှေစင်သည်အေးအေးဆေးဆေးတိတိငြိမ်ငြိမ်ဖြစ်ထိုင်နေတယ်။သူ့ရဲ့မျက်လုံးများကအခန်းတကာမှမခွာပါအခန်းတွင်၌သူ့၏သက်ရှူသံကိုပြန်လည်၍ကြားရောင်လောက်အောင်ပင်တိတ်ဆိတ်နေတယ်။သူကြကြမဆောင်လိုက်ရပါအခန်းတကာပွင့်သွားတယ်တစ်ဆက်တည်းမှာပင်အခန်းတွင်သို့အဖြူရောင်ဝတ်ဆင်ထားသောလူရဲတယောက်လှမ်းဝင်လာသည်ကိုတွေ့မြင်လိုက်ရတယ်။ထိုလူရဲကိုမြင်တော့ယွန်းစင်ပါးစပ်ဟောင်းသားဖြစ်သွားလေတော့တယ်။မင်းရန်ယွန်းစင်ခေါ်တံပြိုင်သူထွက်ပေါ်လာတော့တယ်မင်းရဲ့အခြေလန်တုံမနေရတန်သွားတယ်။ရောစင်လေးထိုင်ရမှဆက်ကနေထထောင်လိုက်မိတော့တယ်။သူတို့နှစ်ယောက်တည်းတယောက်ကိုတယောက်မျက်တောင်မခန့်ကြည့်နေမိကြတယ်။မမျှော်လင့်မဲဤနေရာ၌စုံတွေ့လိုက်မိဟုမိသူများမထင်မခဲကြပါ။မင်းရန်ရောစင်ကိုလိုက်ရှာတယ်။ရောစင်ကလည်းမင်းရန်ကိုတုတ်တင်ပြစ်လို့တယ်။တယောက်ကိုတယောက်ရန်သူများတပ်ဖွဲ့သဘောထားနေကြသူများအတော်ကြာအောင်တယောက်ကိုတယောက်စိုက်ရွေးကြည့်နေကြပြီးမှဒိုင်းတူလူလူအသက်ဝင်လှောက်ရှားလာကြတယ်။ပထမဦးစွာစကားစပြောလိုက်သူမှမင်းရန်ပင်ခင်မမသေးသေးဘူးဆိုတာကြုတ်သိထားပြီ။အခုလိုစုံတွေ့ရတယ်ဆိုတော့လေကြုတ်သိပါတယ်။ဒါပေမဲ့အခုလောက်မြန်မြန်ဆန်ဆန်ကြီးပြန်လေစုံတွေ့ရမယ်လို့မမျှော်လင့်ခဲ့တာတော့အမှန်ပဲဗျ။မင်းကကြုတ်ကိုလိုက်ရှာနေရမဟုတ်ဘူးပေါ့။ဒီလိုလည်းမဟုတ်သေးဘူးလေ။ကြုတ်ကခင်မကိုတွေ့ချင်နေရတော့အမှန်ပဲ။ဒီတောင်ကုန်းပေါ်ခင်မတက်တော်တာကိုကြုတ်တွေ့ခဲ့တယ်။ဒါကြောင့်လိုက်လာခဲ့တာ။တခါတော့ကအနိုင်ရခဲ့ပြီတော့ကြောင့်အခုကျုပ်ကိုအနိုင်ရမယ်လို့တွတ်ထားရင်ခင်ဗျမှားသွားနိုင်တယ်။အခုမင်းတယောက်တည်းကျုပ်ကိုရင်ဆိုင်နေရတယ်ဆိုတာမှတ်ထားပါ။ကျုပ်ကလည်းအဖို့ပါလေးရတယ်အဖို့မပါလေးရတယ်။ကျုပ်တယောက်တည်းကျင်းလေကျစားခဲ့တာကြာပြီပဲ။ခင်ဗျရဲ့တိုင်ပညာကိုလေးစားတာမှန်ပါတယ်။ဒါပေမဲ့မကြောက်ဘူးဆိုတာတော့ရှုံပါ။ရှင်းရှင်းပြောရရင်ကျုပ်သက်သေးခြင်းသေသွားပါစေ။ဘယ်လိုလူစားမျိုးကိုမဆိုမကြောက်မရွံ့ရင်ဆိုင်သွားမယ်ဆိုတာမှတ်ထားပါ။မင်းရဲ့စိတ်တရားတံမီးလိုမကြောတယ်ဆိုတာကြောက်သေးပါတယ်ဒါပေမဲ့ကျုပ်ကိုဟန်တားနှောက်ရက်လိုက်မင်းကိုချမ်းသာပေးနိုင်မှာမဟုတ်ဘူးကျုပ်ကဟန်တားပို့လာတာနှောက်ရက်ဖို့တော့မဟုတ်ပါဘူးခင်ဗျားကိုဖမ်းဆီးဖို့တရားဥပဒေရဲ့အစုံအမကိုခံယူစေဖို့ပါပဲကောင်းပြီလေကျုပ်နဲ့ရင်ဆိုင်ကြတယ်ဆိုရင်ခဏဆောင်ပါကိစ္စကလေးတခုပြီးပြတ်သွားဆောင်ရွက်စရာလေးရှိသေးတယ်ပြီးမှကျုပ်တို့နှစ်ယောက်ရင်ဆိုင်ဖြည့်ရှင်းကြတာပေါ့မကောင်းဘူးလားမဖြစ်ဘူးဘာဖြစ်လို့လဲမင်းလူတက်တာကိုကျုပ်ခွင့်မပြုနိုင်လို့ပေါ့ရှိစီယာကောင်းလိုက်တာမင်းကိုမင်းတိတ်ဟုတ်ပြီထင်နေတာကိုကောင်းပြီလေမင်းဟန်တားချိန်ဟန်တားနိုင်ပါလေကျုပ်လို့ဆရာရှိရာကိုဆက်လို့ရမှာပဲဗါလေခင်ဗျဘန်းဝင်းကမာဆိုင်တခင်လေးကိုတုတ်တင်ပြမယ်မဟုတ်လားဟုတ်တယ်ဒီလိုလို့လို့ပါကြောင်းထူမှာလေခင်ဗျအတွက်အပြစ်တွေပို့လာမှာပေါ့သူ့ကြောင့်မင်းသိလို့လားဘန်းဝင်းကမာတခင်လေးဟာအင်မတန်ကောက်ကျစ်စနေတယ်ညံများတယ်ဒီဒေသတဝိုက်မှာတာမကတိုင်းလောက်ကမှာပါမြေခွေးတကောင်လုံးမကောင်းမှုဒုစရိုက်လုပ်ငန်းတွေကျူးလွန်ပြုလုပ်တယ်။သူလူလူတယောက်တည်သွားရတော့ရောဘာကြောင့်ထူမှလဲ။မင်းတို့စကားနဲ့ပြောရရင်လူစုတယောက်ဆုံးရှုံးသွားတာဟာလူကောင်းတရားအကျိုးရှိတယ်လို့ဆိုရမှာပေါ့။ခင်ဗျားဆိုရင်လူကောင်းတထောင်လောက်အကျိုးရှိလိမ့်မယ်ထင်တယ်ဗျ။မင်းမပြီးကျုပ်ကလူတထောင်မကတန်မှုကြီးတယ်ဆိုတာမှတ်ထားပါ။ဘာပဲဖြစ်ဖြစ်ခင်ဗျားရဲ့လူရဲ့ကိုကျုပ်ကခွင့်ပြုနိုင်မှာမဟုတ်ဘူး။
ကြောက်ဆုံးဖြတ်ပြီးပြီစကားဆုံးတာနဲ့ရွှေစင်ကမေးရန်ကိုခက်ဆင်းဆင်းကြည့်လိုက်တယ်။မေးရန်ကလည်းသူ့ကိုပြန်လည်စိုက်ကြည့်လိုက်တယ်။ထို့စဉ်အခန်းကပွင့်သွားပြီးအခန်းတွင်သူလူတယောက်လမ်းဝင်လာလျော်တယ်။ထို့လူမှာကုရဲ့ပင်ဖြစ်တယ်။ကုရဲ့ကမေးရန်နဲ့ရွှေစင်တို့နှစ်ယောက်ကိုဝှေ့ကြည့်လိုက်ပြီးကဲခင်ဗျားတို့နှစ်ယောက်ဘသူကကျုပ်ရဲ့သခင်လေးကိုလိုက်တွေ့မှာလဲ။သခင်လေးမှာအချိန်မရှိဘူး။ခင်ဗျားတို့နှစ်ယောက်တည်းကတယောက်ကိုပဲတွေ့နိုင်တယ်လို့ပြောလိုက်တယ်။ဘသူလားတွေ့သူ့အတွက်အရေးမကြီးဘူး။ခင်ဗျားတို့ဘာသာဆုံးဖြတ်နိုင်တယ်။ခင်ဗျားရဲ့တခင်ကနှစ်ယောက်စလုံးကိုဘာကြောင့်လက်ခံမတွေ့နိုင်တာလဲခင်ဗျားတို့နှစ်ယောက်မှာတယောက်ပဲအသက်ရှင်နေနိုင်မယ်ဆိုတာသိထားလို့ပဲကျုပ်ကခင်ဗျားတို့ခိုင်းတာမလုပ်နိုင်ဘူးဆိုရင်ကောခင်ဗျားမလုပ်ဘူးဆိုတာတခင်လေးသိပါတယ်ခင်ဗျားဟာထောက်လန်းရေးဖို့မင်းရဲ့ဆိုတာလည်းသိတယ်ကြီးစားတဲ့တမရုံစိတ်ကိုအသေးလေးလိုက်ရှာနေတယ်ဆိုတာကိုလည်းသိပါတယ်ဗျာလက်ဆက်သက်တော့အားလုံးသိထားတာကိုကောင်းပါလေသူနဲ့တွေ့ရင်ပြောစရာမလိုတော့ဘူးပေါ့စကားဆုံးတာနဲ့ရုံစိတ်မိုက်ကိုပြန်လဲပြီကျုပ်စိတ်ပြောင်းသွားပြီခင်ဗျားနဲ့ကျုပ်နောက်မှတွေ့ဆုံရှင်းတယ်လို့ရတယ်ဗျ။ကောင်းပြီကျုပ်သွားတွေ့မယ်။ခဏနေပါဦး။မင်းရဲ့တခင်လေးကတယောက်ယောက်ကိုလက်ခံတွေ့နိုင်တယ်မဟုတ်လား။ကျုပ်ကသူ့ကိုသွားတွေ့မယ်။ခင်ဗျားသွားလို့မရဘူး။ဘာဖြစ်လို့လဲ။ခင်ဗျားတို့နှစ်ယောက်စလုံးရှိနေရတာနဲ့တယောက်ယောက်ကိုလက်ခံတွေ့တယ်ဆိုတာတခင်လေးကိုအပြစ်ပြောစရာဖြစ်လာမှာပေါ့။ဒီလိုလုပ်ပါ။ခင်ဗျားတို့နှစ်ယောက်ကဘသူပညာပိုသားတယ်လဲရင်ဆိုင်ကြည့်ကြတာပေါ့။ပညာသားတဲ့လူကတခင်လေးကိုတွေ့ခွင့်ရမယ်ဖြစ်လာမှာပါ။ကျုပ်ကတွေးဖို့စိတ်မကူးပါဘူး။ကျုပ်ပညာကိုစမ်းသပ်ကြည့်နေတဲ့ဆိုရင်တော့အချိန်မရွေးပါပဲ။မိကိုယ်တိုင်စမ်းသပ်ရင်ပိုကောင်းပဲ။ထိုစကားကိုကြားရတော့ကုရဲ့မျက်နှာနီးမြန်သွားပြီးမိရန်ကိုရန်လိုတလိုအကြည့်ဖြစ်ကြည့်ကောင်။ကောင်းပြီလေ။ခင်ဗျားကိုကျုပ်ပဲတာဝန်ယူပါမယ်။အဲ့လိုပြောပြီးရိုးစိတ်ကိုလက်ဝဲရန်ကမိတ်ဆွေဟိုဘက်ခန်းမှာတခင်လေးစောင့်နေပါလေ။ဝင်တွေ့လိုက်ပါ။ရိုးစံလည်းဘာမှမပြောတော့ပဲကုရဲ့လမ်းညွန်ပြလိုက်တဲ့တစ်ဖက်ခန်းသို့ရှောက်သွားတော့တယ်။တဖက်ခန်းသူရောက်သွားစဉ်ကြံရစ်ခဲ့သောမင်းရန်ထမစကားတန်ထွက်ပေါ်လာသည်ကိုကြားလိုက်ရသည်။ကဲမင်းငင်စားမလား၊ကျုပ်ရင်စားရမလား။အခန်းထဲတွင်တိတ်ဆိတ်ငြိမ်သက်နေရမှရုတ်တရက်လှုပ်ရှားမှုတစ်ခုဖြစ်ပေါ်လာသည်ကိုတွေ့လိုက်ရသည်။အခန်းတောင်၏တနေရာရှိစုံလေကလထိုင်ကြီးမှာတပတ်လည်ကလှုပ်ရှားလာခြင်းဖြစ်သည်။စုံလေကလထိုင်ပေါ်၌လူရွယ်တစ်ယောက်ထိုင်နေသည်။သူ၏ရုပ်ရည်သည်တိကျခမ်းနားပြီးသူ၏မျက်လုံးများကရွံ့စင့်အားခြေဆုံးကောင်းဆုံးအကဲခဲကြည့်လိုနေသည်။လူရဲကခင်မတိုင်းလောကမှာကြော်ကြားနေတဲ့ခြေစားရသမားရောစင်မဟုတ်လားခင်မဘန်းဝင်ကဘာတခင်လေးစုမှာမဟုတ်လားကျုပ်ကဘန်းဝင်ကဘာတခင်လေးစုမှာပဲခင်မဘာကြောင့်ကျုပ်စီကိုလာရဲဆိုတာကျုပ်မမေးတော့ပါဘူးခင်မကိုဘသူကခိုင်းလိုက်တယ်ဆိုတော့လေကျုပ်သိချင်တယ်ဝေးရောင်ရှင်ဘာမင်းမသိချင်တယ်ဆိုကျုပ်ကိုခိုင်းလိုက်တဲ့သူကဝေးရောင်ရှင်မှာပဲဝေးရောင်ရှင်ဟုတ်လားဘယ်ကဝေးရောင်ရှင်လဲကွမ်းမှုမျိုးကစုမှာမျက်မှောင်ကိုရစဉ်းစားလိုက်တယ်။ပြီးမှခြာကနေလက်ကကလထိုင်ကြီးစီသူအလျှောက်လန်းသွားထိုင်ချလိုက်တယ်။သူသည်တစုံတစ်ခုကိုလေးနဲ့စွာစဉ်းစားနေပုံရတယ်။ကျုပ်ဘာကြောင့်လာခဲ့တယ်ဆိုတာသိပြီးမှတော့တမင်တက်တက်ချိန်ဖြုံးမနေပါနဲ့တော့ကျုပ်တို့လုပ်ငန်းစလိုက်ကြရအောင်။နေပါကျုပ်စဉ်းစားလို့ရပြီ။ကွမ်းမှုမျိုးကဆိုတော့သူဘသူလဲဆိုတာကျုပ်သိပြီ။သူကဟူးလုံးပဲဖြစ်ရမယ်။သူကကျုပ်ဖေရဲ့မိတ်ဆွေတယောက်ပဲ။သူကဘာဖြစ်လို့ကျုပ်ကိုတုံ့တင်ပြစ်ချင်ရတာလဲ။ရောစင်ဤလက်တစ်ဖက်သည်ခား၌ချိတ်ဆွဲထားသောဓားစီတို့လန်စာပြူနေပြီ။ဝိယောင်ရှင်ကဟုလုံဟုတ်လား။ဟုတ်တယ်။တိုင်းလောကမှာကျုပ်ကိုရှင်းပြဖို့ကြိုးစားတာသူတယောက်ပဲရှိတယ်။သူဟာကျုပ်ကိုရှင်းပြချင်နေဆိုရင်ဗရာဏတောင်ကြားကမူကျုံးကိုလည်းရှင်းပြဖို့ကြိုးစားလိမ့်မယ်။အတက်ပြောရတယ်။သူ့ဤစကားမှန်ကန်နေကြောင်းရောစင်သိလိုက်ရတယ်။ဝိယောင်ရှင်သည်သူ့အားအလုအဆင်ကပန်းဝင်ကဘာတခင်လေးစုမှာဗရာဏတောင်ချာမူကျုံနဲ့မင်းရန်တို့၃ယောက်အားလောက်ကျန်တက်ဖြက်ရန်စီခိုင်းခဲ့သည်မဟုတ်ပါလား။သူတွေးတော့စဉ်းစားနေစမှာပဲ။လက်ဆက်တော့သူကကျုပ်ကိုရှင်းပြပြဖို့ကြိုးစားနေပြီကိုသိကြသေးတာပေါ့။သူကကျုပ်ကိုဒုက္ခပေးလိုက်ကျုပ်ကလည်းသူ့ကိုပြန်ပြီးဒုက္ခပေးဖို့ဝန်မလေးဘူး။ကျုပ်ဖေကသူ့ကိုဘယ်လိုလူစားမျိုးလဲဆိုတာပြောပြသွားခဲ့တာပဲ။တစ်ချိန်ချိန်မှာဒုက္ခပေးနိုင်တယ်လို့လည်းကြိုတင်မှာထားခဲ့တယ်။ခင်ဗျသူခိုင်းတဲ့အတိုင်းလုပ်မယ်ဟုတ်လား။ဟုတ်တယ်။သူကဘယ်လောက်ပြီးလဲရောစင်ဘာမှမပြောဘဲတိတ်ဆိတ်နေလိုက်တယ်ကျုပ်ကသူပြီးတာတန်းနှစ်ဆပို့ပြီးပြီးမယ်ဆိုရင်ကောဗျာမဖြစ်နိုင်ပါဘူးဗျာမဖြစ်လို့လေနဲနဲထင်လို့လားမဟုတ်ပါဘူးဒါဖြစ်ရင်ခင်ဗျမပေးနိုင်လို့ပါဒီပါကျုပ်ကမပေးနိုင်အောင်သူကဘယ်လောက်များပေးထားလို့လဲအသက်တစ်ချောင်းဘာသူကကျုပ်အသက်ကိုကယ်ခဲ့တယ်ရောစင်အာမိတို့မှစီယုံမရနိုင်တာကြောင့်နားလေသွားပြီးရောစင်ကစိတ်မရှိနိုင်စွာဖြင့်ကဲကျုပ်တို့ဒီပါကျုပ်ပြောစရာရှိသေးတယ်ကောင်းပါပြီပြောပါတကယ်လို့များကျုပ်လက်ချက်နဲ့ခင်ဗျားတည်သွားရင်ခင်ဗျားအတွက်ဘာလုပ်ပေးရမလဲဘာမှမလိုပါဘူး
မလို့ဘူးဆိုရင်ပြီးတာပါပဲဒီနေရာဟာကျုပ်နေရာဆိုတော့ခင်ဗျားရှုံးဖို့ပဲရှိတယ်ဒါပေမဲ့လူရမရပြောထားရအောင်ပဲတကယ်လို့များခင်ဗျားလက်ချက်နဲ့ကျုပ်တည်သွားရင်ကျုပ်အတွက်အလုပ်တစ်ခုလုပ်ပေးနိုင်မလားအမတော့မခံနိုင်ဘူးလမ်းကြုံခေးကြုံသဘောမျိုးဆိုရင်တော့ဖြစ်ကောင်းဖြစ်နိုင်ပါလေဟာတိတ်မပင်မမဟုတ်ပြဗရာနာတောင်ကြရောင်းမူကျုံကိုပြောလိုက်ပါဝိယောင်ရှင်ဟူးလုံဟာတစ္ဆာဖောက်သွားပြီလို့ဒီလောက်တော့ဖြစ်နိုင်ပါလေကောင်းပြီကျုပ်နဲ့ရှင်ပြိုင်မယ်ဆိုရင်ကျုပ်နောက်ကိုလိုက်ခဲ့ပါဗျာဒီခန်းနဲ့ညက်ပက်ပြချန်သွားမှာကိုကျုပ်သဘောမချဘူးစကားဆုံးတာနဲ့တဖက်သူလှည့်ရွေထွက်ခွာသွားလိမ့်တော့တယ်ရုံစင်လေးဘာမှမစင်စားတော့ပဲနောက်မှလိုက်ပါသွားဖို့ခြေလမ်းပြင်လိုက်စေတဖက်ခန်းမှာတိုက်ခိုက်တံများထွက်ပေါ်လာသည်ကိုလည်းကြားလိုက်ရလိမ့်တော့တယ်လေတူတိုက်ခတ်လာတယ်ပန်းဝင်းကဘာအဆောက်အအုံတွင်မှာအတန်ပလန်များတိတ်ဆိတ်ငြိမ်သက်နေတယ်လေတိုက်ခတ်မှုကြောင့်ပန်းမယ်များရိမ့်ရွဲ့လှုပ်ရမ်းနေတယ်။မိခိုးရောင်ဝစ်စင်ထားသောလူရည်တယောက်ဟာဆိုရင်ပန်းဝင်ကပါဆန်အိမ်ဝင်ပါကိုကြောက်ခိုင်းထားလေတယ်။ရုတ်တရက်လေထဲမှာခြေတံများပြန့်လွင်လာသည်ကိုကြားနိုင်တယ်။ခြေတံများတစားတက်တစားခြေလောင်လာရင်ပန်းဝင်ကပါဆန်အိမ်ထဲမှာအဖြူရောင်ဝစ်စင်ထားသောလူရည်တူလှမ်းထွက်လာသည်ကိုတွေ့မြင်လိုက်ရတယ်။ထိုလူရည်မှာမင်းရံပင်ဖြစ်တယ်။မင်းရံသည်ပန်းဝင်ကပါအပြင်ဘက်ရောက်သည်နှင့်ယုံစင်ကိုရှာဖွေလိုက်တယ်။ဝင်ပေါက်ရှိ၌ကြောပြီးရှက်နေသည့်ယုံစင်ကိုမြင်ကောင်းမတိမသာတပြင်းချလိုက်တယ်။ယုံစင်ထံခက်သက်သက်လမ်းတော်လိုက်တယ်။ယုံစင်ကလည်းမကြည့်ပဲသူရောက်နေသည်ကိုသိနေသည့်အလား။မင်းကသူတို့ကိုချမ်းသာပေးလိုက်တာဟုတ်လား။ဟုတ်တယ်။မင်းကတော်တော်ခက်ပါလား။ကြောက်ခက်ခက်တာမဟုတ်ပါဘူး။တကယ်တမ်းခက်နေတာကခင်ဗျားပဲ။ဘာ?ကြောက်ကခက်တယ်ဟုတ်လား။ဟုတ်တယ်။ခင်ဗျားဟာရာဇဝတ်မှုကျူးလွန်မှုအများနဲ့စိတ်ကူးနေတာပဲကို။ကျုပ်ကခင်ဗျစုမအောင်တက်ပြလိုက်ပြီမဟုတ်လားကျုပ်ကသူ့ကိုမတိုင်သူကကျုပ်ကိုတတ်မှာပဲသူနဲ့ကျုပ်တယောက်တည်းရမှာပဲတကယ်လို့များကျုပ်ကစုမအောင်မတတ်နိုင်ဘူးဆိုရင်မင်းလည်းခုလိုစကားပြောနိုင်မှာမလွယ်ဘူးမှန်ပြီရွှန်စင်ပြန်ထွက်လာပြီးစုမအောင်တည်ဆုံသွားသည်ကိုသိတော့ကုရဲတို့စိတ်တက်ကြဆင်းသွားတော့ကြောင့်မင်းရန်ကအလွယ်တကူအနာယူခဲ့ခြင်းပင်မင်းရန်သည်မိတို့ပြန်ပြောရမှန်းမသိဖြစ်တော်လေတော့တယ်ကျုပ်ရဲ့ဈေးစားဆန်တဲ့စိတ်ကစုမကိုအနိုင်ရစေခဲ့တာပဲမင်းလိုစိတ်တဲ့မျိုးသားရှိရင်ကောင်းကောင်းကြီးဒုက္ခရောက်ပြီပေါ့လူတိုင်းကမင်းလိုစိတ်တဲ့မရှိဘူးဆိုတော့မင်းနားလေထားစေခြင်းနဲ့ခင်ဗျစုမကိုအနိုင်ရတာနဲ့ကျုပ်ကပါအနိုင်ရမယ်ထင်နေတာကိုမင်းကိုကောင်းကောင်းကြီးအနိုင်ရနိုင်ပါလေတေချာရဲ့လားတိတ်တေချာတာပေါ့ဒါဖြစ်ရင်ကျုပ်တို့လက်တွေ့ဆန်းသက်ကြည့်လိုက်ကြရင်မကောင်းဘူးလားစိတ်ချပါမင်းကိုကျုပ်ကချမ်းသာမပြေဘူးဆိုတာမှတ်ထားပါသူတို့နဲ့ဦးတယောက်ကိုတယောက်စိုက်ကြည့်လိုက်ကြတယ်အတော်ကလေးကြာမှရောစင်ကမင်းရဲ့ညာဘက်နန်းကြာမှတရားရထားတယ်မဟုတ်လားဟုတ်တယ်ဒါဝမင်းတိုက်နိုင်ပါမလားဟာကျောက်မှာတရားရထားတော့ခင်ဗျားမြင်တယ်ခင်ဗျားကျတော့တရားမရတဲ့အချိန်ပဲခင်ဗျားကိုခင်ဗျားလေးပြန်ကြည့်ပါဦးကျောက်တရားကမပြောပါတော့ပါဘူးဒီလိုတရားရခဲ့တာများလာပြီကျောက်တယ်မှုစရာမလိုဘူးခင်ဗျားတယောက်တည်းတရားရခဲ့ဘူးရဲ့လူများထင်နေလားမင်းပါပဲဖြစ်ခဲ့ဖြစ်ခဲ့ကျောက်နဲ့ဘာမှမဆိုင်ဘူးဒါဖြစ်ရင်ကျုပ်တရားရထားတာကိုဘာကြောင့်ရည်စည်းခွင့်ကျဲလို့ပြောနေရလဲကျုပ်ကမင်းကိုတက်ပြရမှာမဟုတ်ပါတရားရထားတဲ့လူကိုခင်ဗျမတက်ချင်ဘူးပေါ့တခြားလူဆိုရင်တော့ဟုတ်တယ်ကျုပ်ကဘာဖြစ်လို့လဲမင်းကိုတော့ကျုပ်ကမုန်းတီးနေလို့ပေါ့ဒါကြောင့်မင်းတရားစေကူခြင်းနဲ့ဆိုရင်ပြောပါတရားအကြောင်းပြောပြီးချိန်ဆွဲနေတာမို့ရှောင်းတိန်သွားဖို့လို့စိတ်မကူနဲ့ကျုပ်ကခင်ဗျလွတ်သွားတာလက်ပိုက်ကြည့်နေမှာမဟုတ်ဘူးမင်းရဲ့စကားကြောင့်ရွန်စင်အာပါဒိယရှိမော်လိုက်တော့ခင်ဗျဖာရည်ရလဲမင်းပြောတာကိုသဘောကျလို့ပါကျုပ်ပြောတာရည်စရာမှမပါတော့မင်းအတွက်ရည်စရာမဟုတ်ပေမဲ့ကျုပ်အတွက်တော့ရည်စရာပဲကျုပ်ကထွက်ပြေးမယ့်လူမှမဟုတ်တော့ရွန်စင်ချက်ချင်းပင်ဓာတ်ကိုဆွဲထုတ်လိုက်တယ်မင်းရင်ကလည်းသူ့ဤခါမှချိတ်ဆွဲထားတော့ဓာတ်ကိုဆွဲထုတ်လိုက်တယ်ကဲမင်းရင်စမလားကျုပ်ရင်စရမလားဘယ်သူရင်စစနောက်ဆုံးတော့အနိုင်ရရှိဖို့အဓိကပဲမဟုတ်လားကောင်းပြီလေမင်းရဲ့သဘောပဲကဲကျုပ်ရဲ့တိုက်ကွက်ကိုလာပြီးတတိတာထားပြီးတော့စကားဆုံးတာနဲ့ယွန်စင်စတင်တိုက်ခိုက်တော့တယ်။မင်းရင်ကလည်းပြင်းထန်စွာပြန်လဲတိုက်ခိုက်လိုက်လို့ရတယ်။ယွန်စင်ဟာဆိုရင်မင်းရင်တန်းအသက်နှစ်နှစ်ခန့်ပူရွေးကြီးတယ်။သူ့ရဲ့အမှုရာမှာအေးဆက်တည်ငြိမ်ပြီးရန်သူနဲ့တိုက်ခိုက်ရနိုင်လေရက်ဆက်ကြမ်းကြုတ်စွာမနိုင်နိုင်အောင်တိုက်ခိုက်တတ်သူဖြစ်တယ်။မင်းရင်မှာမကောင်းသူပဲ၍ကောင်းသူကဲ့သို့တရားဥပဒေဘတ်တော်သားတယောက်ဖြစ်တယ်။တိုင်းလောက၌မှုနှောက်တောင်းကျမ်းနေသည့်ကြီးစားတတ်သမားယွန်စင်အားတရားဥပဒေလက်တွင်သို့အနိုင်ရန်ကြိုးစားနေသူဖြစ်တယ်။သူတို့နှစ်ဦးစလုံးဟာဆိုရင်ထိတ်တီးတိုင်းသမားများဖြစ်ကြသောကြောင့်တိုက်ပွဲမှာကြောက်မက်ဖွယ်ရာကောင်းလာအောင်ပြင်းထန်လို့နေပါတော့တယ်။စီးစရာဖြာကြနေတယ်။မ
Nếu như mà anh nào phải nói ngô chú quẹp dạo này đấy, tôi tổ lấy cho trò thọ lên nhau nhà cả, chẳng sĩ này sẽ bị. Bạn kìm nhà mà, chỉ mua bia sĩ này bị, bạn kìm bị mà lưu đoàn này cả, anh nhu chi xóa đại khai này ra sĩ. Chuyện sĩ ít khả năng cử vô này, sư mà này đại khai kê sinh ngã, giá sĩ kê tổ đại nhà mẹ phía, nào thật đại nhà nó chả bù la bì lệp chết đấy. Thu kê tù bì, mấy nhà ít khả năng cử vô này lì, cú yên nè, hiện tại người ta sinh ra trẻ bồ đào, trẻ nhà mẹ sinh ra đấy. Nếu như lâu, trẻ nhà nhà trẻ đó lấy mấy nhà mà bồ dưỡng nhà đi đấy. Nếu ta phim phim trẻ trẻ đại khai cha mà, cho sinh tại về nhà mà bồ dưỡng ta cháu thành ra bảo luyện nó đấy. Nếu như lâu, trẻ cô đi học, lâu mà bị về, phim trẻ sợ đại khai đi ra đấy. Thu xem mà bị. Ở đây này tu, mấy nhà lịch trẻ mà trẻ đi, bị bảo tu lúc cha đó rồi đấy. Mấy nhà em nhà, quá khen biết đó đấy. Tại nhà Maria hòa xuống, lịch thế này đã mất sự rồi bà liền, sau này bù đà nhà liền. Chuyện xảy ra, tu sĩ mà cha là đó, mấy nhà người ta cứ cao chú lại đi. Mấy nhà mà lúc một sáng ra đây này đi. Chuyện xảy ra rồi, tu sĩ ta cứ xây quần xa xóa, lấy bát chân này nhà má. Mấy thì tao bây giờ ra đây, biểu sáng. Thế nhà này bà sáng này, bà quá. Mấy biểu hình cao mấy, bà mà biểu sáng lưu, ta cho biết gì vậy. Bà. Chuyện xảy ra là, đồng này ra đây đi. Khi mà tục đó ở biển bìm là, trả mạng hộ, trả mạng bảo vệ sinh nhanh chạm là. Thì đó thì kể về mấy em biết gì là. Tức cả phát dòng lên biểu dạng mà lê. Sợ. Mấy em trả cử phản dụ lại bị tí cháu xóa ngon dị lại đấy. Trả mà, trả bị quê khoan sĩ vị, trả yếu mà mẹ phí nị tố chất tên nạp bộ tà ràng trù lâu thảo đấy. Chất tên nạp mà, lấy nhạc nhạc lộn lọ lê trò chọn ở tàu quê nị tì nị tù đấy. Thu trả ở xuyên, từ nghề sinh ngạc bị cánh sông kê tố chọn, từ trò sẵn sàng hậu kê bó. Tù tố lê, xuân sinh thì, thu trả ở mẹ mà ăn ổ thay lãng tòa thì em mù yà mẹ gà, tù mẹ nạp bộ trình ở thiên tà bộ lên hạ chọn mấy nhạc trù lại đấy. Mấy nhạc, mẹ mong câu lại bị. Khi mẹ cháu yết thọ lưu sinh lâu lạ, mà hốc bảo ưu, trạp xin, thì đó mẹ bài nạ được kê lạ. Châu gặp bác sĩ lưu lên biểu yà mà lê bạc, thì đó châu ngừng nghe kê lạ cài nghe để trả bê. Trả xui, mẹ hả? Xuân sinh, sẽ gặp đá bánh tư xa phía yết đàn lại đấy, tư yên mẹ nà mà thu cha tì yê yào mẹ trọc bọn đi đấy. Mẹ yên khó, khi mẹ, tánh quá trị quả anh này yá lại đề xu bì hoàn tạm nên nèo, châu yê trả quả cực chì bà ồ. Ấy lưu biểu yên, lê yết bẹc đại khai lại đồ đấy. Xuân sinh, chàng lê đại khai chìm dù vệ, nâu sợ vì sân tên lại đồ đấy. Khi mẹ, trả bí mà lù là. Đi đâu, mẹ bài nè rồi, mẹ yên mì bảo rìa, bà tư bè hóa sụt ra, bèo bèo này mà là. Khi mẹ lưu, chế ra, lưu tật tâm hát đi yàng nè, châu mì bảo rì bà sáng lưu lê, sơ sơ gà gà, châu mì bảo rì chàng mẹ yên tì bì đâu. Xuân sinh, gắng gù khai nhận lại bì, châu mì rằng mẹ chế yên gà mẹ, đồ mô yên mẹ mà chì mà tòa lì mẹ. Bà, châu mà tòa mẹ, hậu là. Xì xì à gắng lại đó. Châu hả, tí áo ưu đi bắt đầu ta tí áo bảo, em mẹ tí áo bà gà hết tí nhé sửa, đủ ráng tí đi. Tí kê rè mò nì là gà, khi mẹ, hết sẽ chân châu đẹp lưu tạ mà, đá cháu, khi mẹ tí đẹp bí bí thay nhau, châu chú xa nhà mẹ. Châu gà lì, tí áo màu mà châu bảo bự, châu nhìn này à mà xí mà lên phía nì là lì rì gà tí chân ông bí đá bảo. Khi mẹ kê xa châu nè mà xài mù, xài nè, tí đá mẹ bé áo yà tà lì bió ra mà. Khi mẹ tay Tạp chí yên rồi bà lì, châu biểu tử lù lấy nà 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 nà, kì mẹ tì chân nà châu biểu bà nà mẹ. Châu gà bảo lấy nà nà mà lì. Đi áo vù đi à chà mẹ đẹp trẻ trẻ ngủ khăn yu bộ bè bò. Châu gà mà lấy nà bù xù yên yó. Kì mẹ, đi dì gà mẹ vẹp yó mẹ sửa, châu tì thà lì. Kì mẹ nè bảo mà nì nà xuyên nì xìa mẹ lù lọ bù. Kì mẹ ổ lấy à phàm bù bè chú xa yông mẹ bò. Mì yên dì gà sông nà nè tạch khai bù bè nà đi. Xuân sinh à, tạp biến ngủ chà lại đi. Thả cử thầy nè thu tù yì, nào sâu lại. Mấy bà biểu lấy, tí này nên đi làm được xí bà lấy, ở phía mẹ châu tí à mà bộ, ok, châu tỏa mẹ, nóng mà biến đuôi cháu là bộ. Xuân lại xem, khi mẹ trọc dí lùi à mà là. Xuân xem, lần hoạ nào lên một chí bà, bán khi mẹ hộp cháy vị, tất bị mẹ cử quyết bẹp dí tỏa rồi đấy. Bà biến nè, xuân lại xem. Mấy nhà ngờ, ở hệ trạm nhà yên, dí lại tỏa đi đấy, từ lùi nè ưu, lên nhà xoa phí loa tỏa cháu nhỏ, bán huynh bà xí à đồng cầu nè, tất phí phí, Mấy anh thì, xuân sinh cử mất lợi ra nâng mở lại là kia tổ lê. À mong thư gà tế phí phí, luôn mù là bị phí lụ, đâu thì cử lô mẹo bí đề nó, xuân sinh à lông hoa mẹ chí bẹt tòa lô đi. Xuân sinh, lô mẹo tòa kê bẹt mì. À mẹ xin xê, tư, mấy anh cử tất tình xin lên bẹt này tòa, khuyên yi yà xì kê bí đi.
သို့တော်လေအခွင့်အရေးကိုအသုံးမချဘဲနှောက်ယှက်ခဲ့ရတယ်။အဘဲကြောင့်သူ့ဤနှလုံးသားတွင်အကျဉ်းသားတရားပေါ်ပေါက်လာခဲ့ရသည်မဆိုနိုင်ပါ။မေးရန်မှာအသက်ရှင်နေနိုင်ခြင်းကိုဝမ်းသာအားရမဖြစ်မိချေ။ရွံစင်လွတ်မြောက်သွားသည်ကိုသာတွေ့ပြီးမကြေမနက်ဖြစ်နေလေတော့တယ်။အဝေးစီမှာမေးရောင်တလက်လက်ဝင်းလန့်နေသောမြို့ကလေးကိုလှမ်းပြီးတွေ့မြင်နေရတယ်။သူမျိုးကလေးတို့မင်းရန်ရောက်သွားတော့ပြီဟုရွံစင်တွေးနေမိတယ်။ရှေ့နိုင်ရှေ့နေသောမိဘုံတဲ့သူတိတ်ကန်းကြောင်များထပ်မံပြစ်ထလိုက်တယ်။ရွံစင်ကရရှိခဲ့သောဒဏ်ရာများကိုစေလိန်ထားပြီလည်းဖြစ်တယ်။စေလိန်ထားခြင်းကြောင့်ဒဏ်ရာတွေနာကျင်ကြိုက်ခဲမှုကင်၍နေသာထိုင်သာရှိနေတယ်။ယခုချိန်၌သူအားလိုက်လံရှာဖွေနေသည့်မင်းရန်မှလည်းဒဏ်ရာများစေးထည့်ပြီးတော့ပြီဟုတွေးမိနေတယ်။မင်းရန်ကြောင့်တွေးရင်သူမျက်နှာကိုထင်းထင်းရှားရှားမြင်အောင်လာတယ်။ရွံစင်စိတ်ထဲမှာမင်းရံနဲ့ထပ်မံတွေ့ဆုံလို့သောဆန္ဒများရှိနေကြောင်းသတိပြုမိတယ်။မင်းရံမှာသူ့ဤရန်သူဖြစ်ခြင်းကြောင့်တနေ့ထိတ်တားရင်ဆိုင်ရအောင်မိမှမလွဲပါ။ဤသို့ဆိုလျှင်အဘဲကြောင့်မင်းရံကိုတွေ့လို့နေရပါသည်။ရွံစင်တပင်းကိုချလိုက်ပြီးသူ့ကိုပြန်ပြေးခဲ့ရသောတာကိုမျက်စိထဲမှာမြင်အောင်လာတယ်။ဒေါရုပေါ်မှာဆိုမန်ဖီနေသောစစ်တဲ့နဲ့ပုံထွန်းထူထားတယ်။တစ်ဆက်တည်းမှာပင်တစုံတစ်ခုအားတတိယလာသည်လားသူ့ဤခါ၌အခြေဆွဲထားသောဓာတ်ကိုဆွဲထုတ်လိုက်တယ်။အဲဒီနောက်မီးပုံရှိ၌ဓာတ်ကိုတိကျစွာကြည့်လိုက်တယ်။မီးပုံမှာမီးအောင်ကြောင့်ဓာတ်ရုပ်ပုံမှာစသိနှက်ကူထင်ရှားစွာတွေ့မြင်ရတယ်။မင်းရန်စီမှာရှိသောဓာတ်နှင့်တပုံစံနေပင်ဖြစ်လေတယ်။ဘာကြောင့်ဒီလောက်တောင်တူနေရတာလဲ။သူ့စီမှာဒီဓာတ်ဘယ်လိုလုပ်ရောက်နေရလဲ။သူ့ပိုင်ပစ္စည်းဆိုတာတကယ်ရောဟုတ်နေလား။သူ့ပစ္စည်းအမှန်ဆိုရင်ငါဘာလုပ်ရမလဲ။ဘဘကလေဒီသားလိုမျိုးတပုံစံနဲ့ကင်ထားတဲ့လူတွေသူ့ကိုလာပြောဖို့ငါတိုင်းလောက်ခါတဲ့မွေးကကြိုပြောထားခဲ့တာအခုတွေ့ပြီဒါကြောင့်ဒီเจ้าနဲ့ပတ်သက်ပြီးဘဘကိုသွားမိလိုက်ရှင်းသွားမှာပဲဟုတ်ပြီသူ့စီကိုငါသွားလိုက်မယ်အဲလိုဒီတို့ရေရွလိုက်ပြီးထိုင်ရမှာစက္ကနဲ့ထားလိုက်တယ်ဓာတ်ကိုတအိမ်ထဲသို့ပြန်ထိုးထည့်လိုက်ပြီးမီးပုံမှာမီးများကိုတဲများဖြင့်ညှိနှိုင်းလိုက်တယ်အဲနောက်ဓာတ်အုပ်ထဲမှာထွက်လာခဲ့လေတော့တယ်သူထွက်သွားရအရက်တည်းမင်းရရှိနေသောမြို့ကလေးနှင့်ဆန့်ကျင်ဘက်အရက်ဖြစ်ပြီးတော့တယ်။ဆန်းရည်တွင်တွင်စီစဉ်နေတယ်။လေအဝိတွင်ကြွေလွင့်လာသောရွက်ချီများတို့အားဆိုရင်ဆန်းရည်နှင့်အတူလှင်ငယ်ကလေးများတစ်ဖွဲမျောပါနေကြတယ်။ကြည်လင်အေးများလာသောဆန်းချောင်းထဲ၌ငါးကလေးများကုခတ်တော်လာနေသည်ကို၎င်းရှီမော်ပင်ချိုရှိနေသည်ကို၎င်းကြောက်တုံးကလေးများရှိနေသည်ကို၎င်းတွေ့မြင်နေရတယ်။အချားတစ်ဖက်တွင်မူတောင်ကုန်းမို့တောင်ကုန်းမူလေးတစ်ခုရှိတယ်။တောင်ကုန်းပေါ်တွင်ဝါအိမ်တစ်လုံးရှိတယ်။ဝါအိမ်ရှိမှထွက်ပေါ်နေသောမိခိုးများဆိုရင်ပြာလွင်သောအယောင်စင်ဖြင့်ကန်းကင်ပေါ်သို့လွင်နေတယ်။တောထဲမှထွက်လာသူမှာရွန်စင်ပင်ဖြစ်တယ်။ရွန်စင်သဘောဆစွာပြောင်းလိုက်ပြီ။ကြော်ပါသေးရဲ့သူရှိနေလို့မဟုတ်ရင်ဘယ်မှလိုက်ရှောင်ရမယ်ဆိုတာမဆိုနိုင်ဘူး။အဲလိုပြောရင်စမ်းချန်းကိုဖြက်ကတဖက်ကန်းသို့ကူလိုက်လေတယ်။တဖက်ကန်းသို့ရောက်တော့တောင်ကုန်းပေါ်သို့အပြေးတစ်ပိုင်းတက်သွားတော့တယ်။ရောစင်မဖိတ်စာလာသည်ဟုပင်ခံစားလိုက်ရပြီးတောင်ကုန်းပေါ်ပြေးတက်ရ။အတော်ပဲကျွန်တော်တမင်းမစားခဲ့ရတာ၃ရက်ရှိပြီ။ကျွန်တော်အတွက်ငါးခေတ္တကောင်လောက်ပေးလို့ရမလား။သူ့ဤစကားတန်းနဲ့မရှိမနာမှာပင်။ရောစင်ကလေးမင်းပြန်လာတာအံ့ဩစရာပဲ။မင်းငါးစီကိုပြန်လာလေဟုတ်လား။ဟုတ်တယ်ပပကျွန်တော်ပြန်လာပြီမကြပါချင်းဝိုင်းအိမ်လေးတစ်လုံးရှိကိုတွေ့ရှိသွားတယ်သူဝိုင်းအိမ်ထဲမှာမီးပုံတစ်ခုရှိပြီးမီးပုံပေးနိုင်အဖို့တရားအမတန်ရနေတယ်သူ့ဤလက်ထဲ၌ငါးကိုဝါဖြစ်တစိုးထုကကင်ထားသောငါးကင်တို့ကိုခိုင်းထားတယ်မီးပုံပေါ်၌လည်းနောက်ထပ်လေးငါးခုရှိနေသေးသည်ကိုတွေ့ရတယ်အဖို့မှာကန္နာကိုပိမိပပရှိပြီးဖြင်းချင်းအိမ်ကြီးဝတ်ဆင်ထားပြီးခါ၌လည်းဘူးစည်းဆောင်ရက်ဘူးကိုချိတ်ဆွဲထားသေးတယ်အဖိုးကပြီးလွားတက်လာတော့ရွန်စိန်ကိုမြင်တော့ဟာငါတယောက်တည်းအဝါစားမယ်ဆိုပြီးစဉ်းစားထားတာအခုတော့ငါစီကိုသူရောက်လာပြီကိုလာစမ်းပါကွာငါလက်ထဲကငါးကင်ကိုရှောင်းအောင်လူနိုင်မှာစားရမယ်အဲလိုပြောရင်ငါးကင်ကိုမြောက်ပြရင်ပြောလိုက်တယ်ရွန်စိန်တောင်ကုန်းပေါ်ရောက်ရှိလာပြီးအဖိုးဤစကားတန်းကိုစားရတော့ကောင်းပြီလေကျွန်တော်ရောက်အောင်လူပြမယ်အဖိုးကတဟာဟာတဟီရီမောကမိဘုံကိုဘက်ကပြီးလွှာရှောင်းတိန်လိုက်တော့တယ်။အဖိုးကရှောင်းတိန်ငါးကင်မှာရှုံများကိုခွာချနေတယ်။ထို့အခါစုဖြူသည့်ငါးတကောင်ပေါ်လာတယ်။ကျွန်တော်တိတ်ဆာနေပြီမရမကလှူတော့မယ်။အဲလိုပြောရင်တရက်ချန်းလှူယူလိုက်တော့တယ်။ဟေးရောစင်မင်းဘယ်လိုလှုပ်လိုက်တာလဲ။တဲငါရိုက်လိုက်ရ
ကျွန်တော်ပြောသားပဲဝိုင်းစာနေပါတယ်လို့ဘဘရိုက်ချင်လေးပါကျွန်တော်ကတော့ထမ်းမပြေဘူးစားနေမှာပဲအဲလိုပြောပြီးပလုတ်ပလောင်စားတောက်လိုက်တော့တယ်မင်းကိုငါတင်ပေးလိုက်တဲ့ပညာတွေမှာထမင်းစားတဲ့အတက်ပညာမှမပါတော့ကူဒါကြောင့်မင်းထမင်းငတ်တာပေါ့ဒီတိကတော့ထမင်းဘယ်လိုရှာစားရမယ်ဆိုတာတင်ပေးလိုက်မှာထင်တယ်ကျေးဇူးပါပဲရွှေစင်တခဏအတွင်းမှာပဲငါးခင်လေးကောင်တီတီကောင်အောင်စားတောက်လိုက်တော့တယ်ကဲအစားစားပြီးမှတော့အရင်လက်တစ်ချိုင်လောက်တောက်ချင်အောင်ပါပေါ့အဲလိုပြောပြီးခါမဘွေးသီးကြောင်ရေဘွေးကိုလှမ်းပြလိုက်တယ်။ရွန်စင်လေးယူကာမောချတောက်လိုက်တော့တယ်။ကျွန်တော်မအိပ်ရတာကြပြီ။ဒါကြောင့်ကျွန်တော်အိပ်တော်မယ်။စကားဖြင့်ဆုံးအောင်မပြောတော့ဘဲတခေါ်ခေါ်ဟောက်တန်ထွက်ပေါ်ကအိပ်ပြောသွားလိတော့တယ်။အချိန်တွေကုံမန်းမသိကုံသွားတော့တယ်။တခေါ်ခေါ်ဟောက်လျက်အိပ်ပြောနေတော့ရွန်စင်မှာစက်ကနေခုန်ထားလာတယ်။တဆက်ထဲမျက်လုံးဖွင့်ကြည့်လိုက်တဲ့အခါညနေစည်းစားအချိန်သူပင်ရောက်ရှိနေပြီဖြစ်ကြောင်းတွေ့မြင်ရတော့ဟင်မိုးတောင်ဆုတ်တော့မယ်။ဘဘပဲသွားနေပါလေ။အဲ့လိုတွေ့တော့နေစင်မှာပင်တောင်ကုန်းပေါ်သို့ပြေးတက်လာတော့လူရဲတစ်ခုကိုတွေ့မြင်လာရတယ်။ရွန်စင်ကြည့်နေစဉ်ထိုလူရဲသည်သူ့အင်းကြီးကိုရောက်ရှိလာတယ်။ထိုလူမှာသူ့အားငါးခင်ကျွေးခဲ့သောအဖိုးကိုပင်ဘလို့လဲမင်းနိုးနေပြီလားဒီတစ်ခါတော့မင်းကိုယုံသားခင်ကျွေးမဟဲ့။ဘဘကျွန်တော်ပေါ်တိတ်ကောင်းတာပဲဒါကြောင့်ကျွန်တော်ဘဘကိုတော်ပါတော့ကွာမင်းကငါ့ကိုတိတ်ချစ်တယ်တိတ်ပြီးတန်ရောစင်ရှိရလို့ပြောတယ်နောက်တော့တော်ထဲမှာမနေချင်ဘူးတိုင်းလောက်ကလည်းခြေချတော့မယ်ဆိုပြီးငါ့ကိုတော့အေးမဆိုင်ပဲထွက်သွားတာချင်းပဲမဟုတ်လားအခုလေကျုပ်စီကိုပြန်လာတာဘာကြောင့်လဲကျုပ်ကိုတတိယအောင်လောင်းနေတော့ဒီတော်တီတောင်လေးကိုမင်းလာမှမဟုတ်ဘူးဆိုတာကျုပ်သိတယ်ရွန်စင်ကျုပ်ကိုလိန်ဖို့တော့အစိမ်မကူနဲ့မင်းလည်းရင်လည်းကျုပ်သိတာပဲဘဘကိုကျွန်တော်ဘယ်တော့မှလိန်ညာခဲ့ဘူးလို့လေအေးဒါတော့မှန်တယ်ဘဘသိပါတယ်အေးပါငါ့ကိုမလိမ်ဘူးဆိုတာဘာကိစ္စနဲ့လာခဲ့တယ်ဆိုတာပြောစမ်းပါဦးမင်းရောက်လာကြတဲ့ကရင်တထိတ်ထိတ်နဲ့နေရတာစိတ်ညစ်လုံလို့ပါကွာရွန်စိမ့်မြန်တာတီတီကြီးကြီးဖြစ်သွားပြီးသူ့ဤခါ၌ချိတ်ဆွဲထားတော်တာကိုဖြုတ်ယူ၍အဖို့ကိုလှမ်းပြလိုက်ပြီးဒါကဘာလို့တာလဲရွန်စိမ့်ဘဘကြည့်ပါဘာကြည့်စရာလိုလို့လဲဒီဒါကမင်းကိုငါကိုယ်တိုင်ပေးခဲ့တာပဲဟုတ်ပါတယ်ဒါကဘဘရဲ့ပစ္စည်းပါဘဘပေးခဲ့လို့ကျွန်တော်ရခဲ့တာပါဒီပါမင်းဘာတွေပြောနေရလဲဒီတော့ကိုနဲ့ပကွာတိန်ထားပါလို့ကျုပ်ပြောခဲ့ပြီးပြီပဲအခုချက်ကိုပြန်လာပြတယ်ပြန်ပြီးတယ်ဘာတွေယူထားနေရလဲကွာကျွန်တော်အယူထားတာမဟုတ်ပါဘူးဘဘဘာကြောင့်များကျွန်တော်ကိုဖုံးကွယ်ထားတယ်လဲဆိုတာကိုမေးစင်လို့ပြန်လာခဲ့တာပါဟေးဘဘမှတ်ပြီလားကျွန်တော်တိုင်းလောကရဲ့ခြေချတော်မျိုးပြောတော့ကဒီတားမျိုးတပုံစံနဲ့ခြင်ထားတဲ့လူကိုတွေ့ရင်ပြောပါဆိုတာကိုလေဟုတ်တယ်ငါမင်းကိုပြောခဲ့တယ်ဘာမှမပြောပဲလိုအပ်ထားတဲ့ကိစ္စကိုကျွန်တော်သိချင်တယ်ကျွန်တော်ကိုပြောပြပါငါမင်းရောဘာတွေများလိုအပ်ထားတယ်ထင်လို့လဲငါဘာတစ်ခုမှလိုအပ်စကားမပြောဘူးဆိုတာမင်းယုံစမ်းပါကျွန်တော်မယုံနိုင်ဘူးဘဘမင်းကတော့ခက်နေပြီခက်နေတာဘဘပါကျွန်တော်မဟုတ်ဘူးဒီပေါင်းမင်းကဘာတွေဖြစ်တာလဲငါ့ကိုအရင်ဆုံးရှင်းပြစမ်းပါဦးကောင်းပြီလေဘဘသိချင်တယ်ဆိုရင်ပြောပြရသေးတာပေါ့ဒီတားနဲ့တပုံစံနဲ့တူတဲ့ဓာတ်တလက်ကိုကျွန်တော်တွေ့ခဲ့တယ်အဖိုးမယုံကြည်နိုင်အောင်ဖြစ်သွားတော့တယ်ဒါကြောင့်ဘဘစီကိုကျွန်တော်လာပြောတာပါ။သူကကျွန်တော်ရဲ့ရန်သူဖြစ်နေတယ်။ဒါကြောင့်မို့မမတဲ့နာမမရဘဘစီကိုပြေးလာခဲ့တာပေါ့။ဘဘဒီသားနဲ့လည်းဘလို့ဆက်ဆက်မှုရှိနေတယ်ဆိုတာပြောပြပါလား။ကျွန်တော်ကိုလှုပ်ဝဲမထားပါနဲ့လို့တောင်းပန်ပါတယ်။ဒုက္ခပဲ။ငါတော့ဘလို့ရှင်းပြရမယ်တော့မသိတော့ဘူး။အခုမှခက်ပြီ။မင်းကတိတ်တိတ်ချင်နေမှာတော့ကျုပ်ပြောပြရသေးတာပေါ့မင်းတို့ကတသက်လုံးကျုပ်လိန်ညာထားခဲ့တာတွေကိုဖွင့်ပြောရမှာမို့ကျုပ်ကလူလိန်လူညာတရားလို့မထင်စေချင်ဘူးတကယ်ဆိုရင်ဘာမှထူးခြားတဲ့ကိစ္စမဟုတ်ပေမဲ့ငါ့ပေါ်မှာမင်းထင်လွဲသွားမှာကိုစိုးရိမ်မိတယ်ကွာစိတ်ချပါဘဘကျွန်တော်အပေါ်ကောင်းလာတဲ့အဘဘလို့မှသဘောမထားပါဘူးအဘအပေါ်အပြစ်မမြင်ဘူးဆိုတော့လေကတိပေးပါတယ်အဖိုးကြီးမျက်လုံးများရှည်ဝေသွားတယ်။ရွန်စိတ်ကိုမကြည့်ပဲအဝေးစီတို့ငေးမောကျင်းနေမိတော့တယ်။သူ့ရဲ့မျက်လုံးအိမ်ထဲ၌အတိတ်မှဖြစ်ရများကူအစီအီပြန်လဲမြင်အောင်လာပုံရတယ်။အတန်ကြာအောင်ငေးကြည့်နေပြီးမှသက်ပြင်းကိုချ၍မင်းကပြောပြပါလို့တိုက်တွန်းလို့အကြည့်လို့သာပြောပြရသေးတာပေါ့။ငါ့ပေါ်ဘလို့မှတော့မမြင်စေချင်ဘူး။အစကတည်းကငါပြောမပြတာဟာမင်းထွက်ပါပဲ။မင်းရင်ထဲမှာဝေဒနာတရက်ဖြစ်ဆွဆွမြင်းမြင်းခံစားမနေရအောင်ငါဖုံးပြထားတာပါ။အခုတော့မထူးတော့ပါဘူးတည်တင်းတလောက်ပြောပြရသေးတာပေါ့ကဲမင်းတေချာနားထောင်ပြီးတော့အဖိုးတို့အတိတ်မှာဖြစ်ရများကိုပြန်လဲပြောပြလိုက်လို့တယ်ရွန်စင်လေးတိတ်ဆိတ်ငြိမ်သက်စွာဖြင့်နားထောင်နေမိလို့တယ်ငါနာမည်ကရှောင်းချင်းဆိုတာမင်းသိတယ်နော်မင်းရဲ့မိဘနာမည်ကချမ်းစီနဲ့လူမီပဲတနေ့မှာငါခေးသွားရင်မိုးချုပ်သွားလို့သူတို့အိမ်မှာတဲခဲ့တယ်အဲဒီတော့ကသူတို့ရဲ့ကလေးနှစ်ယောက်က၃နှစ်သားနဲ့တစ်နှစ်သားလောက်ပဲရှိတယ်
အဲ့ဒီညမှာအနေရဝစ်ဆင်ထားပြီးအနေရမျက်နှာပေါင်းဆွတ်ထားတဲ့လူ၅ယောက်ကချမ်းစီနဲ့လူမေကိုတတ်သွားခဲ့တယ်။လူမေကမသိခင်မှာသူ့ရဲ့သားလေးညောင်ကိုစောင့်ရှောက်ပေးဖို့ငါ့ကိုမှာချခဲ့တယ်။အဲ့ဒီလူ၅ယောက်ကနေပြည်တော်ကိုတရင်ပို့လိုက်တယ်တင်ပြီးတတ်သွားတာလို့မသိခင်မှာပြောခဲ့တယ်။ဒါနဲ့ငါလေးကလေးညောင်ကိုခေါ်လာခဲ့တယ်။ကဲမင်းသဘောပေါက်သွားပြီလား။ကျွန်တော်တိတ်နာမလဲဘူး။ဟေးဘာပြောတယ်။အပါပြောတာဆုံးမမဆုံးသေးပဲ။အေးငါဆက်ပြောမယ်ငါကလေးနှစ်ယောက်ကိုခေါ်ပြီးထွက်လာခဲ့တယ်ဒါပေမဲ့ကလေးနှစ်ယောက်ကိုဘလို့ထိမ့်သိမ့်မွေးမြူရမယ်ကြီးပြင်းအောင်စောင့်ရှောက်ရမယ်ဆိုတာမသိဘူးကလေးနှစ်ယောက်စလုံးရဲ့တာဝန်လည်းမတတ်နိုင်ဘူးချမ်းစီနဲ့လူမီကအဘအပေါ်ယေရှုရှိခဲ့လို့တော့ကလေးနှစ်ယောက်အနက်တယောက်ကိုပဲတာဝန်ယူဖို့ဆုံးဖြတ်လိုက်တယ်ကလေးအကြီးကိုခေါ်သွားပြီးကလေးငယ်ကတော့ဘုံကျောင်းတစ်ခုရှိမှထားပစ်ခဲ့တယ်ကြီးလာရင်အမတ်သားတစ်ခုဖြစ်အောင်ဆိုပြီးအဲ့ဒီကလေးရဲ့ဘေးနားမှာမင်းကိုကောက်ယူမွေးစားခဲ့တဲ့သူကအဲ့ဒီဓာတ်တုပ်ကလေးကိုပေးခဲ့မယ်လို့အဘယုံကြည်တယ်။ကလေးအကြီးကတော့မင်းပဲ။ကလေးငယ်ကပင်မလေး။သူကဒီဓာတ်ကိုသူပိုင်တယ်လို့ပြောတယ်။ဒါဆိုကျွန်တော်ညီလေးပဲဖြစ်ရမယ်။သူဆိုတာဘာတူလဲ။ခဏကတော့မင်းရဲ့ရန်သူဆို။ဟုတ်ပါတယ်ပါ။သူနဲ့ကျွန်တော်နဲ့ရန်သူတွေပါ။သူ့နာမည်ကတော့မင်းရန်နဲ့။သူကဘာလို့လို့မင်းရဲ့ရန်သူဖြစ်ရတာလဲ။သူကထောက်လန်းရေးမှုပါ။ဥပဒေပေါင်းအတွင်းကလူတစ်ယောက်ပါ။ဒါဆိုမင်းကလူစုလားဒီမှာရွှေစင်မင်းဘာမဟုတ်တာလဲရှောက်လို့နေရလေမင်းကိုတိုင်းတော့ကလည်းခြေစားခွင့်ပေးလိုက်တာငါလူအဖြူရောင်ထဲ့သေးတိုင်းသမားတယောက်ဖြစ်လာဖို့ပဲဒါကြောင့်ငါရဲ့ပညာတွေမင်းကိုအကောင့်တင်ပေးခဲ့တာမင်းမာရီရှောက်လို့နေလေပြောစမ်းရွှေစင်တိုင်းတော့ကလည်းအနားယူပြီးလူသူကင်းဝေးတဲ့နေရာမှာလာနေတာကိုမင်းကခွင့်ကောင်းယူပြီးမဟုတ်တာလဲရှောက်လို့နေရပေါ့လေပြောစမ်းရွှေစင်ခေါင်းငုံထိုင်ရမှာရှောင်းချင်းကမောစီကကျွန်တော်ကိုခင်လို့ပါပါကျွန်တော်တောင်းပန်ပါတယ်ကျွန်တော်အခုကြီးစားထားသမားအလုပ်ကိုလုပ်နေပါတယ်ဘာမင်းကိုငါသင်ပေးခဲ့တဲ့ပညာတွေအလကားဖြစ်နေပါလားဟင်းရောစင်မင်းကိုငါချစ်ခဲ့တာတွေအလကားပဲငါတော့ဒီကိစ္စတွေမင်းကိုပြောပြရင်ငါမင်းရဲ့ဦးလေးဆိုပြီးလိန်ညာပြောခဲ့တာကိုမင်းစိတ်ဆိုးမှဆိုလို့မပြောရဘူးငါအဲ့လောက်ထိမင်းပေါ်တန်ရောစင်ထားခဲ့တယ်မင်းကိုငါရဲ့သားတယောက်လိုပဲစောက်ရှောက်ခဲ့တယ်ငါဘဝမှာမင်းရှိနေလို့အိမ်တောင်တောင်မပြုတ်ခဲ့ဘူးအခုတော့မင်းကကျွန်တော်ခွင့်လပ်ပါအဖကြီးဒီနေ့ကစပြီးတော့ကြီးစားလောက်ကိုကျွန်တော်ဆွန့်လွတ်လိုက်ပါတော့မယ်။ဘာပဲဖြစ်ဖြစ်ကျွန်တော်အဲ့ဒီလောက်ကိုလုတ်ခဲ့လို့သာကျွန်တော်ရဲ့ညီလေးနဲ့တွေ့ခဲ့ရတာပါ။အဲ့ဒီလောက်ကိုဆွန့်လွတ်တယ်မယ်ဆိုတာတကယ်လား။ကျွန်တော်ဘယ်တော့မှလိမ်ပြောခဲ့ဘူးလို့လည်းပါပါရဲ့။ပါပါကျွန်တော်ရဲ့ဦးလေးပါလို့ပြောခဲ့တဲ့အတွက်ကျွန်တော်စိတ်ထဲမှာဒေါသလည်းမဖြစ်ဘူးအထင်လည်းမလွဲပါဘူး။အဖကကျွန်တော်အကြွေးမွေးပြုစုစောင့်ရှောက်ခဲ့တယ်။ကျွန်တော်ရဲ့ဘဝမှန်ကိုလည်းစေတနာစိတ်ချစ်တဲ့စိတ်တွေနဲ့ဖုံးကွယ်ထားခဲ့တယ်ဆိုတာကိုလည်းကျွန်တော်သိပါတယ်။ဘာကြောင့်ကျွန်တော်ဘဘကိုမကြိမ်နိုင်ရမှာလဲ။ဒီစရာကိုကြားရတာဘဘဝမ်းသာပါတယ်ကလေး။မင်းသာဂတိတရားလုပ်ပါကွယ်။အဲလိုဆိုရင်တော့မင်းလူချင်းဖို့ကောင်းတဲ့လူဖြစ်သွားပါလိမ့်မယ်။ तू ကတော့ကျွန်တော်ကိုဒီလိုထင်မှာမဟုတ်ဘူး။ဘာတူလဲ။မင်းရလေ तू ကကျွန်တော်ကိုရန်သူတရားလို့သဘောထားနေတယ်။တနေ့မှ तू နဲ့ကျွန်တော်တရားရောက်တေးရမယ်လို့ तू ကဆုံးဖြတ်ထားတယ်။ဒါဆိုမင်းရရှင်းပြလိုက်ပေါ့ကွာ။ကျွန်တော်ရှင်းပြတော့ရသူယုံမမလားကျွန်တော်ကတော့မကောင်းတဲ့လုပ်တွေကိုဆက်လုပ်ပြီးအဘာနဲ့ညီလူတို့နဲ့အတူတူပျော်ပျော်ရွှင်ရွှင်နေသွားကြတယ်။ဒါနဲ့ကျွန်တော်ညီလေးကိုဘယ်ပုံချောင်းရှိမှထားပြခဲ့တာလဲအဘ။မင်းရဲ့ညီလေးကမင်းရဲ့ဟုတ်မဟုတ်ဆိုတာစုံစမ်းကြည့်မလို့လားကွာ။ဟုတ်ပါတယ်ဘဘပို့ပြီးတော့တည်ချောင်းလို့ပါ။အေးငါသူ့ကိုထိုက်ရှံမျိုးမြောက်ဖက်9မိုင်အကွာလောက်မှရှိတဲ့ဟန်လူမျိုးပုံချောင်းမှာစွန့်ပစ်ခဲ့တာပဲ။မင်းရဲ့ညီလေးကိုဘဘစွန့်ပစ်ခဲ့တဲ့အတွက်ဘဘကိုစိတ်မဆိုးသွားနေရော။ရွန်စင်ထိုင်ရမထားလိုက်တော့ရှောင်းချင်းမျက်လုံးပြူသွားပြီဟေ့ရွန်စင်မင်းဘယ်သွားမလို့လဲကျွန်တော်သွားတော့မယ်ဘဘဘာလဲမင်းကငါ့ကိုစိတ်ဆိုးသွားလို့လားဘဘကိုကျွန်တော်စိတ်မဆိုးပါဘူးမင်းဟာတကယ်ပဲကျွန်တော်ညီဟောက်မဟုတ်ဆိုတော့စုံစမ်းဖို့တိတ်ရေးချင်းနေလို့ပါနောက်ပြီးကျွန်တော်မိဘတွေကိုတက်ဖြတ်သွားကြတဲ့သူတွေကိုလည်းပြန်ပြီးကလေးစားချေအောင်မယ်ဒါနဲ့လူငါးဦးဆိုတာဘယ်သူတွေလဲဘဘသိလားဘဘစုံစမ်းတဲ့လောက်တော့မရဏတောင်သာမူကျုံးပါတယ်လို့သိရတာပဲကျန်တဲ့လေးဦးကိုတော့ဘဘမသိဘူးမင်းကငါနဲ့တရက်နှစ်ရက်လောက်တော့မနေတော့ဘူးလား။အဲ့ဒီမရဏတောင်ချာကမူကျောင်းကိုတုတ်တင်ပြတာနဲ့ကျွန်တော်တို့ညီကိုနေရဘဘစီလာခဲ့ပါမယ်။ကျွန်တော်ကိုသွားခွင့်ပြုပါအောင်။ရွှန်စင်မင်းနောက်တစ်ခါလာမယ်ဆိုရင်တော့အေးစေးစေးနေတိုင်းမှလာခဲ့ပါ။ခဏလေးနဲ့နေပြီးပြန်မယ်ဆိုရင်တော့မလာခဲ့ပါနဲ့။ရွှန်စင်အစ်စီလန်တုံငနဲ့ရက်သွားတယ်။တိုးတော်လေးချက်ချင်းပင်ရှေ့ဆက်ရွေးလျှောက်သွားတော့တယ်။ရှောင်းချင်းသည်သူ့အာမျက်စိတစ်စုံကြည့်နေမိကိုနောက်သူလက်မကြည့်ပဲသိနေတယ်။သူသည်အလွန်ပင်ကောင်းမှသူတယောက်ဖြစ်သည်ကိုလည်းရှောင်းချင်းသိပေလိမ့်မည်။ယနေ့တွင်လူရွယ်တယောက်သည်ဈေးထဲ၌ဟိုဟိုတီတီကြည်ရင်လျှောက်သွားနေတယ်။ထိုလူရွယ်မှာမိခိုးရောင်ဝတ်စားများဝတ်ဆင်ထားပြီးခါမှဓာတ်တလက်ချိတ်ဆွဲထားသောရွှန်စင်ပင်ဖြစ်တယ်။
သူသည်တက်ကြွလန်းဆန်းနေတယ်။မင်းရန်ဓမ္မတာကိုတွေ့ရပြီးသည့်နောက်သူ၏ဘဝမှာအတိတ်ပဲရှိလာသည်ဟုခံစားရတယ်။သူမိဘနှစ်ပါးအားတက်ဖြတ်သွားကြသူများကိုစုံစမ်းဖော်ထုတ်ဖို့ရည်ရွယ်ထားတယ်။ထို့ကိစ္စကိုနောက်ပိုင်းမှာမင်းရန်နှင့်ညှိနှိုင်းဆောင်ရွက်ရန်စိတ်ကူးထားလေတယ်။ဒါကြောင့်သူ၏မိဘများကိုလှုပ်ကြံသွားသူများမှာမိသူမိဘဖြစ်ကြောင်းရှောင်ကျဉ်တံမှမမေ့မြန်းပဲနေခဲ့ခြင်းဖြစ်တယ်။မင်းရန်ကိုလက်တွဲ၍ရှောင်ကျင့်တန်ခေါ်တော်လျင်အမန်တရားတို့ပေါ်ပေါက်လာမည်ဟုလည်းယုံကြည်ထားတယ်။မြို့နယ်စည်ကိုဖြတ်ကျော်ပြီးတက္ကနာကျမှာတော့မြို့ဤမြောက်ဘက်ထွက်ပေါက်သို့ရောက်ရှိသွားတော်တယ်။ရှောင်ကျင့်ပြောပြသည့်အတိုင်းမြောက်ဘက်ဆူဆူသို့ဆက်ပြီးခရီးနှင်တော်တယ်။နေမွန်းတဲ့ချိန်ရောက်တော့ကအတော်ခရီးပေါက်နေပြီ။စိန်လန်သောတောအုံများကိုဖြတ်ကျော်ပြီးတဲ့နောက်အဝေးတွင်ကြီးရွာကလေးတစ်ရွာရှိနေသည်ကိုတွေ့မြင်လိုက်ရတယ်။ရုံစင်သည်ထိုကြီးရွာကလေးစီသို့ဦးတီကရှောင်လန်းနေတယ်။သူရွာပြီးမှဖြတ်ရှောင်ရင်လမ်းမှာတွေ့ရသူတယောက်ထံသို့ဆုံဆန်းမေးမြန်းလိုက်တယ်။မိတ်ဆွေဒီမှာဟန်လူမျိုးပုံကြောင့်ရှိတယ်မဟုတ်လား။ရှိပါတယ်။အဲ့ဒီပုံကြောင့်ဘယ်မှာရှိတယ်ဆိုတာကိုညွှန်ပြပေးပါဦး။ရပါတယ်တိတ်တော့မဝေးပါဘူး။ဟိုးရှင်ကမြင်တွေ့နေရတဲ့ဒေါ်တန်းကလေးကိုဖြတ်ကျော်ပြီးဟန်လူမျိုးပုံကြောင့်ကိုရောက်ပါလိမ့်မယ်။ခင်ဗျားအဲ့ဒီကိုသွားမလို့လား။ဟုတ်ပါတယ်။ဘာသွားလို့မှလဲဗျ။အဲ့ဒီမှာဘယ်သူမှမနေတော့ဘူး။ဗျာ။မိတ်ဆွေအဲ့ဒီပုံကြောင့်မှဘယ်သူမှမနေတော့ဘူးဟုတ်လားဟုတ်တယ်အဲ့ဒီပုံကြောင့်ပြတ်သွားတာဘယ်တော့ကြပြီလဲအစတော့လူစီကတိုက်မြိုက်ခဲ့ပါတယ်ဒါပေမဲ့လန်ခေကခေါင်းလုံးအားကြီးတော့တစားတစားလူသွားလူသာနေသွားတယ်အေးချမ်းချမ်းတရားအထုတ်ခြင်းနဲ့သူတို့အစဉ်တွေအတွက်တော့ခေါင်းတာပေါ့ဒါပေမဲ့ဗျာလူမဲ့တမ်းမဲ့လူမရှိတော့လဲဘယ်လိုလှုပ်ဆက်ပြီးတော့ရက်တည်နိုင်မှာလဲနောက်ဆုံးအားလုံးဆုံးကွာသွားခဲ့တာပေါ့မင်းရဲ့ကြောင့်စုံစမ်းဖို့ဂွင်းဆက်ပြတ်သွားပြီးဟုယွန်စင်တွေးလိုက်မိတယ်တို့လူကစူးစမ်းသလိုကြီးကဒီပါမိတ်ဆွေရပုံချောင်းကိုဘာသွားလို့မလို့လဲဘယ်သူမှမရှိတော့ဘူးဗျကျုပ်ရဲ့မိတ်ဆွေတယောက်ကဒီဘက်ကိုရောက်ရင်ဟန်လူမျိုးပုံချောင်းမှရှိနေတဲ့သူ့ရဲ့ညီလေးချောင်းကိုစုံစမ်းပေးဖို့လူချုပ်မလိုက်လို့ပါဟာဒါဆိုရင်တော့ဒီလူဒီမှရှိတော့မှမဟုတ်ဘူးဗျတခြားတနေရရာကိုထွက်သွားလောက်ရပေါ့ခင်ဗျားမိတ်ဆွေမှလိုက်တဲ့လူကဘယ်သူလဲရွာရဲအဖိုးကိုမာလီယန်ကိုသွားမိကြည့်ပါလားသူဟာတစ်ချိန်ကဟန်လူမျိုးပုံချောင်းမှတန်ရှင်ရေးကုတူပြုခဲ့တဲ့လူတစ်ယောက်ပဲဒီနေ့တဝိုက်မှာတော့အဲ့ဒီပုံချောင်းကြောင့်သူ့လောက်ဘယ်သူမှမသိနိုင်ပါဘူးဗျာအသက်ကြီးသွားပြီမဲ့ပုံချောင်းကိုဘယ်ရက်မှဘယ်သူကစတင်တည်ထောင်နေရဆမှတ်မိနေတော့မယ်ရွှေစင်စိတ်လုံရှားသွားပြီဒါဆိုအဖိုးကမှလည်းဘယ်မှာရှိတယ်ဆိုတာကိုညွှန်ပြပေးပါလားဗျာရွာမှာလေဗျာကျောင်းနောက်ကိုလိုက်ခဲ့ပါမကြပါစေသူတို့နဲ့ဦးတည်ရွာစုံရှိအင်္ဂလိပ်တစ်လုံးရှိသူရောက်ရှိသွားလေတော့တယ်အင်္ဂလိပ်မှာတင်းငယ်တော်လေးတတရရရှိပြီတယ်လမ်းပြခေါ်ဆောင်လာသူကအိမ်ရှိသူရောက်တော့ဘာဘာလျံဘာဘာလျံရှိသလားဧည့်သည်ပါလာတယ်။ဘသူလဲအိမ်ပေါ်တက်လာခဲ့လေ။လမ်းပြလာသူကရောစက်ပိုက်ကိုလဲကောင်။ကဲမိတ်ဆွေပဲတက်သွားပြီ။မေးစရာရှိတာမေးပြီးတော့ကျုံမှသွားစရာရှိလို့သွားလိုက်အောင်မေး။ရောစင်လဲထိုလူကိုနှောက်ဆက်ပြီးအိမ်ပေါ်ကိုတက်လာခဲ့လိုက်တယ်။အိမ်ပေါ်ကိုရောက်တော့ကတင်းတလုံးပေါ်၌လဲလျောင်းနေသောဖိုးတယောက်ကိုတွေ့ရတယ်။ဧည့်သည်ကိုထိုင်မထိုင်မ။အဘဟန်လူမျိုးပုံချောင်းမှာအလုံးလုံးခဲ့တယ်ဆိုတာဟုတ်ပါသလားခင်ဗျာအဖိုးကြီးမျက်လုံးများအယောင်တစ်ဖိတ်ဖိတ်ဝင်းလက်တောက်ပါသွားကြောင်းထင်ရှားပေါ်လွင်နေတယ်ဟန်လူမျိုးပုံချောင်းဟူသည့်အမိကစိတ်လှုပ်ရှားသွားစေကြောင်းထင်ရှားပေါ်လွင်နေတယ်ဦးခေါင်းကိုတဆက်ဆက်နေရင်ဟုတ်ပါလေကွယ်ကျုပ်ဟာဟန်လူမျိုးပုံချောင်းစတင်တည်ထောင်ခြင်းကစပြီးနောက်ဆုံးပြတ်သုံးသွားတဲ့အထိကျောင်းဝင်းကျောင်းပြင်တန်ရှင်းရေးလုပ်ငန်းပြုလုပ်ပြီးကုသိုလ်ရယူခဲ့သူတယောက်ပါပဲကျွန်တော်ဟာဟန်လူမျိုးပုံချောင်းအကြောင်းစုံစမ်းစရာလေးရှိနေလို့ခရီးဝေးရလာခဲ့ရတာပါ။အော်ငါတူကဗာမြန်သိချင်လို့လေ။ဟန်လူမျိုးပုံချောင်းမှာထူးခြားတဲ့အဖြစ်အပျက်တစ်ခုဖြစ်ပေါ်ခဲ့တယ်ဆိုတာအမှန်ပဲလားလို့သိချင်လို့ပါခင်ဗျာ။ဘလို့ထူးခြားတဲ့ကိစ္စလဲ။ပုံချောင်းရှိမှာကလေးတယောက်ကိုလာပြီးဆုပ်ဖြစ်ထားတဲ့ကိစ္စပါ။လက်ဆက်သက်တော့ငါတူကဒီကိစ္စကိုစိတ်ဝင်စားနေတာကိုအဲ့ဒီဖြစ်ကကြာလာပါပြီကွယ်နှစ်ပေါင်း20ကျော်လောက်တောင်ရှိရောမေးဒီဖြစ်မျိုးဒီတကားပဲကြုံတွေ့ဘူးတာပေါ့အဲ့ဒီနေ့မနေ့စောစောထားပြီးကျုပ်ဘုံချောင်းပတ်ဝန်းကျင်ကိုတန်ရှင်းရေးလုပ်မယ်ကျန်တော့ဘုံချောင်းရှိကကလေးငိုတန်ချလို့သွားကြည့်တဲ့အခါတနေ့သားရွယ်ရှိတဲ့ကလေးတယောက်ကိုတွေ့ခဲ့ရတယ်တယောက်ယောက်ကလာပြီးစွန့်ပစ်ထားခဲ့ပုံရတယ်ဆောင်းတွင်းကလာမှုနှင်းတွေတိတ်ကြနေတာမှတ်မိသေးတယ်ရှောင်းချင်းပြောသည့်စကားနဲ့မာလီယန်ပြောသည့်စကားနှစ်ခုကိုနှိုင်းယှဉ်ကြည့်ပါကအကင်ကြီးနဲ့ကြောင်းတွေ့ရပေတယ်။ရွှေစင်မှာဖုံမပြနိုင်အောင်ဝမ်းသာသွားပြီးမာလီယန်ပြောမိစကားကိုနားဆွံ့လိုက်တော့တယ်။မာလီယန်သူ့ရဲ့စကားကိုဆက်လိုက်တယ်။ရှုပ်တရက်ကလေးတယောက်ကိုတွေ့လိုက်ရတော့ကျုံလဲအတော့ကိုအံ့အားသိနေမိတယ်။နောက်မှတတိဝင်လာပြီးကလေးကိုကောက်ချီလိုက်တယ်။နောက်ပြီးကလေးနားမှာဓာတ်တလက်ချထားတာကိုလည်းတွေ့ရတယ်။အဲ့ဒါနဲ့ကျုံလဲချက်ချင်းပဲကျောင်းထိုင်စီရော်စီကိုသွားပြီးရှောက်ထားလိုက်တယ်။เจ้านายเสียรอสิกะลีตั้วพูดเกราพอเนาะ
ဒါဆိုကျောင်းနိုင်ဆရာတော်စီကိုကလေးသွားပို့ခဲ့တာပေါ့နော်။နေုံလီကြုံပြောပြတာကိုအရင်ဆုံးနားထောင်ပါဦး။ကလေးတယောက်ဘုံเจ้าရှိမှတွေ့ရတယ်ဆိုတဲ့သတင်းပြန်သွားလို့အားလုံးကလာကြည့်ကြတယ်။ကျောင်းနိုင်ဆရာတော်ကိုယ်တိုင်ဒီကလေးကိစ္စကိုဆုံးဖြတ်ရခတ်တော်တယ်။တာဝန်ရှိသူတွေအားလုံးလည်းတယောက်တစ်ပေါက်ရှိနေကြတယ်။တချို့ကကလေးကိုဘုံเจ้าကမွေးစားရမယ်။တချို့ကလည်းတရားအထုတ်တဲ့နေရာမှာကလေးတွေနဲ့ဘာမှမဆိုင်ဘူး။ဒါကြောင့်မွေးချင်တဲ့သူရှိရင်မွေးစားကြဖို့ပေးပစ်လိုက်လို့ပြောကြတယ်။နောက်ဆုံးတော့အများဆန္ဒကိုလိုက်ရောတဲ့အနေနဲ့အများစုရဲ့သဘောထားအရကလေးကိုတယောက်လက်ထဲအပ်ပြီးမွေးစားရမယ်လို့အကြောင်းနိုင်စီရတော့ကအမိန့်ချလိုက်တယ်။ပြီးတော့ဒီကလေးကဘုံเจ้าကအောက်ရတာမို့ဘုံเจ้าပိုင်ဖြစ်တယ်။သူ့အတွက်လူအပ်တာမှန်သမျှကိုဘုံเจ้าကအထောက်ပံ့ဖို့အမိန့်ချလိုက်တယ်။ဒါဆိုအဲ့ဒီကလေးဘသူလက်ထဲရောက်သွားလဲ။ဘသူရှိမလဲ။ကျုပ်တို့ရကဈေးဆရာကြီးတူဦးစီရောက်သွားတာပေါ့။ဈေးဆရာကြီးကလူတိုင်းရဲ့ကြီးညိုလေးစားခြင်းကိုခံရသူပါ။အိမ်အောင်ရှိပေမဲ့ကလေးမရနိုင်ကြလို့ကလေးကိုလိုချင်နေကြတာ။သူတို့အတွက်လည်းအလွန်အဆင်ပြေသွားတာပေါ့။ဈေးဆရာကြီးအိမ်မှာအဲ့ဒီကလေးရှိနေသေးလားမရှိတော့ဘူးဈေးဆရာကြီးလည်းမရသိဆုံးသွားတာတောင်၄-၅နှစ်ရှိပြီသူတို့ကမွေးစားသားကလေးကိုပညာသင်ပေးတယ်အရွယ်ရောက်လာတဲ့အခါမှာဟန်လူမျိုးပုံကြောင့်အကြောင်းထိုင်ရဲ့ထောက်ခံချက်နဲ့ရှောင်းလင်းကျောင်းတော်ကိုပို့ပြီးပညာသင်ကြားစေပြန်တယ်လေသူဟာရွာကိုမကြာခဏပြန်လာပြီးလဲတတ်တယ်ဒါပေမဲ့ဈေးဆရာကြီးဇနီးမောင်နဲ့ကွယ်လွန်သွားပြီးတဲ့နောက်ပိုင်းသူအလာကျဲတော့တယ်ရွာရီရလူတွေကတော့ရှောင်းလင်းကျောင်းမှာတိုင်းပညာသင်ပြီးတဲ့နောက်ပိုင်းမင်းမှုတန်ဝင်လို့နေခဲ့တာမို့မအားမလန့်နိုင်အောင်ဖြစ်နေကြတယ်လို့ပြောကြတာပဲ။သူကြိုတင်တွေးထင်ထားတဲ့အတိုင်းမင်းရမှာသူ့ဤညီဖြစ်ရမည်ဟုပို့ပြီးယုံကြည်လာတယ်။ဘာဘောကိုကျွန်တော်တခုလောက်မေးချင်ပါသေးတယ်။မေးပါမေးပါ။အဲ့ဒီကလေးကိုမွေးစားကြတဲ့ဆေးဆရာကြီးရဲ့နာမည်ဘယ်လိုခေါ်လဲ။ကလေးနာမည်ရောဘယ်သူများလဲ။အော်သူ့နာမည်သိချင်တာကိုဆေးဆရာနာမည်ကတော်မင်းလို့ခေါ်တယ်။ကလေးရဲ့နာမည်ကတော့မင်းရန်နဲ့ရွှေစင်မှာလေတဲ့မြောက်တက်သွားတယ်ဟုခံစားလိုက်ရတော့တယ်။ငါကြည်လေ၊ तू ဟာငါကြည်လေပါလား။ဘာဖြစ်လို့လဲမောင်ရင်။ဘာမှမဟုတ်ပါဘူးဗျာ။ကျွန်တော်တိလူလာတွေကိုအခုလိုစုံစုံလင်လင်ပြောပြလို့ဘဘကိုကျေးဇူးတင်ပါတယ်ဗျာ။ကျေးဇူးတင်စရာမလိုပါဘူးကွာ။လူအများတိကြတဲ့ကိစ္စပဲ။ဘာမှလှုပ်ဝက်နေစရာလည်းမလိုပါဘူး။ကျုပ်လည်းဟန်လီမျိုးပုံချောင်းပေါ်တန်ရောစင်ကြီးလေးတော့လေ။ဒီပုံချောင်းနဲ့ပတ်သက်တဲ့ကိစ္စတွေကိုပြောမိတိုင်းဂျင်းတဲ့နှစ်သိမ့်မှုရမြဲပါပဲ။ဒါနဲ့မင်းရဲ့နယ်ဘလူများပတ်သက်နေလို့လေ။ तू ဟာကျွန်တော်မိတ်ဆွေတယောက်ရဲ့ဆွေမျိုးတော်နေလို့ပါ။ဒီနယ်ဘက်ကိုရောက်ရင်စုံစမ်းပြပါလို့မာတာနဲ့အခုလိုဝင်ပြီးစုံစမ်းမိတာပါ။ကျွန်တော်လည်းသွားစရာလေးတရှိသေးလို့ခွင့်ပြုပါအောင်။နောက်မှကျွန်တော်မိတ်ဆွေကိုခေါ်ပြီးတစ်ခေါက်လာခဲ့ပါအောင်မေ။တိတ်ကောင်းတာပေါ့။မင်းမိတ်ဆွေကိုခေါ်ပြီးလာပြအောင်လာခဲ့စမ်းမ။ဟန်လူမျိုးပုံချောင်းရဲ့အကြောင်းအလို့တည်သွားစေရမယ်လို့ကျုပ်အာမခံပါလေ။ရှောစင်ကမာလျန်အာနှုတ်ဆက်ကထွက်ခွာလာခဲ့လို့တယ်အပြန်လန်တရှောင်း၌သူ့ဤချီလန်းများပေါ်ပါသွက်လက်နေတော့တယ်ကွမ်းမှုမျိုးကွမ်းမှုမျိုးသည်စီကားတိုင်မြိုင်လာသောမျိုးတစ်မျိုးဖြစ်တယ်ကုံတဲ့ပွဲစားများခီးတော်များအပြင်တိုင်းလောကသားများပါကျင်းလေကျဆားခြင်းကြောင့်လူသိများလာတယ်ကွမ်းမှုမျိုးရှိတစ်ခုတည်းသောလက်ဖက်ဆိုင်ရှိတွင်တစ်ပင်နှစ်ပင်၌ဆိုင်ပုတ်အားကျိုးဖြစ်သွေတန်းချီနောင်ကကြီးညာထားသောဘေဒင်စရာတူရှိတယ်။ထိုဘေဒင်စရာ၏ဆိုင်ပုတ်၌မီးစရာမီမမှန်လျင်ဝိနစပြန်အံ့မည်ဟုရေးသားထားတယ်။မီးကိုရောင်ဝစ်ဆင်ထားသောလူရဲတယောက်သည်လမ်းမအတိုင်းခက်သွက်သွက်လျှောက်လာကရင်းဘေဒင်စရာ၏ကြီးညာထားသောဆိုင်ပုတ်ကိုမြင်တော့လက်ဖက်ဆိုင်သို့မဝင်တော့ဘဲဘေဒင်စရာစီကိုဝင်တော်လိုက်တယ်။မီးကိုရောင်ဝစ်ဆင်ထားသူမှာယွန်စင်ဖြစ်တယ်။ယွန်စင်ကဘေဒင်စရာနီကိုချဉ်ကပ်သွားပြီးကျုပ်ကိုဘေးရင်ဟောဆက်မှာဘေးရင်မေးမလို့လားထိုင်မှာထိုင်မှာကျုပ်ကအာမခံနေဟောတယ်မမှန်ရင်ဝင်တစပြန်ရောမေးကဲကျုပ်ညီပြောင်းနေတယ်ဘယ်ရောက်နေလဲဘာရီဖြစ်နေပြီလဲဆိုတော့ဟောပြီးတော့ငွေစက်ကူများသည်အိမ်ငိုင်နေတော့ဘေးရင်ဆရာအားမျက်လုံးပြူကျဲသွားစေတယ်ဘေးရင်ဆရာကရုံစိတ်ကိုမော်ကြည့်လိုက်တယ်ပြီးတော့စိတ်ချအခုချက်ချင်းသိစေရမေးအရာရာကိုစွမ်းဆောင်နိုင်သူတယောက်ဤလေးတန်းမျိုးဖြစ်ပြောရင်ကျောက်တင်ပုံနဲ့ကျောက်တန်ကိုယူကရေးချစ်တွက်ချလိုက်တော့တယ်ဒုက္ခပဲခင်ဗျညီတော်ဘေးတွေနေပြီထိုစကားကိုကြားရတော့ယွန်စိတ်ဤခန္ဓာကိုဆက်ကနေတုန်ကားသွားပြီးဘေးရင်ဆရာကိုကြည့်ကောင်းရှင်းရှင်းပြောဆက်ပါဗျာကျုပ်ညီကဘယ်လိုဘေးတွေ့ရလဲဘေးတွေ့တယ်ဆိုတာဒုက္ခရောက်တာကိုပြောတာပေါ့သူမကြခင်ဒုက္ခရောက်တော့မယ်အသက်အနေဆိုရင်ရတယ်ဘာခင်ဗျမယုံဘူးလားကောင်းပြီကျုပ်ရှင်းပြမယ်သူဟာလူတယောက်ရဲ့လှိမ့်ဆောင်မှုကိုခံလိုက်ရပြီးထောင်ချောက်ထဲကိုရောက်သွားတယ်သူ့ကိုချိန်ပြီးကယ်မဖြစ်မယ်သူပဲရောက်နေလေအရှိမြောက်ရမှာရှိတယ်ဘေးရင်ကိန်းကနဲ့အရာတော့အင်မတန်ကျင်းမြောင်တဲ့အခန်းတစ်ခုဒါမှမဟုတ်နေရန်ကြောင်းဒါမှမဟုတ်တောင်စားလေးရောက်နေပြီဆိုတာပဲရုံစင်ငိုင်းကြသွားတယ်ထိုးစင်မှာပင်ရုံစင်မိဘတွေရှောက်လုံနေရလေစကားတစ်ချက်ထွက်ပေါ်လာတဲ့ကိုကြားလိုက်ရတော့ငောက်ကနေခေါင်းထောင်လာတယ်
ထို့ကလမ်းကြားတစ်ခုအတွင်းသို့လူတယောက်လက်ကနေဝင်သွားသည်ကိုတွေ့လိုက်ရသည်။မင်းဘလောက်ပြေးနိုင်မှာလဲ။တီတိုးရေရွက်ကလမ်းကြားစီသို့တောင်းတူပြေးသွားတော့တယ်။လမ်းကြားအတွင်းသို့ဝင်ပြီးတော့ရဲ့နေသူတယောက်နဲ့ဝင်တိုင်းမိလို့ဖြစ်သွားတယ်။ရဲ့နေသူကရော့စင်မင်းတို့ကတော့မမြင်တွေ့နိုင်တော့ဘူးလား။ထို့လူကိုမြင်တော့ရော့စင်ပါဇက်ဟောင်းသားဖြစ်သွားပြီ။ဝိယုံရှင်ဝဲရောင်ရှင်မလုံမရှက်ရနေတယ်ရုံစိတ်ကိုစိုက်ကြည့်နေတယ်ရုံစိတ်မင်းကကြောက်ထွက်လူ၃ယောက်တက်ပြီးမယ်လို့ကတိပေးထားတာကိုမေ့နေပြီလားပန်းဝင်ကဘာတခင်မှာအစုမသေးသွားပြီလေဟုတ်တယ်ဒါကိုကြောက်သေးတယ်ဒါပေမဲ့လူနှစ်ဦးကျန်နေသေးတယ်ကျန်လူနှစ်ယောက်မှာဗရဏတောင်ကြားကအမှုချုပ်နဲ့မင်းရန်တို့ဖြစ်ကြလေတယ်ချုပ်ပြောတာကြားတယ်မဟုတ်လားဗရဏတောင်ကြားပိုင်ရှင်တော်ဖြစ်နိုင်တယ်မင်းရန်တို့တော့မဖြစ်နိုင်ဘူးပေါ့ဟုတ်လားဟုတ်တယ်မရပါဖြစ်လို့စိတ်ထားပြောင်းသွားရတာလေ။ဒါကြောက်ကိစ္စပါခင်ဗျားနဲ့မဆိုင်ပါဘူး။မင်းရဲ့ကိုကြောက်ပဲနီးနဲ့မှရှင်းမပြေနိုင်ဘူးဆိုတာမှတ်ထားစမ်းပါ။ကောင်းပြီလေမင်းစိတ်မပါဘူးဆိုရင်ကြောက်ကလည်းမခိုင်းတော့ပါဘူး။ဒါပေမဲ့မရနာတောင်ကြားပိုင်ရှင်ကိုတော့မင်းရှင်းပြမယ်မဟုတ်လား။သူ့အတွက်တော့စိတ်ချပါ။ဒါဆိုရင်မင်းအမြန်ဆုံးလှောက်ရှားဖို့ကောင်းနေပြီ။ဘာဖြစ်လို့လဲ။ဘာဖြစ်ရမှာလဲ။မင်းရဲ့ကသူ့စီကိုဥတီသွားနေလို့ပေါ့။ဘာ။သူနဲ့ပတ်သက်ပြီမင်းစိတ်လှုပ်ရှားနေရဆိုတာကြုံသိတယ်။ तू ကမရနာတောင်ကြားပိုင်ရှင်စီသွားနေပြီ။ကြုံစိတ်တယ်။မင်းကိုသွားရှာတာပဲဖြစ်ရမယ်။မင်းမရနာတောင်ကြားပိုင်ရှင်ကို၃ရက်တွင်ရှင်းပြရမယ်။တကယ်လို့များကျုပ်ကခင်ဗျားပြောတဲ့အတိုင်းမလုပ်ဘူးဆိုရင်ရောမင်းနဲ့ကစားတဲ့လူကမင်းကိုမကြောက်လို့ဆိုတာမင်းသဘောပေါက်ထားစမ်းပါ။မင်းဒီလိုလုပ်လို့ဘာအကျိုးရှိမှာလဲ။အနည်းဆုံးကျုပ်ညီကတော့သူ့အကူကကြီးစားဖြစ်ပေမဲ့လူကောင်းတွေကိုလက်ဖျားနေတာမတူဘူး။လူဆိုးလူယုံမာတွေကိုပဲရွေးစရာတုတ်တင်ပြက်လိရှိတယ်ဆိုတာသိသွားနိုင်တာပေါ့။ရောစေမင်းကကိုကူကိုတိတ်ပြီးအထင်ကြီးနေတာပါလားကြောက်တာမကယ်ဘူးဆိုရင်အခုလောက်ဆိုအယိုးစုနေလောက်ပြီဆိုတော့လည်းအမှက်ရဆံမအောင်ရှည်ရတယ်ခင်ဗျားကကြောက်ကိုတထေးကြီးကျန်းဆိုင်ကိုလှုပ်ကြံခိုင်းခဲ့ပြီးတစ်ဖက်ကလည်းကြောက်လှုပ်ကြံမဲ့တတိယကိုမင်းရဲ့စီပူပေးလိုက်တယ်ဒါနဲ့ကြော်လဲထောင်ချောင်းမိပြီးအဖမ်းခံခဲ့ရတာပေါ့ဒီတော့ဒီတကခင်ဗျားကကြောက်ကိုကယ်တင်ခဲ့ပြန်တယ်ခင်ဗျားကကြောက်ပေါ်မှာဂျေဇူးရှိတယ်ဆိုပြီးခြေလေခြင်းတိုင်းခြေလေလို့ရအောင်အကွက်စိန်ခဲ့တာပြီမဟုတ်လားရင်းချင်းနဲ့တူကျန်းဆိုင်ကိုတတ်ဖို့အလောက်အတက်လေးကိုလာတွေ့ကြရအခင်များမကြောက်တိခဲ့တာပေါ့သူ့ဤစကားဆောင်ဝေယောင်ရှင်ဟဲ့ပပတ်ရှင်မောလိုက်တယ်ရောစင်တွေးထင်ထားသည့်အတိုင်းပင်ရုတ်တရက်ဝေယောင်ရှင်ကအခြေတော်နှစ်ချောင်းဖြင့်ကန်ကြောက်တိုက်ခတ်လိုက်တော့တယ်ဟိုတခါခင်များထွက်ပြေးလို့လွတ်သွားပြီမြင်ဒီတစ်ချိန်တော့ဘယ်နည်းနဲ့မှမလွတ်စေရပါဘူးဆိုတာမှတ်ထားစမ်းပါစကားဆောင်နာနဲ့ခါမာတာကိုဆွဲထုတ်ပြီးတိုက်ခတ်လိုက်တော့တယ်ဝေယောင်ရှင်ကအရှိစက်မကန်ကြောက်တော့ပဲခြေတော်ကိုပြန်လဲရုပ်သိမ်းလိုက်တယ်အဲဒီနောက်ဓာတ်ကိုဆွဲထုတ်ပြီးပြင်းထန်စွာတိုက်ခတ်လိုက်တော့တယ်ရှောစေမင်းရဲ့နဲ့စီးကျိန်တို့ကမင်းကိုမလိုလားကြဘူးတနေ့မင်းကိုကျိုးစင်တင်ဖို့ကျိုးစားကြလိမ့်မယ်ဘာကြောင့်များသူတို့နဲ့ရင်ဆိုင်ဖို့အကျုံနဲ့မပူးပေါင်းရတာလဲခင်ဗျသူတို့ထပ်ပူပြီးကြောက်စရာကောင်းနေလို့ပေါ့ဝိယုံရှင်သဘောချစွာရီမောလိုက်တယ်သူသည်ရီမောရင်ရောစင်အောင်အဆက်မပြတ်တိုက်ခိုက်နေတယ်ရောစင်လည်းနောက်ဆုတ်ပြီးဓာတ်ဝင်ရံပြီးရှောင်းတိန်လိုက်တော့တယ်ရောစင်ရှောင်းတိန်နေသည်ကြားမှာပင်ပေါက်သားတစ်ချောင်းမှာသူ့ဤအဝဲဘက်ပခုံး၌စိတ်ဝင်တော်တော်တယ်။ဝိယောင်ရှင်ကခြေနဲ့တည်လေးတန်းဖြင့်ကန့်ကောင်းလို့မင်းသက်ရှိနေနိုင်သေးတယ်ဆိုတာမှတ်ထားပါ။ဒါပေမဲ့မကြခင်မှာတည်ချင်နေတဲ့မင်းရဲ့ဆန္ဒကိုလိုက်ရောပြီးမယ်။ဝိယောင်ရှင်ကအချိန်မဆိုင်ပဲတုတ်တင်ပြစ်ဖို့ပြေးလာတယ်။ဤတွင်ရုံစင်ကမထေမတ်သောလှုပ်ရှားမှုတစ်ခုပြုလုပ်လိုက်တယ်။လက်ထဲ၌ကင်ဆောင်ထားသောတရှိဖြင့်တဟုံတို့ခုံအုပ်လိုက်သည့်ဝိယောင်ရှင်ထံပြစ်ပေါက်လိုက်ခြင်းဖြစ်လေတော့တယ်။သားရောင်သည်ဖွေးကနေဝင်လာသွားပြီးဆူဆူရှာရှာအော်လိုက်သောဝိယုံရှင်အတန်နဲ့ကြီးထွက်ပေါ်လာတယ်။ရောစင်ဤသားမှသူ့ဤခန္ဓာကိုယ်ပေါ်မှထုတ်ချင်းခက်မြစိုက်ဝင်သွားတယ်။ရောစင်အယုတ်ကျိုးပြပုံလျက်သားလဲကျနေသူဖြစ်နေသောဝိယုံရှင်အားသူ့ပေါ်ကြာရောက်မလာစေရန်ခြေထောက်ဖြင့်ကန်ကြောက်လိုက်ရာကျေလန်သောအတန်တစ်ချပ်ထွက်ပေါ်လာတယ်။အသက်ဝိညာဉ်ကင်းမဲ့နေပြီဖြစ်သောဝိယုံရှင်ဤခန္ဓာကိုယ်သည်တစ်ဖက်သို့လဲထွက်သွားတော့တယ်။မြေပေါ်၌လဲကျနေသောဝိယုံရှင်အလံကိုကြည့်ကရောစင်လူလိတ်ထလာတော့တယ်။ရောစင်ကသူ့ဤပခုံး၌စိုက်ဝင်နေသောတံများကိုဆွဲနှုတ်လိုက်တော့သွေးများစီးကျလာသောဒဏ်ရာကိုဆီးထည့်လိုက်တော့တယ်။အဲဒီနောက်သူသည်ဝိယုံရှင်ဤအလောင်းသားတိုးကပ်သွားပြီးမျက်နှာဖုံးကိုဆွဲချွတ်လိုက်တယ်။ထို့အခါအသက်50ခန့်ရှိသောဝိယုံရှင်မျက်နှာပေါ်လွင်လို့လာတော့တယ်။ဟုလုံးရောစင်တီးတူရေယူလိုက်တယ်။သူသည်တပြင်းတစ်ချက်ကိုချလိုက်ပြီးဝိယုံရှင်ကို၌စိုက်ဝင်နေသောဓာတ်ကိုဆွဲနှုတ်လိုက်ပြီးထိုနေရာမှကြောခိုင်းထွက်လာခဲ့လေတော့တယ်။သူ၏ခြေလက်များဆိုရင်မရနာတောင်ကြားစီသို့ဥတည်နေလေတော့တယ်။မရနာတောင်ကြားမရနာတောင်ကြားဆိုရင်မြောက်ပိုင်းတနေရာရှိတောင်စင်တောင်တန်းသွေးရန်လျက်ရှိသောနေရာ၌တည်ရှိနေခြင်းပင်ကြက
ကျောင်းတော်များကြား၌ကျင်းမြောင်၍ရှိလျသောတောင်ကြားလမ်းဖြင့်တည်ရှိသည်မရဏတောင်ကြားတွင်၌တိုင်းလောကမှလူထုလူစံတယောက်နေထိုင်လျက်ရှိသည်ထို့လူမှမူကျုံပင်ဖြစ်သည်ယနေ့မရဏတောင်ကြားရှိသူအဖြူရောင်ဝတ်ဆင်ထားသောလူရဲတယောက်ရောက်ရှိလိုလာသည်ထို့လူရဲမှာအသက်23နှစ်ခန့်ရှိပြီးရုပ်ရည်တန်ပြန်၍ယောက်ျားပိသားစွာချောမောခံကြသူလည်းဖြစ်သည်ထို့လူရဲမှာမင်းရံပင်ဖြစ်သည်မင်းရံသည်တောင်ကြားထဲသို့လံဝင်လိုက်သည်ကြေးများသောတောင်ကြားလမ်း၏အတွင်းဘက်၌ကွိကွိကောက်ကောက်ဖြစ်နေသည်အတန်ကြာအောင်လျှောက်သွားပြီးတော့အတွင်းဘက်သို့ရောင်မှန်းမသိလျှောက်သွားသည်လေကားတက်လီအတိုင်းတက်လာခဲ့သည်တကနာကြာအောင်တက်သွားပြီးတော့အပေါ်ထက်သို့ရောက်ရှိသွားသည်ရောင်စုံပန်းများဖြင့်လှပနေသောပန်းချံတစ်ခုနှင့်အတူရဲလိုက်တပွဲဆောက်လုပ်ထားသောအဆောင်ကြီးတစ်ခုကိုတွေ့ရလေသည်တကားမှဆိုရင်လေဟာလာဟင်းလင်းဖွင့်ထားသည်ကိုတွေ့မြင်ရသည်ဒါဖြင့်ခရဲရောင်ဝတ်ဆင်ထားသောလူနှစ်ယောက်တကောင်းဝါမှာငြိမ်သက်စွာရပ်လို့နေတယ်။မင်းရံချောင်းတစ်ချက်ကိုဟန်းလိုက်ပြီးကျုံမင်းရံကမရဏတောင်ကြားပိုင်းရှင်မူကျုံကိုတီးဖို့ရောက်လာတာပါ။မင်းကမင်းရံမဟုတ်လား။ကျုပ်ကိုတီးလို့လား။ဥကိုတော့မမြင်ဘူးပါဘူး။ဒါပေမဲ့ဥကိုစမြင်လိုက်ကြတဲ့အခါဒီတောင်ကြားရဲ့ပိုင်းရှင်ဖြစ်လိမ့်မယ်လို့ခံမှန်းမိတာပါ။ဒီနေရာရောက်လာမှတော့ကျုပ်ရဲ့ဧည့်သည်ဖြစ်သွားပြီပေါ့။အแทးကိုဝင်မအောင်။မင်းရံလည်းဘာမှမပြောတော့ဘဲနောက်မှလိုက်ပါသွားလိမ့်တော့တယ်။မူကျောင်းကအရင်နဲ့တတိများဖြစ်အိတ်ခံလိုက်ပြီးကဲရောက်တုံးရောက်ခိုက်စားတော့လိုက်ပါအောင်ပြီးမှလာတဲ့ကိစ္စကိုပြောကြတာပေါ့ကျေးဇူးတင်ပါတယ်ဗျကျွန်တော်မှစားတော့ဖို့ချိန်မရပါဘူးစားတော့ဖို့တောင်ချိန်မရဘူးဆိုတော့ဘလို့အရေးကြီးတဲ့ကိစ္စများရှိနေလို့လဲကျုပ်ရဲ့တောင်စားတွေကိုအလေလာတာမဟုတ်မှန်းတော့သိပါတယ်ကဲပြောစရာရှိတာပြောပါကျွန်တော်ဒီလိုလာခဲ့တာဥကိုနည်းနည်းပါပါစစ်ဆေးမေးမြန်းချင်လို့ပါဟေးကျုပ်ကိုစစ်ဆေးမေးမြန်းချင်လို့ဟုတ်လားဟုတ်ပါတယ်မင်းကတကယ်ပဲကျုပ်ကိုစစ်ဆေးမေးမြန်းနိုင်တဲ့သူတစ်ယောက်လားကျွန်တော်ကနေပြည်တော်ကအသိမဲ့ပြုထားတဲ့ထောက်လန်းရေးမှုတယောက်ပါဒီလောက်ခေါင်းတဲ့နေရာမှာကျုပ်တယောက်တည်းနေရတော့အေးစိစိမနေရပါလားကဲပြောစမ်းပါဦးကျုပ်ကဘာရင်းများစစ်ဆေးချင်ရတာလဲတိုင်းသမားဝေချူနဲ့တန်လဝဟူးစိန်တို့အသက်ခံလိုက်ရတဲ့ကိစ္စနဲ့ပတ်သက်ပြီးမရှင်းလင်းတာတွေမေးမြန်းချင်လို့ပါဘာကျုပ်ကပြောစမ်းပါဦးသူတို့အသက်ခံရတယ်ဆိုတော့တကယ်ပဲလားအမှန်ပါပဲဘသူကသူတို့ကိုလှုပ်ချလိုက်တာလဲအခုထိတရားခံမမိသေးပါဘူးဒါဆိုရင်မင်းတို့ညံ့တာပေါ့သူတို့တယောက်အသက်မခံရမီရပိုင်းကခေးထွက်သွားခဲ့ကြတယ်လို့သိရတယ်။တိတိကျကျစုံစမ်းကြည့်တော့မရဏတောင်ကြားကိုလာခဲ့ကြတာဆိုရရင်ဒီကအပြန်အသက်ခံရတယ်ဆိုရရင်ကိုတွေ့ခဲ့ရတယ်။လက်ဆက်သက်တော့သူတို့ဟာတိုက်တိုက်ဆိုင်ဆိုင်ကျုပ်စီဟာအပြန်မှာတည်ကုန်ကြတာကူဒါကြောင့်ကျုပ်ကိုတရားခံတယောက်လို့ထင်နေတယ်မဟုတ်လား။ဒီလိုထင်စရာဖြစ်လာလို့လေကျွန်တော်ကဥကိုစုံစမ်းမေးမြန်းခဲ့တာပါ။တရားခံဖြစ်ဖမ်းဆီးအရေးယူဖို့မဟုတ်ပါဘူး။ကျုပ်ပြောတာကိုသေချာနားထောင်အောင်ရှင်းချံကြီးရကချမ်းစီနဲ့လူမီကိုကျုပ်တို့မှားပြီးတော့တက်ခဲမိကြတယ်တကယ်တော့ကျုပ်တယောက်တက်ခဲတာလို့လဲပြောလို့လဲရတယ်တိုင်းသမားဝေချူတန်လဝဟူစိန်ဘန်းဝင်ကပါပိုင်ရှင်စုမဝေးရောင်ရှင်ဟူလုံးနဲ့ကျုပ်ပါပဲငါတို့ကအမှုတစ်ခုကိုကျူးလွန်ခဲ့တာပဲဒီကိစ္စနဲ့ပတ်သက်ပြီးကျုပ်ကိုချိန်ချောက်လာတဲ့ဘန်းဝင်ကပါပိုင်ရှင်စုမကကျုပ်ပထမဦးဆုံးရှင်းပြခဲ့တယ်အခုသူ့ရဲ့သားစုချမ်းလည်းအသက်ခံလိုက်ရပြီလို့သိရတယ်ဟူစိန်နဲ့ဝေချူကလည်းကျုပ်ကိုအကြက်ကန်ချင်တာနဲ့ကျုပ်ထူပေါ်ဆက်ထားတဲ့အစိတ်ကိုခတ်တက်ခဲ့တယ်။အခုဆိုရင်ဟူလုံတရားကိုရှင်းပြဖို့ပဲကြံတော့တယ်။ကဲမင်းကိုကျုပ်အားလုံးဖွင့်ပြောလိုက်ပြီ။ကျုပ်ကိုမင်းဖမ်းမယ်ဆိုလဲဖမ်းလို့ရပြီ။ကောင်းပါပြီခင်ဗျာတတိတာထားပါ။အဲလိုပြောပြီးတဲ့နေ့ရှေ့သူလျှက်တစ်ပြက်တို့ပြီးလက်သေးတစ်လုံးပြစ်သွင်းရင်စတင်တိုက်ခိုက်တော့တယ်။မှုကျောင်းကလည်းသဘောကျစွာရီမွန်လိုက်ပြီးမင်းရဲ့အားပြန်လဲတိုက်ခိုက်လိုက်တော့တယ်။အချိန်များသည့်တပြေးပြေးကုန်ဆုံးသွားတယ်။တိုင်းခွက်200ကျော်လာသည့်အထိမူကျုံးဤအင်ဂျီစာကိုပင်ထိအောင်တိုက်ခိုက်နိုင်ခြင်းမရှိပါ။မင်းရံရင်ထိတ်သွားတယ်။တိုက်ခိုက်ရင်သူ့ဤတကူလုံးချွေးများဆုံနေလာတယ်။မူကျုံးသည်နောက်သို့ဆုတ်ခွာသွားတော့လေသူ့ဤအင်ဂျီအနေငယ်ဆုတ်ပြဲသွားပြီးသွေးများဆုံလို့နေတယ်။တိတ်ပြီးတော့မူကျုံးဒေါသတကြီးဖြင့်မင်းရံ၏လေပင်သို့ချိန်ရွယ်ပြီးကုတ်ချလိုက်တယ်။မင်းရံထိုင်ချလိုက်ပြီးရှုံတိမ့်လိုက်လို့တယ်။မူကျောင်းဤကံချမှုလွတ်သွားတော့လေခြေတော့ကံချက်ကိုတော့မရှောင်နိုင်ခဲ့ပါမင်းရံအဝိတ္တလွင့်စင်သွားတယ်သူ့ဤပဇံနဲ့နှာခေါင်းထဲမှာအသွေးများစီးကြလာလိတော့တယ်သုံးလေးချိန်မကဖြစ်လာတော့ကမင်းရံဤမျက်လုံးများပြောင်းဝေးလာတယ်ထိုစင်မှာရက်လိုက်စမ်းကျေလောင်သောအုံငေါတတချက်ထွက်ပေါ်လာသည်ကိုကြားလိုက်ရတဲ့အတွက်အတန်လာရစီတို့ကြည့်လိုက်တဲ့အခါမင်းရံအံ့ဩသွားပြီရွှန်စင်မှန်ပြီတဲ့ရောက်ရှိလာတော့သူမှရွှန်စင်ပင်ဖြစ်လိတော့တယ်ညီလေးရွန်စင်သည်ကြံလောင်စွာအော်ပြီးမင်းရံတန်ပြေးသွားပြီးဖွေထူလိုက်တော့တယ်။မင်းရံအံ့ဩနေမိတယ်။ယူလီဘာမှဖြစ်ပါဘူးနော်။တော်သေးတာပေါ့။အကူနောက်ကျတော့ခွင့်လို့နော်။အကူရောက်လာပြီ။ဘာမှပူမနေနဲ့တော့ဟုတ်ပြီလား။သူ့ကိုအကူဆုံးမလိုက်မယ်။ရွန်စင်သည်အဲလိုပြောပြီးမင်းရံအားနေရံ၌မိထားလိုက်ပြီးမူကျုံအားလှည့်ကရင်ဆိုင်လိုက်တော့တယ်။
မင်းမတူလေကျောက်ကသူ့ရဲ့ကိုပဲသူ့ကိုခုလူတန်ရာရောင်းတိုက်ခိုက်ခဲ့တာကျောက်ခွင့်မလွတ်နိုင်ဘူးမိဘတို့ရှောက်ပြောနေရလေကောင်းပြီခင်ဗျားမသိရင်ကျောက်ပြောပြမယ်ချမ်းစီနဲ့လူမရကျောက်တို့ညီကိုရဲ့မိဘတစ်ပါးပဲအဲ့ဒါကိုခင်ဗျားပါဝင်လူရုပ်မှာ၅ယောက်ကရရဆက်ဆက်တက်ပြက်ခဲ့တယ်ဒါကြောင့်ခင်ဗျားကိုကျောက်ပြန်တက်ဖို့ရောက်လာခဲ့တာပဲအဲ့ဒီတော့ကမင်းတို့ညီကိုနေအောင်အိမ်ထဲမှာရှိနေတယ်ပေါ့ဟုတ်တယ်မင်းရဲ့တင်ရောစင်းကြီးစကားကိုကြားလိုက်ရတော့ကထိတ်လန့်တုန်လှုပ်သွားတယ်ကျုပ်ရဲ့မိဘတစ်ပါးကိုရရဆက်ဆက်နဲ့တက်ခဲတဲ့ခင်မျောက်ကျုပ်ကိုယ်တိုင်တုတ်တင်ပြစ်မယ်ဆိုတာမှတ်ထားပါကျုပ်တို့ညီကိုတယောက်ကိုကဲတင်ပေးခဲ့တဲ့သူကဓာတ်တစ်ချောင်းစီပေးခဲ့လို့ဒီကိစ္စကိုဖော်ထုတ်နိုင်ခဲ့တာပဲလို့မို့ရင်တော့ခင်မျောက်ရဲ့ရုံမှမဟုတ်ဘူးဘယ်လိုမှသိနိုင်မှာမဟုတ်ဘူးခင်မျောက်ဘလောက်တက်နိုင်မှာလဲကြည့်ကြသေးတာပေါ့စကားဆုံးတာနဲ့ခါမထားကိုဆွဲထုတ်ကမူကျုံထံပြေးဝင်တိုက်ခိုက်လိုက်တော့တယ်မင်းရဲ့တီရုံစိန်ပြောသောစကားများကိုကြားမိရသောကြောင့်သူ၏ဓာတ်ကိုချီကတောင်းလှုပ်သွားခဲ့မှုသောရုံစိန်အဖြစ်ကိုပြန်လည်မြင်အောင်လာခဲ့တယ်။ငယ်စဉ်ကပင်မွေးစားမိပါများနှင့်နေထိုင်ခဲ့ရသည့်ဘဝကိုလည်းပြန်လည်၍မြင်အောင်လာမိတော့တယ်။သူသည်အရွယ်ရောက်လာသောအခါသူ၏မိပါများကိုလိုက်လံရှောက်ဖွေတော်လည်းမတွေ့ခဲ့ရပါ။သူဟာငါ့ကိုဆိုပါလား။ဒါကြောင့်ဘန်းဝင်ကမှမတွေ့တော့ကငါ့ရဲ့ဓာတ်ကိုတွေ့ရနဲ့တွေ့ဝေငေးငိုင်ပြီးချက်ချင်းပြေးထွက်သွားတာကို။သူသည်စင်းစားတွေးတော်ရင်တိုက်ပွဲကိုလှမ်းကြည့်လိုက်တယ်။ကျေလာတော်တရားထွက်ပေါ်လာတယ်။ရွန်စင်ဤတာနဲ့မူကျုံဤတာထိတ်တိုက်တွေးမိကြပြီ။ရွန်စင်နောက်သူအနေငယ်ဆုတ်သွားတယ်။မူကျုံဤရီမောတန်ကြီးလည်းကျေလာစွာထွက်ပေါ်လာတယ်။တိတ်လေရှိမနေနဲ့ခင်ဗျားရဲ့အသက်တိုသွားလိမ့်မယ်။အဲလိုပြောပြီးပြေးဝင်၍တိုက်ခတ်လိုက်ပြန်တယ်။ယခုတစ်ချိန်တွင်သူဤတာဖြင့်ဝှေ့ရန်ခုတ်ချလိုက်သလိုခြေတော်ဖြင့်လည်းကန်ကြောက်လိုက်တော့အတန်တကျထွက်ပေါ်လာပြီးမူကျုံနောက်သူဆုတ်သွားရတယ်။ဘလို့လဲခင်ဗျားရင်နိုင်သေးရဲ့လား။တိပ်ပြီးတော့မူကျောင်းကလည်းအဲလိုအောင်ကောင်းရင်ရှေ့သူတရချံပြေးဝင်တိုက်ခိုက်တော်တယ်မင်းရန်ရင်ထိတ်သွားပြီတတိထားရောစိန်ကမူကျောင်းဤတိုက်ခွက်ကိုရှောင်တိန်လိုက်ပြီးခြေထောက်ဖြင့်ကန်ထဲလိုက်တယ်မူကျောင်းမှာအဝေးသို့လွင့်ဆင်သွားလေတော်တယ်သူ၏ပစံမှာသွေးများစီးကြလာတယ်ရက်လိုက်ကြစမ်းခြေတံများအမိန်ပီးတံများနဲ့တူစီးကျင်ဥဆောင်သောမဲမှုတံများရောက်ရှိလာတယ်မူကျောင်းသည်အန်ကျိတ်ကလဲကျနေရာမှာကုန်း၍ထားလိုက်တယ်မင်းမူတံများကသူ့အားဝိုင်းရံထားလိုက်ကြပြီ။သွားကြစမ်း။မူကျောင်းလက်တစ်ချက်ကိုဝှေ့ရမ်းလိုက်ရာမင်းမူတံများအလဲလဲအပြူပြူဖြစ်သွားတယ်။ထိုချိန်တွင်ရုံစိန်ကလက်ထဲမှဓာတ်ဖြင့်မူကျောင်း၏နောက်ကျောက်ကိုပစ်ပေါက်လိုက်တယ်။အနောက်ဘက်မှဝင်ရောက်လာသောဓာတ်ကိုမရှောင်နိုင်တော့ပြီ။ဓာတ်သည်မူကျောင်း၏နောက်ကျောက်မှတဆင့်ရင်ဝတ်သူတိုင်းထိုးဖောက်ဝင်ရောက်သွားတော့တယ်။မူကျောင်းသည်ကျမ်းပြင်ပေါ်သို့လဲကျသွားလေတော့တယ်။တစ်ချက်နှစ်ချက်လူးလွန်ပြီးငြိမ်ကျသွားလေတော့တယ်။လေယောင်ကြီးသည်ကဘာမီပေါ်သို့နှွေးထွေးစွာဖြင့်ကြာရောက်နေပြီးတာယာသောနေ့တစ်နေ့ဖြစ်တယ်။ထို့စဉ်မြင်းနှကောင်သည်ရှင်တွေးကခက်မြန်မြန်မောင်းနေလာတယ်။ထိုမြင်းနှကောင်ပေါ်၌လူနှစ်ယောက်လိုက်ပါလာတယ်။ထိုလူနှစ်ယောက်မှာယွန်းစင်နှင့်မင်းရန်တူပင်ဖြစ်လေတယ်။သူတို့သည်ရှောင်းချင်းစီသို့ဥတီသွားနေခြင်းဖြစ်တယ်။သူတို့၏ဘဝသည်ယခုမှအတိတ်ပဲရှိလာသည်ဟုထင်မိတော့တယ်။ယွန်းစင်ကကြေးစားအလုပ်ကိုမလုပ်တော့ပါဘူးဆိုပြီးဆုံးဖြတ်ချက်အတိုင်းမင်းရန်အားပြောပြခဲ့တယ်။မင်းရန်သည်ဝမ်းသာပျော်ရွှင်စွာဖြင့်ယွန်းစင်နှင့်အတူအီးချမ်းစွာရှိနေသည့်ရှောင်းချင်းအားတွားရောက်တွေ့ဆုံရန်လိုက်လာခြင်းဖြစ်တယ်။ရှောင်းချင်းကလည်းသူတို့အားဝမ်းသာပျော်ရွှင်စွာဖြင့်ကျူဆူနေလိမ့်မည်ဟုသူတို့ကယုံကြည်ထားလိုတော့တယ်။ပရိသတ်ကြီးတို့အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းကတော့စာရည်သူဝဏ္ဏအောင်ရေးသားထားတဲ့ဓာတ်ပုံမြင်ဆိုတဲ့တိုင်းဝတ္ထုဇာတ်လမ်းလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါရရှင်။ဒီနေ့ရတင်ဆက်မှုတွေကိုကြည့်ရှုအားပေးခဲ့ကြတဲ့တဦးတယောက်အချင်းစီတိုင်းကိုကျေးဇူးတူတင်ရှိပါရရှင်။ဆက်လက်ပြီးတော့လေကျမတို့ရဲ့ channel ကနေထုတ်လွှင့်ပေးုံမဲ့တိုင်းဝိထုဇလံတွေကိုနာတော်တာဆင်ပေးဖို့ဖိတ်ခေါ်လိုက်ပါရရှင်။